အားလုံးပဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုတစ်ခါဖတ်ပြပေးမယ့်စာအုပ်ကတော့စာရေးဆရာဟန်ဆိုးရေးသားတော့မြမတွေမညံ့ပါဘူးစာအုပ်ပဲဖြစ်ပါတယ်စာရေးသူဤအမကျွန်တော်ခုရေးသားထားတဲ့မြမတွေမညံ့ပါဘူးသူမဟုတ်နိုင်ငံသားရောက်အောင်မြင်နေသောမြန်မာများစာအုပ်ကိုရေးသားရတဲ့အဓိကရည်ရွယ်ချက်ကတော့မြန်မာပြည်တွင်းကပြည်သူတွေကိုပြည်ပရောက်နေပြီးအောင်မြင်နေကြတဲ့မြန်မာတွေအကြောင်းမိတ်ဆက်ပေးခြင်းပဲဖြစ်ပါတယ်မြန်မာလူမျိုးတွေဟာအစွမ်းအစားရှိတဲ့လူမျိုးတွေဖြစ်တယ်ဆိုတာကိုလည်းသိစေခြင်းလို့ပါနောက်ပြီးအောင်မြင်မှုကိုတည်ဆောက်လိုတဲ့လူငယ်တွေအတွက်လည်းအားစေးတစ်ခုဖြစ်စေလိုတဲ့ရည်ရွယ်ချက်တွေနဲ့ရေးသားခဲ့တာပါဒီစာအုပ်ထဲမှာလုပ်ငန်းမျိုးစုံနဲ့နိုင်ငံသားမှာအောင်မြင်နေတဲ့မြန်မာနိုင်ငံသားတွေအကြောင်းကိုလက်လန်းမိသလောက်စူးစီးတင်ပြထားပါတယ်။အောင်မြင်နေတဲ့လူတွေအကြောင်းရေးသားထားတဲ့နေရာမှာအချို့အကြောင်းအရာတွေကိုဇလန်းလေးတွေဖန်တီးပြီးတော့လည်းရေးသားထားပါတယ်။စာဖတ်တဲ့လူတွေပိုပြီးစိတ်ဝင်စားစေခြင်းလို့ပါ။အချို့ဟာတွေကိုတော့ရိုးရိုးရှင်းရှင်းလေးပဲရေးသားထားပါတယ်။စူးစားရင်အောင်မြင်တယ်ဆိုတာကိုလည်းသိစေခြင်းနဲ့အောင်မြင်နေတယ်ဆိုတဲ့လူတွေဘလို့စူးစားခဲ့တယ်အောင်မြင်တယ်ဆိုတာလူတိုင်းလုံးလုံးရနိုင်တဲ့ကိစ္စဖြစ်တယ်ဆိုတာကိုသိရှိစေခြင်းနဲ့အုပ်စုတစုအဖွဲ့အစည်းတစ်ခုထဲမှာသူများထက်ခေါင်းတစ်လုံးစာပုံမြင်လာရင်အောင်မြင်တယ်လို့သတ်မှတ်လို့ရပါတယ်အောင်မြင်မှုကိုနီးစနစ်ကြကြအကောင့်ထဲပေါ်ခဲ့မယ်ဆိုရင်တော့ချမ်းသာတဲ့လူတွေလည်းဖြစ်လာနိုင်ပါတယ်ဒီစာအုပ်ကိုဖတ်ရှုကအောင်မြင်နေတယ်ဆိုတဲ့လူတွေအကြောင်းကိုလေ့လာပါဒီလူတွေဟာအောင်မြင်မှုတွေကိုဘယ်လိုတည်ဆောက်ကြတယ်ဆိုတာကိုလေ့လာပြီးမိမိဘဝကိုအောင်မြင်အောင်တည်ဆောက်ကြဖို့ကိုလည်းတိုက်တွန်းလိုက်ပါတယ်မိမိဘဝကိုအောင်မြင်အောင်တည်ဆောက်ပြီးမိမိပတ်ဝန်းကျင်ကိုလည်းအောင်မြင်လာအောင်တည်ဆောက်စေလိုပါတယ်ဒီထက်ပိုပြီးမိမိတို့တိုင်းပြည်ကိုအောင်မြင်မှုလမ်းကြောင်းအပေါ်ဆွဲတင်သွားနိုင်မယ်သူများပေါ်ပေါက်လာနိုင်စေဖို့အတွက်လည်းရည်ရွယ်ပါတယ်။ဒီစာအုပ်ကိုလေ့လာဖတ်ရှုပြီးမြည်သည့်နီလန်းဖြင့်ဖြစ်စေအောင်မြင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ခဲ့မယ်။အောင်မြင်မှုတည်ဆောက်ရေးကိုတစ်ဖက်တစ်လမ်းမှအထောက်အကူပြုနိုင်မယ်ဆိုရင်စာရေးသူတဦးအနေဖြင့်လူတွေပေါ်မှာတင်ရှိနေတဲ့အကျွေးများကိုပေးဆက်လိုက်နိုင်ပြီလို့ခံယူပါတယ်။ဟန်ဆိုနာနိုသိပ္ပံပညာရှင်ပရိုဖက်ဆာဒေါက်တာစောဝေလှ1980ပြည့်နှစ်လောက်ကရန်ကုန်မြို့မှာလူငယ်တွေနဲ့စုဖွဲ့ထားတဲ့လီယိုလို့ခေါ်တဲ့ဒီဂီတာဝိုင်းတစ်ဝိုင်းပေါ်ထွက်လာပါတယ်လီယိုဒီဝိုင်းကိုကျွန်တော်တကြံတစ်ခုမှစတင်ပြီးတော့ကြည့်ခဲ့ပူပါတယ်ရန်ကုန်တက္ကသိုလ်ကတငယ်ချင်းတွေစုပြီးဖွဲ့ထားတဲ့အဖွဲ့တစ်ခုလည်းဖြစ်ပါတယ်။လီယိုကကိုအောင်မင်းတည်ဆိုခဲ့တဲ့မှုံရွှေဇလန်းဆိုတဲ့တချင်းဟာအခုအချိန်ထိအောင်မြင်နေတဲ့တချင်းတစ်ပုလည်းဖြစ်ပါတယ်။ကျွန်တော်တက္ကသိုလ်တတိယနှစ်ရောက်တော့ရန်ကုန်တက္ကသိုလ်ပင်မမှာယူဘဗေဒဘာသာရဲ့အတွက်လက်တွေ့တွေလှုပ်ဆောင်ခဲ့ရပါတယ်။အဲ့ဒီမှာကိုစောဝေလှဆိုသူကိုတွေ့ဆုံခဲ့ရပါတယ်။ဆရာလူသာပြောရတာကျွန်တော်တို့ထက်ကြီးမှနှစ်နှစ်သုံးနှစ်လောက်ပေါ့နောက်တော့မှဆရာကိုစောဝေလှကလီယိုမှာဘေ့စ်ဂီတာတီးတဲ့ကိုစောဝေဖြစ်နေတယ်ဆိုတာသိရပါတယ်ဇူးမေဂျာကတငယ်ချင်းမိန်းကလေးအုပ်စု၃နှစ်သုံးအပြာရောင်လေးနဲ့ကြောင်းလာလေးရှိတဲ့ဆရာကိုစာကြည့်တဲ့အရှိကနေထိုင်ဆောင်ကြည့်နေရလောက်အောင်လူငယ်တွေကြားမှာထင်ပေါ်ကျော်ကြားခဲ့သူတဦးလည်းဖြစ်ပါတယ်အခုတော့ကိုစောဝေလှဟာအမေရိကန်နိုင်ငံအိုဟီယိုတက္ကသိုလ်မှာရာသပ်ပံပါမောက္ခတာဝန်ကိုထမ်းဆောင်နေတဲ့သိပ္ပံပညာရှင်တဦးဖြစ်နေပါပြီ။ဆရာကိုစောဝေလှဟာအနုပညာနဲ့အောင်မြင်ခဲ့သလိုထူးချွန်တဲ့ကဘာကျော်သိပ္ပံပညာရှင်တစ်ယောက်လည်းဖြစ်ပါတယ်။သိပ္ပံပညာရှင်တွေဟာအရာရာကိုသိပ္ပံနည်းကြကြတွေးခေါ်တတ်သူများဖြစ်ပါတယ်။အကြောင်းအရာတစ်ခုခုကိုသိလို့စိတ်နားလည်လို့စိတ်ပြင်းပြတဲ့သူတွေလည်းဖြစ်ပါတယ်
Mimi say when that a down ya go. Menamini, Susan, Lila, deja to relay, Pierbari. Tajang, say I saw we laha. Gida, maba, amine, do de out, Pierkeraba. Go so we lie, parking, ha. Masala letter, Samuni, Winzi Tanaga, to Winzi the Uber. Megan Garo, Jansi amata oo, Pierbari. Tatangoya, she sang a cool ma. Shango Dakadogani, Huba Vida Pinaye, Nepoya Shike B, Kondu Dango, Salat Dayao Kebare Kondu Dan Dayao Ye, Leo Dikida Puema, Tuwa Danabare, Bis Kidago, Dika Kera Piabare Leo Amilare Adra, Kida Dilu Yashide Wingwine, Lunge Boago, Shetty Nange Dule Piabare Tatangoya, Shesa Chakune Ma. တငယ်ချင်းတွေနဲ့အတူတက်မတော်ဘူလောင်းတင်တဲ့အကြောင်းဝင်ခွင့်ကိုပြေဆိုခဲ့ပါတယ်။ပညာတတ်အတိုင်းဝိုင်းကတော့ကိုစိုးဝီလာကိုပညာရှင်တယောက်ဖြစ်စေလို့တဲ့ဆန္ဒတွေနဲ့တက်ကတူမှာတေယုပြဆရာလို့ဖို့အတွက်ဝိုင်းဝန်းတိုက်တွန်းခဲ့ကြပါတယ်။ဒီအတွက်လေတက်ကတူတေယုပြရှောက်လွှာတင်ခဲ့ပါတယ်။ဖြစ်ချင်တော့အောင်စင်းရင်တွေထွက်တဲ့အခါမှာနှစ်ခုစလုံးအောင်မြင်နေတဲ့အတွက်စစ်ဖို့နဲ့
ကျွန်တော်တို့ရဲ့ဒီနေ့ရှင်းပြရတဲ့ကိစ္စကတော့တနက်နဲ့ဝိုင်ဖို့စစ်မြေပြင်နဲ့စာသင်ခန်းကြည်စံနဲ့ပန်းပွင့်ဆိုတဲ့တဘာဝချင်းစန့်ကျင်ဘက်ဖြစ်နေတဲ့အလုပ်နှစ်ခုဖြစ်နေတယ်။ကိုယ်တိုင်ကအနုပညာသမားတယောက်ဖြစ်နေလေတော့စာသင်ရင်အားရချင်တွေမှာဂီတာဒီနိုင်နဲ့ပညာရှင်ဘဝကိုပဲရွေးချယ်လိုက်တယ်။ 1998ခုနှစ်မှာရန်ကုန်တက္ကသိုလ်ကပီအက်တဲ့ယူဘဗေဒဆိုင်ရာမဟာသိပ္ပံဘွဲ့ကိုရရှိခဲ့တယ်။သိပ္ပံပညာနဲ့ပတ်သက်တဲ့စမ်းသပ်လေ့လာမှုတွေကိုလှုပ်ဆောင်ဖို့အတွက်ကိုစောဝီလနိုင်ငံခြားခရီးတွေခြေစမ်းခဲ့ပါတယ်။ပထမခြေလှမ်းအနေနဲ့လီယိုကတငယ်ချင်းတွေရှိနေတဲ့ထိုင်းနိုင်ငံဘန်ကောက်မြို့ကိုထွက်ခွာလာခဲ့တယ်။ဘန်ကောက်မြို့ကိုရောက်ရှိလာခဲ့ပြီးတငယ်ချင်းတွေနဲ့အတ
နေကျော်တက္ကသိုလ်တစ်ခုဖြစ်တဲ့အေဘတ်တက္ကသိုလ်ထဲမှာလီယိုကကိုအောင်မင်းတို့နဲ့အတူနေထိုင်ခဲ့တယ်။သူတကယ်တမ်းဖြစ်ချင်တာလှုပ်ချင်တာကသိပ္ပံပညာရှင်တယောက်ပါ။အဲ့ဒီအချိန်ကအေဘတ်တက္ကသိုလ်ဝင်ထဲမှာမြမပြည်ကနေထွက်ခွာလာကြတဲ့တက္ကသိုလ်ဆရာတော်တော်များများနေထိုင်ကြပါတယ်။မြန်မာနိုင်ငံတက္ကသိုလ်ပေါင်းစုံကနေအလုပ်ထွက်လာကြတဲ့မြန်မာပညာရှင်တွေရဲ့အင်အားနဲ့ထိုင်းနိုင်ငံရဲ့ပညာရေးစနစ်ကိုမြင့်တင်တည်ဆောက်နေတဲ့အချိန်လည်းဖြစ်ပါတယ်။ဘန်ကောက်မှာအင်ဂျင်နီယာကောလိပ်ကိုစတင်ဖွင့်လှစ်တဲ့အချိန်နဲ့လည်းတိုက်ဆိုင်နေတာကြောင့်ဆရာအင်အားလိုအပ်နေတဲ့အချိန်ခါလည်းဖြစ်ပါတယ်။ရန်ကုန်စက်မှုတက္ကသိုလ်ကဆရာထောက်တာတင်ဝင်းနဲ့ဒေါက်တာဝင်းတင်နဲ့ကိုစောဝေလှရဲ့ဆရာရင်းဖြစ်တဲ့ဒေါက်တာခိုင်ညွန့်တို့ရဲ့အဆက်အသွယ်နဲ့ယူရီးယားတက္ကသိုလ်တစ်ခုမှဆရာပြန်ဖြစ်လာခဲ့ပါတယ်။ဒီလိုနဲ့ကိုစောဝေလှဟာသူ့အိမ်မက်တွေအတိုင်းနေကင်းဘက်မှာစာသင်တဲ့လုပ်ကိုလုပ်ပြီးညဘက်တွေမှာဂီတာသီးရင်းနဲ့တစ်နှစ်ဆိုတဲ့အချိန်ကိုကြော်ဖြတ်ခဲ့ပါတယ်။အဲ့ဒီအချိန်ကကမ္ဘာပေါ်မှာလဲအမေရိကန်နဲ့ဆိုဗီယက်ရုရှားတို့ရဲ့စစ်အေးတိုက်ပွဲနောက်ဆုံးကာလတွေဖြစ်ပြီးအနုမြူသီအိုရီနဲ့ပတ်သက်ပြီးနှစ်နိုင်ငံကြားမှာပြန်ဆိုင်မှုတွေဖြစ်ပေါ်နေတဲ့ပြင်းထန်နေတဲ့အချိန်လည်းဖြစ်ပါတယ်။ကမ္ဘာကုလသမဂ္ဂရဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ UNESCO ရဲ့လက်အောက်မှာ ICTB လို့ခေါ်တဲ့နိုင်ငံတကာယူပပေဒလေးလာရေးဌာနတစ်ခုရှိပါတယ်။ဒီဌာနမှာ1992ခုနှစ်ကအမေရိကန်နဲ့ရုရှားအနုမြူသိပ္ပံပညာရှင်9000ကျော်တက်ရောက်ပြီးဆွေးနွေးပွဲတွေပြုလုပ်တဲ့စီဇန်တစ်ခုကျင်းပခဲ့ပါတယ်။အဲဒီစီဇန်ကနေမျိုးဆက်သစ်သိပ္ပံပညာရှင်တွေမွေးထုတ်ဖို့အစီအစဉ်တစ်ခုလည်းရေးဆွဲခဲ့ကြပါတယ်။ကမ္ဘာနိုင်ငံအသီးသီးကမျိုးဆက်သစ်သိပ္ပံပညာရှင်10ဦးကိုရွေးချယ်ပြီးပညာသင်ဆုပေးဖို့စီစဉ်ခဲ့တယ်။ဒီစီစဉ်ကိုကိုစောဝေလှအပါအဝင်တက္ကသိုလ်လုံးကလူပေါင်း600ကျော်ဝင်ရောက်ဖြည့်ဆို့ခဲ့ကြတယ်။လူပေါင်း600ကျော်တဲ့ကလူ10ဦးသာတက်ရောက်ခွင့်ရမယ်အခွင့်အရေးနဲ့ပညာသင်စရိတ်စုကိုကိုစောဝေလှရရှိခဲ့ပါတယ်။ဒါဟာကိုစောဝေလှရဲ့ဘဝကိုပြောင်းလဲသွားစေတဲ့အလှည့်ပြောင်းတစ်ခုလည်းဖြစ်ပါတယ်။လက်ရှိစာသင်ကြားနေတဲ့တက္ကသိုလ်ကလည်းက
ကိုစိုးဝေလာရဲ့အရေးချင်းကိုတည်ထားကြလို့တင်နန်းတရားရမယ့်အီတလီကိုလာစာပြေခန်းစားခွင့်နဲ့သွားဖို့ခွင့်ပြုပေးလိုက်ပါတယ်။အီတလီကတင်နန်းတွေပြီးဆုံးသွားခဲ့ရင်တော့သူတို့တက္ကသိုလ်မှာဆရာပြန်လုပ်ပေးဖို့အတွက်တောင်းဆိုခဲ့ကြတယ်။ဒီလိုနဲ့ပဲအီတလီနိုင်ငံ3ST မြို့ကိုထွက်ခွာလာခဲ့တယ်။3ST မြို့မှာရှိတဲ့ Theoretical Condensed Matter Physics Yubabida Saya Yawitumya Jilly Tik De Thinine Jinet Patate Puelon Diploma de Kugo Tamme Yashi Kebari Tadian is Ami Webhi Sojema Go So We La Patama Yashi Kebari Patama Yashi Kede Dudia Pide Dra Leshi Deni De Italy Dekaduga Tauda Wet Setapu Ganlan Kebari England Nanga Liverpool တက္ကသိုလ်က လည်း ပညာသင်ဆုပေးပြီး ဒေါက်တာဘွဲ့ ဆက်တက်ဖို့ ကမ်းလှမ်းလာခဲ့ပါတယ်။ ကိုစောဝေလာဟာ သူချစ်ခင် နှစ်သက်တဲ့ သိပ္ပံပညာကို ဆက်လက်ပြီး စမ်းသပ်လေ့လာရေးတွေ ပြုလုပ်နိုင်ဖို့အတွက် ဆလိုဗီးနီးယားနိုင်ငံ လျူဗီယာနာ University မှာရှိတဲ့ ICTP INGS Program ကို 1993 ခုနှစ်မှာ ဆက်လက်ပြီး တက်ရောက်ခဲ့ပါတယ်။ မြန်မာပြည်ဆိုတာဘေးနီးယားမှာမှတ်မိတဲ့ဥရောပတိုက်သားတွေနဲ့ယူပဗေဒသီအိုရီတွေကြားမှာရုန်းကန်ရင်း1998ခုနှစ်မှာဒေါက်တာဘွဲ့ရရှိလာခဲ့ပြီးဒေါက်တာစောဝေလှဖြစ်လာခဲ့ပါတယ်။သိပ္ပံပညာရှင်တဦးအဖြစ်လဲသိမှတ်ပြုခြင်းခံခဲ့ရပါတယ်။1998ခုနှစ်မှာတာဝန်ထမ်းဆောင်နေချိန်မှာဂျာမနီနိုင်ငံမှာရှိတဲ့ University နဲ့ဒေပေါ်ဂျူးအင်စတီကျူတွေမှာအေပါမုခအဖြစ်သင်ကြားပြသပေးဖို့ကမ်းလှမ်းခြင်းခံရပါတယ်။ဂျာမနီတက္ကသိုလ်တွေမှာစတင်ကြားနေရင်နာနိုသိပ္ပံပညာကိုဆက်လက်လေ့လာခဲ့ပါတယ်။ဒီလိုလေ့လာရင်းနဲ့ chemical reaction ကို molecule တစ်လုံးနဲ့ဖြင့်ထုတ်လုပ်နိုင်သည့်နည်းလမ်းကိုရှာဖွေတွေ့ရှိခဲ့ပါတယ်။ကမ္ဘာပေါ်မှာ မြန်မာလူမျိုးဒေါက်တာစောဝေလှကပထမဆုံးအကြိမ်အောင်မြင်နိုင်ခဲ့ခြင်းလည်းဖြစ်ပါတယ်။တက္ကသိုလ်2000ပြည့်နှစ်ကမ္ဘာထိပ်တန်းသိပ္ပံပညာရှင်တရားစီးရင်ထဲမှာကိုစောဝေလှပါဝင်လာခဲ့ပြီးကမ္ဘာကျော်သိပ္ပံပညာရှင်တယောက်ဖြစ်လာခဲ့ပါတယ်။2000တခုနှစ်မှာအမေရိကန်နိုင်ငံအိုဟီရိုပြည်နယ်မှာရှိတဲ့အိုဟီရိုတက္ကသိုလ်မှာ တွဲဖက်ပေါင်မောခတာဝန်ရယူခဲ့ပါတယ်။တာဝန်ထမ်းဆောင်ချိန်နှစ်နှစ်ဆိုတဲ့ကာလအတွင်းမှာရာသက်ပံပေါင်မောခတူဖြစ်လာခဲ့ပါတယ်။အမေရိကန်နိုင်ငံရဲ့သွေးဝင်ကြီးဌာနစီမံကိန်းတွေမှာလည်းဒေါက်တာစောဝေလှပါဝင်ပြီးတာဝန်ထမ်းဆောင်နေပါတယ်။ကမ္ဘာအနှံပြားမှာရှိတဲ့တက္ကသိုလ်တွေရဲ့ဖိတ်ကြားချက်တွေအရကမ္ဘာပတ်ပြီးဟောပြောပွဲတွေလည်းပြုလုပ်နေပါတယ်။သိပ္ပံနဲ့ပတ်သက်တဲ
ောက်တာစောဝေလာကိုတက္ကသိုလ်တော်တော်များများကငွေကုန်ကြေးကျခံပြီးလက်ချရီပေးဖို့ဖိတ်ခေါ်ခြင်းခံနေရတဲ့မြန်မာလူမျိုးတဦးဖြစ်ပါတယ်။ဒါကတော့ဝါသနာနဲ့ပညာကိုအရင်ခံပြီးကြိုးစားခဲ့လို့ကမ္ဘာပေါ်မှာအောင်မြင်နေတဲ့မြန်မာလူမျိုးတယောက်အကြောင်းဖြစ်ပါတယ်။သိပ္ပံပညာရှင်ဒေါက်တာပရိတာတင် NASA ရန်ကုန်တက္ကသိုလ်ဆိုတဲ့ဆိုင်းဘုတ်ကိုကြော်ပြီးအဓိပတိလမ်းပေါ်ရောက်တယ်ဆိုရင်ပဲရန်ကုန်တက္ကသိုလ်အရသာတွေကရင်ထဲကိုဝင်ရောက်လာခဲ့ပါတယ်။ရှူရှိုက်ရတဲ့လေကလည်းတက္ကသိုလ်ရန်နံလေးတင်နေပါတယ်။အဓိပတိလမ်းတစ်ဖက်တစ်ချက်မှာရှိနေကြတဲ့စိမ့်ပန်းပင်နဲ့ရေတမာပင်တွေကအပူဒဏ်တွေကိုကာကွယ်ပေးထားလို့အေးချမ်းမှုတွေကိုလည်းဖြစ်ပေါ်စေခဲ့ပါတယ်။ကန်းကော်မြေးလို့တင်စားခေါ်ဝေါ်ကြတဲ့ရန်ကုန်တက္ကသိုလ်ထဲမှာကန်းကော်ပန်းတွေမပွင့်နိုင်သေးတဲ့ရာသီဖြစ်နေလို့စိမ့်ပန်းနဲ့ငှူဝါတွေကပခုံးပြောင်းတာဝန်တွေရယူထားပြီးရန်ကုန်တက္ကသိုလ်ရဲ့အလှကိုတစားဆင်ထားပါတယ်။အစိမ်းရောင်သေးရွက်တွေကြားမှာအနီရောင်အဝါရောင်အုပ်စုလိုက်ပွင့်ဖူးနေကြပြီးအယောင်ဆုံးပွင့်ဖူးနေတဲ့ကျောင်းသူကျောင်းသားတွေကြားထဲမှာလိုအပ်နေတဲ့ဆေးရောင်တွေကိုဝိုင်းဝန်းဖြည့်ဆွက်ပေးထားတဲ့ပကြီးကားတစ်ခုလိုလဲရန်ကုန်တက္ကသိုလ်ကြီးဟာလှပနေပါတယ်။အဒ
ြိပတိလမ်းပေါ်ကားမောင်းလာရင်တိုင်းပြည်ကိုဦးဆောင်မဲ့လူတွေပညာရှင်တွေအများကြီးမွေးဖွားပြီးခဲ့တဲ့အသက်66နှစ်ရှိနေပြီဖြစ်တဲ့ရန်ကုန်တက္ကသိုလ်ကြီးအတွက်လည်းခုံယူနေမိပါတယ်။ကားကိုအပန်းဖြေဆောင်ရှိစာကြီးတိုက်နပြီးမှရှိနေတဲ့သိပ်ပံအဆောင်တွေဘက်မှရက်မယ်လို့စိတ်ကူးရင်းကြွေဝင်လိုက်တော့အရွက်ကျူးတူးကျဲတဲ့ဖြစ်နေပြီးရုပ်ဆိုးနေတဲ့တစ်ပုပ်ပင်ကြီးကသူ့ရဲ့မလားမပအပြုံးတွေနဲ့စီးလို့ကြုံနေပါတယ်။ဒီနေရာမှာကျွန်တော်တို့တက္ကသိုလ်ပညာရှင်သင်ကြားခဲ့ကြတာလေ။ကျွန်တော်ဒီနေ့ကြောင်းထဲလာခဲ့ရတဲ့အကြောင်းရင်းကတော့ဆရာပရိသာတင်ရဲ့ဟောပြောပွဲကိုတက်ရောက်ဖို့အတွက်ပဲဖြစ်ပါတယ်။ဆရာနဲ့ကျွန်တော်ဟာအမေရိကန်နိုင်ငံအိုဟီရိုမှာနေထိုင်စဉ်ကတည်းကရင်းနှီးခဲ့ကြသူတွေဖြစ်ပါတယ်။ဆရာကြောင့်အမေရိကမှာနေထိုင်တဲ့မြန်မာလူမျိုးတွေအတွက်လည်းခုံတက်စေခဲ့ပါတယ်။အမေရိကန်နိုင်ငံအမျိုးသားအာကာသနှင့်သိပ္ပံအေဂျင်စီ NASA မှာတာဝန်ထမ်းဆောင်သူတဦးဖြစ်ပါတယ်။အာဂါသာထဲမှာရှိနေတဲ့ဂျိုရီစီကိုလွှတ်တင်မဲ့ဂျိုရူတွေမှာပါဝင်တဲ့တန်လိုက်ဆက်ကွင်းတွေကိုတိုင်းတာတဲ့လေစာရောင်ကြီးဆက်ကိုတက်ဆင်တဲ့နေရာမှာမပါမဖြစ်တဲ့သိပ္ပံပညာရှင်တဦးဖြစ်နေလို့လည်းဖြစ်ပါတယ်ဆရာဟာတာမန်မိသားစုတစ်ခုမှမွေးဖွားလာခဲ့သူဖြစ်ပြီးငယ်ရွယ်စဉ်ကလေးဘဝအချိန်ကတည်းကသိပ္ပံပညာကိုဝါသနာကြီးခဲ့သူတစ်ယောက်လည်းဖြစ်ပါတယ်ရန်ကုန်မြို့မောင်ထော်လေးလမ်းမှာနေထိုင်ကြတာဖြစ်ပြီးဆရာအဖေသခင်ဝတင်ဆိုတာမြမလွတ်လပ်ရေးလှုပ်ရှားမှုတမိုင်းမှာအရေးပါတဲ့အထင်ကရပုဂ္ဂိုလ်တစ်ယောက်ပါဆရာတို့မှာမောင်နှမ၅ယောက်ရှိကြပြီးဖြောင်းမတ်တီကြီးတဲ့နိုင်ငံရေးသမားတစ်ယောက်ဖြစ်သူဖခင်ရဲ့စိုးစိုးမားမှုတွေနဲ့ကြီးပြင်းလာခဲ့ကြသူတွေလည်းဖြစ်ပါတယ်ငယ်ရွယ်စဉ်ကတည်းကမိဘတွေဝယ်ပေးတဲ့ကစားစရာတွေထဲမှာဆက်ပစ္စည်းနဲ့ပတ်သက်တဲ့အရာတွေကိုစိတ်ဝင်စားသူတယောက်ဖြစ်ခဲ့ပြီးစောက်လုပ်ရေးလုပ်ငန်းခွင်တွေမှာအသုံးပြုနေတဲ့ဝင်းချီဆက်တွေခရိန်တွေကိုတွေ့ရင်ထမင်းမင်ဟင်းမင်စိတ်ဝင်တစားငေးမောနေတဲ့သူတဦးလည်းဖြစ်ပါတယ်။တနေ့မှဆက်ပစ္စည်းတွေကိုတီထွင်နိုင်သူတယောက်ဖြစ်လာရမယ်လို့ရည်ရွယ်ချက်ကြီးမားခဲ့သူလည်းဖြစ်ပါတယ်။ရည်ရွယ်ချက်ရှိတဲ့အတိုင်းဆက်ပစ္စည်းတွေအကြောင်းကိုငယ်ရွယ်စဉ်ကတည်းကလေ့လာခဲ့သူတယောက်လည်းဖြစ်ပါတယ်။ကျွန်တော်ကားကိုသိပ္ပံခန်းမပြီးမှရပ်ထားခဲ့ပြီးဟောပြောပွဲကျင်းပမဲ့ဝိဇာခန်းမဘက်ကိုထွက်လာခဲ့ပါတယ်။ဝိဇာခန်းမအနီးမှာတော့ဆရာဟောပြောပွဲကိုစိတ်ဝင်စားနဲ့လာရောက်ကြတဲ့ကျွန်တော်လူတွေကျောင်းသားတွေအများအပြားတွေ့ရပါတယ်။ဝိဇာခန်းမထဲဝင်လိုက်တော့အဝင်ပေါက်မှာတပည့်ပက်လေလောက်ရှိတဲ့စာရွက်ကလေးမှာဒေါက်တာပရိသာတင်ဆိုပြီးရေးထားတာတွေ့လိုက်ရပါတယ်။ဒီစာရွက်လေးကိုကြည့်ပြီးစိတ်ထဲမှာဆရာကိုအားနာလာမိတယ်ကျွန်တော်တို့တိုင်းပြည်မှာပညာရှင်ဆိုတာကိုနေရာမပေးတတ်သေးတာလားပွဲစီစဉ်သူတွေနားမလည်ကြတာလားဆိုတာကိုတော့ဝေခွဲလို့မရပါဘူးနိုင်ငံသားတိုင်းပြည်တစ်ခုမှာဆရာလိုပုဂ္ဂိုလ်တစ်ယောက်ရဲ့ဟောပြောပွဲဆိုဝင်ခွင့်လက်မှတ်ရဖို့မလွယ်ကူပါဘူးအခမ်းအနားမှာလည်းဆရာတဲ့ပုံအကြီးအကြီးကိုချိန်ဆွဲထားပြကြမှာပါဆရာကတော့ဒါရီဟုဂယူဆိုင်နေမှာမဟုတ်ပါဘူးဒါရီဟာပကတနာတွေပါလို့ပြောမဲ့လူဒန်းစာမျိုးပါခမ်းမတဲ့ဝင်ပြီးနေရာလွတ်တစ်ခုမှာကျွန်တော်ဝင်ထိုင်နေလိုက်ပါတယ်ကျောင်းသူလေးတယောက်ရောက်လာပြီး A4 စာရွက်တွေမှာအဖြူမဲနဲ့ရိုက်နှိပ်ထားတဲ့ဆရာအကြောင်းစာရွက်လေးလာပေးပါတယ်ကျွန်တော်လဲကျေးဇူးတင်ပါတယ်ဆိုပြီးယူထားလိုက်ပါတယ်အပြင်မှာအသားဖြူတဲ့ဆရာစာရွက်ထဲမှာတော့မဲကျုပ်ကျုပ်လေးဖြစ်နေပါတယ်ဆရာအကြောင်းတွေကိုဖတ်ကြည့်လိုက်တော့ကျွန်တော်တီးပီးသားအကြောင်းတွေကများပါတယ်1982ခုနှစ်မှာစေတန်းစာမျိုးပွဲကိုအောင်မြင်ခဲ့ပါတယ်ရန်ကုန်တက္ကသိုလ်တွင်ယူပဗီရာပညာရေးဖြင့် MSc ဘွဲ့ရသည့်အထိပညာသင်ကြားခဲ့ပြီးတရုတ်ပြရာထူးဖြင့် 9 နှစ်ခန့်တက္ကသိုလ်ဆရာအဖြစ်လုပ်ကိုင်ဆောင်ရွက်ခဲ့ပါတယ်1984ခုနှစ်မှာအမေရိကန်ပြည်ထောင်စုအီလီနွိုက်ပြည်နယ်ရှိWestern Illinois University သို့ scholar ဖြင့်ပညာသင်ကြားရန်ထွက်ခွာလာခဲ့ပါသည်။ Western Illinois University မှ MS ဘွဲ့ရရှိခဲ့ပြီး American ပြည်ထောင်စု Missouri ရှိ University of Missouri Rolla တွင်လေဆာရောင်ကြီးဆိုင်ရာအထူးပြုယူပဗီရာဘာသာရပ်ဖြင့် PhD ဘွဲ့ရရှိရန်ဆက်လက်ပညာစီပူခဲ့ပါသည်။PhD ဘွဲ့ရရှိခဲ့ပြီးအမေရိကန်ပြည်ထောင်စု
အမျိုးသားသူတေသနာကောင်စီမှပေးအပ်သောပွဲလွန်ပါရကူတန်းဝင်ခွင့်ကိုရရှိခဲ့ပါသည်အမေရိကန်နိုင်ငံရှိတက္ကသိုလ်များတွင်သူတေသနာလုပ်ငန်းများကိုလှုပ်ဆောင်ခဲ့ပါသည်သူတေသနာပြုလုပ်ရင်အနည်းဆုံးပမာဏရှိသောတန်းလိုက်ဇက်ကွဲများကိုတိုင်းတားရာတွင်အသုံးပြုသည့်လေစာရောင်ကြီးအားအသုံးပြုသည့်ဇက်ကိုထိမ့်ညှိသည့်နည်းပညာကိုဒေါက်တာပရိဒါတင်ကစတင်တွေ့ရှိခဲ့ပါသည်ထို့နောက်အမေရိကန်ပြည်ထောင်စုမိုးလေဝသနှင့်ဇလဗေဒသုတေသနအေဂျင်စီတွင်ဝင်ရောက်လုပ်ကိုင်ခဲ့သည်ယင်းနာနာ၌အလုပ်လုပ်ကိုင်နေစဉ်အတွင်းနာဆာမှသိပ္ပံပညာရှင်များကဒေါက်တာပရိဒါတင်အားနာဆာတွင်အပြည့်ပြည့်ဆိုင်ရာအာကာသစခန်းများ၌အသုံးပြုမည်လေဆာနှင့်ပတ်သက်သောသုတေသနလုပ်ငန်းများလောက်ကင်ဆောင်ရွက်ပြီးရန်ဖိတ်ကြားခြင်းခံခဲ့ရပါသည်ထိုမှတဆင့်ဒေါက်တာပရိဒါတင်သည်အမေရိကန်နိုင်ငံအမျိုးသားအာကာသနှင့်သိပ္ပံအေဂျင်စီ NASA မှရှိတဲ့ NASA Glenn Research တွင် Senior Scientist တယောက်အဖြစ်တာဝန်ထမ်းဆောင်သူတဦးဖြစ်တယ်ဆိုပြီးရေးသားထားပါသည်ဒီချိန်မှာပဲအခမ်းအနားမှုဖြစ်တဲ့ဆရာမတယောက်ကအခမ်းအနားစတင်တော့မှဖြစ်လို့ဧည့်သည်များနဲ့ကျောင်းသူကျောင်းသားများနေရာယူဝေးဖို့ကြေညာနေပါသည်တနာရီ30မိနစ်တည်းမှအခမ်းအနားကိုစတင်ခဲ့ကြပါသည်ဒေါက်တာပရိဒါတင်လှည့်ကိုရောက်တော့ဆရာကတက်ရောက်လာတဲ့ပရိသတ်ကိုနှုတ်ဆက်ပြီးအားလုံးပဲမင်္ဂလာပါဆရာအကြောင်းဝေထားတဲ့စာရွက်လေးတွေအားလုံးလက်ထဲမှာရောက်နေကြပြီထင်ပါသည်ဆရာနာမည်ကပရိဒါတင်လို့ခေါ်ပါတယ်။ NASA Green Research တွင် Senior Scientist တယောက်အဖြစ်တာဝန်ထမ်းဆောင်နေသူတယောက်ဖြစ်ပါတယ်လို့စတင်မိတ်ဆက်စကားပြောကြပါတယ်။ဒီနေ့ဆရာဒီဟောပြောပွဲမှာဆရာဘဝနဲ့ပတ်သက်တဲ့အကြောင်းတွေကိုအဓိကထားပြီးပြောပြချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကမ္ဘာမှာအထင်ကရဖြစ်နေတဲ့ NASA Green Research ဆိုတဲ့နေရာမှာအောင်မြင်နေတယ်ဆိုတော့ဆရာဟာဒီတက္ကသိုလ်ကြီးထဲမှာမောင်မယ်တို့လိုပဲကြောင်းတက်ခဲ့တဲ့သူတယောက်ဖြစ်နေလို့ပါ။နောက်ပြီးဆရာတော်ဖြစ်ခဲ့တယ်ဆိုတော့သိပ္ပံပညာရှင်တယောက်လိုမျိုးမောင်တို့မယ်တို့ကိုလည်းဖြစ်စေခြင်းလို့စူးစမ်းစေခြင်းလို့ပါ။ဆရာ1992ခုနှစ်မှာစေတန်းစာမေးပွဲကိုဂုဏ်သူတွေအများကြီးနဲ့အောင်မြင်ခဲ့ပါတယ်။မြန်မာပြည်မှာလူတိုင်းနှိပါတက်ချင်နေတဲ့စေတက္ကသိုလ်တက်ရောက်နိုင်တဲ့အမှတ်မျိုးတွေလည်းရရှိခဲ့ပါတယ်။ဒါပေမဲ့ဆရာကဆရာဝင်လို့ရမှာကိုစိတ်ဝင်စားခဲ့ပါဘူး။ဆရာဖြစ်ချင်တဲ့ဆန္ဒနဲ့တိဆောက်ချင်တဲ့ဘဝကဆရာအခုဖြစ်နေတဲ့သိပ္ပံပညာရှင်တယောက်ပါ။ဆရာမေကတော့ဆရာကိုဆရာဝင်တယောက်ဖြစ်စေချင်ခဲ့တာပါ။ဆရာကစက်ပစ္စည်းတီထွင်မှုတွေကိုပဲလောက်ကင်ချင်တဲ့သူပါ။ဒါကြောင့်အဖေရဲ့အကူအညီတွေရယူပြီးသိပ္ပံပညာရှင်တယောက်ဖြစ်ဖို့အတွက်ကြိုးစားခဲ့ပါတယ်။ဆရာအဖေကဆရာတို့မောင်နှမတွေကိုကိုတီဆောက်ချင်တဲ့ဘဝကိုကိုယ်သဘောကျလွတ်လပ်စွာတည်ဆောက်ဖို့အတွက်ဆုံးဖြတ်ခွင့်ပြုခဲ့ပါတယ်။အဖေစကားဖြစ်တဲ့ဝါသနာပါတဲ့အလုပ်ကိုလုပ်ဆောင်ရင်အောင်မြင်မှုတွေပုံမရရှိစေနိုင်တယ်ဆိုတဲ့ယုံကြည်ချက်တွေကြောင့်စေတန်းအောင်တဲ့အချိန်မှာဆရာယူပဝိဒဘာသာရပ်ကိုပဲရှောက်ခဲ့ပါတယ်။အခုပွဲမှာတက်ရောက်လာကြတဲ့ကျောင်းသူကျောင်းသားတွေဟာလဲဆရာလိုကိုတိဆောက်ချင်တဲ့ဘဝတွေကိုတိဆောက်ဖို့ကိုဝါသနာပါတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ကြဖို့ဒီတက္ကသိုလ်ကြီးတဲ့ရောက်နေကြတယ်လို့လဲဆရာထင်မြင်ပါတယ်။လောကကြီးထဲမှာဆရာဝန်ဆိုတဲ့လူတန်းစားတွေကြီးပဲရှိနေလို့မဖြစ်ပါဘူး။လူတိုင်းသာဆရာဝန်တွေဖြစ်နေကြမယ်ဆိုရင်စီးပွားရေးလုပ်ငန်းတွေအဆောက်အုံတိဆောက်တာတွေကိုဘသူတွေကလှုပ်ကြမှာလဲ။ပညာရေးဆိုတာသူပညာနဲ့သူအသုံးဝင်တာကြီးပါပဲ။ဆရာဒီပွဲမှာကျောင်းသူကျောင်းသားတွေကိုအဓိကမှားကြားချင်တာကတော့ကိုသင်ကြားနေတဲ့ပညာတွေနဲ့ကိုရက်နေတဲ့ပတ်ဝန်းကျင်မှာအကောင်းဆုံးအထူးကျွန်ဆုံးဖြစ်အောင်ကြိုးစားကြပါလို့ဆရာပထမဦးဆုံးမှားကြားလိုပါတယ်။ဆရာဟာစကားပြောတဲ့နေရာမှာထူးချွန်သူတယောက်လည်းဖြစ်ပါတယ်။ကျောင်းသူကျောင်းသားတွေကိုသူ့ဘဝဖြစ်တည်နေမှုနဲ့နှိုင်းယှဉ်ပြီးဆုံးမစကားတွေပြောကြတတ်သူလည်းဖြစ်ပါတယ်ဆရာဒီတက္ကသိုလ်ကြီးထဲမှာယူပဗေဒပညာရပ်တွေကို၄နှစ်တာစီးပူးလေ့လာခဲ့ရတယ်နောက်ပြီး
ယူပပေတာမဟာတန်းကိုတက်ရောက်ခဲ့ပြီးမဟာသိပ်ပံဘွဲကိုလည်းရယူနိုင်ခဲ့တယ်။ပြီးတော့တက္ကသိုလ်ကြီးတဲ့မှာပဲကိုတီထားတက်ထားတဲ့ပညာတွေကိုပြန်လည်ဖြန့်ဝေဖို့အတွက်တရုတ်ပြဆရာဘဝနဲ့ငါးနှစ်ကျော်စာသင်ကြားရေးတွေကိုဆောင်ရွက်ခဲ့ပါတယ်။ခမ်းမတဲ့မှာတော့တိတ်ဆိတ်နေပြီးဟောပြောပွဲတက်ရောက်လာကြတဲ့သူတွေအားလုံးဆရာပြောကြားချက်တွေကိုစိတ်ဝင်တစားနားထောင်နေကြပါတယ်။ projector screen မှာပေါ်ပြနေတဲ့စာသင်ခန်းထဲမှာဆရာငယ်ရွယ်စဉ်ကစာသင်ကြားနေတဲ့ပုံတွေနဲ့ဆရာစကားသံတွေဟာဝိစာခမ်းမကိုလွှမ်းမိုးနေပါတယ်။ American ပြည်ထောင်စု Illinois ပြည်နယ်ရှိ Western Illinois University ကကျင်းပတဲ့ scholarship ဝင်ခွင့်ကိုအောင်မြင်ခဲ့လို့1984ခုနှစ်မှာအမေရိကန်ပြည်ထောင်စုကိုဆရာသိပ္ပံပညာရေးဆက်တင်ဖို့အတွက်ထွက်ခွာလာခဲ့ပါတယ်။နိုင်ငံသားမှာကျောင်းတက်တယ်ဆိုတော့လူတွေကအထင်ကြီးကြမှာပါ။ဒါပေမဲ့ဆရာတို့မိသားစုကချမ်းသာတဲ့လူတွေမဟုတ်ကြပါဘူး။မိဘတွေကနိုင်ငံရေးသမားတွေဖြစ်ပြီးမောင်နှမ5ယောက်တောင်ရှိတဲ့မိသားစုဆိုတော့ဆရာတို့ကချို့တဲ့ကြပါတယ်။ဆရာမိဘတွေကဆရာကိုပညာအမွေတွေတစ်ခါတည်းပေးလိုက်ပြီဆိုတော့သူများတွေလိုငွေပြန်မှာလို့မရနိုင်ပါဘူးဆရာအမေရိကရောက်သွားပြီးကျောင်းအရတဲ့ scholarship ကရတဲ့ပတ်စံလေးနဲ့ဘဝကိုကြိုးစားခဲ့ရပါတယ်အမေရိကန်တက္ကသိုလ်ပညာရေးစနစ်မှာကောင်းတဲ့ချက်တစ်ခုရှိပါတယ်အဲ့ဒါကတက္ကသိုလ်ပါမောက္ခတွေလုပ်နေတဲ့သုတေသနလုပ်ငန်းတွေမှာဝင်ရောက်ပြီးလှူအားပေးတဲ့ကျောင်းသားတွေကိုဝင်ငွေရရှိလာအောင်ဖန်တီးပေးထားတာပဲဖြစ်ပါတယ်ဆရာလေးပမောကားတွေလုပ်နေတဲ့သုတေသနလုပ်ငန်းတွေမှာဝင်ရောက်ပြီးလှူအားပေးခဲ့တယ်။အရိယာရလာတဲ့ဝင်ငွေနဲ့ဘဝကိုရည်တည်လာခဲ့ရတာပါ။ဒီလိုနဲ့ပဲဆရာ Western Illinois University ကပေးအပ်တဲ့ MS Master of Science ဘွဲတစ်ခုထပ်မံပြီးတော့ရရှိလာခဲ့ပါတယ်။ဒီလိုဘွဲတစ်ခုရလာပြီးဆိုရင်အမေရိကမှာအလုပ်တွေလုပ်လို့တော့ရလာပါပြီ။ဒါပေမဲ့လက်ရှိအခြေအနေဟာဆရာလိုချင်တဲ့ဘဝတစ်ခုမဟုတ်သေးပါဘူး။ဒါကြောင့်ဆရာပညာဆက်တင်ပြီးဒေါက်တာဘွဲ့ရအောင်ကြိုးစားခဲ့ပါတယ်။ဒေါက်တာဘွဲ့ရဖို့အတွက်ဆရာအမေရိကန်ပြည်ထောင်စုမစ်ဆိုရီမှာရှိတဲ့ University of Missouri ရိုလာမှာလေးစားရောင်ကြီးဆိုင်ရာအထူးပြုယူပဗေဒပညာရပ်ကိုလေ့လာခဲ့ပါတယ်။ဒီအချိန်တွေဟာဆရာဘဝအတွက်အခက်အခဲဆုံးအချိန်တွေလို့ပြောရင်လည်းရပါတယ်။ဆရာဒေါက်တာဝဲအတွက်ကြောင်းတက်နေတဲ့အချိန်မှာဆရာအမျိုးသမီးအမေရိကကိုရောက်လာခဲ့ပါတယ်။သူကလည်းဆရာလို scholarship နဲ့ကြောင်းလာတတ်သူဖြစ်တော့ဆရာတို့နှစ်ယောက်ပေါင်းကျောင်းသားတွေကိုပေးတဲ့လစာဒေါ်လာ400ပဲရှိတယ်။အင်္ဂလာကက150ပေးရတယ်။ကျောင်းမှာကျောင်းလာကတွေစာအုပ်ဖိုးတွေပေးလိုက်ရင်အတော့ကိုခက်ခက်ခဲခဲရက်တည်ပြီးပညာသင်ကြားခဲ့ရပါတယ်။နောက်ဆရာတို့ကလေးရလာတဲ့အခါမှာပို့ပြီးတော့ကြက်တဲခဲ့ပါတယ်။ဆရာမျိုးသမီးကကျောင်းအရက်တွေဆိုရင်စားတောက်ဆိုင်တွေမှာစပွဲတို့လိုက်လုပ်တယ်။ဆရာကတော့ပမောက္ခတွေရဲ့သုတေသနတွေမှာလှူအားပေးတယ်။ဒီလိုနဲ့ကလေးစရိတ်ကိုရှာခဲ့ကြရတယ်။နိုင်ငံသားရောက်နေကြပြီးတိုက်ကြီးတွေအရှိမအလားတက်ပုံတွေရိုက်ပြီးမြမပြည်ကိုပြန်ပို့ကြတဲ့အထဲမှာဆရာတို့မပါခဲ့ပါဘူး။ဒီလိုနဲ့ပဲဆရာလေးစားရောင်ကြီးဆိုင်ရာအထူးပြုယူပဗေဒပညာရပ်နဲ့ PhD ဘွဲ့ရရှိခဲ့ပါတယ်။ဆရာဒါရီကိုပြောပြနေတာကအခုတက်ရောက်လာတဲ့ကျောင်းသားကျောင်းသူတွေကိုအခက်အခဲဆိုတာကိုရင်ဆိုင်ရဲဖို့နဲ့နိုင်ငံသားရောက်သွားတိုင်းအဆင်ပြေနေကြတာမဟုတ်ဘူးဆိုတာကိုသိစေချင်လို့ပြောပြနေတာပါ။နောက်ပြီးဘလို့အခက်အခဲပဲရင်ဆိုင်ရရင်ဆိုင်ရမိမိရှောက်လှမ်းရမယ့်လမ်းကြောင်းကသွေးဖဲမသွားကြဘူးပြောကြနေတာပါ။အမေရိကန်ပညာရေးစနစ်မှာဆရာကြိုက်တာကတော့ပညာသင်ကြားလူစိတ်ရှိတဲ့လူတွေကိုပညာဆက်ပြီးသင်ကြားနိုင်အောင်အကူအညီပေးတာပါပဲ။ဒါကြောင့်လဲသူတို့တိုင်းပြည်တွေမှာပညာရှင်ဆိုတဲ့လူဒန်းစားတွေပေါ်ပေါက်လာခဲ့ရတာပါ။ဆရာ PhD ဘွဲ့ရပြီးတော့အမေရိကန်ပြည်ထောင်စုအမျိုးသားသုတေသနကောင်စီကပေးအပ်တဲ့ဘွဲ့လွန်ပါရဂူဒန်းဝင်ခွင့်ကိုရရှိခဲ့ပါတယ်။ဒီဘွဲ့လွန်ပါရဂူဒန်းအတွက်အမေရိကန်နိုင်ငံမှာရှိနေတဲ့တက္ကသိုလ်တော်တော်များများမှသုတေသနလုပ်ငန်းတွေကိုလှူဆောင်ခဲ့ပါတယ်။ဒီသုတေသနတွေလုပ်ရင်အ ਨੇ ဆုံးပမာဏရှိတဲ့တန်လိုက်ဆက်ကွဲများကိုတိုင်းတာတဲ့အခါမှာအသုံးပြုထားတဲ့
လေးစားရောင်ခြည်တွေကိုထိမ့်ညှိတဲ့ဆက်ရဲ့ဤပညာကိုဆရာစတင်တွေ့ရှိခဲ့ပါတယ်ပရိုဂျက်တာစကရင်မှာလေးစားရောင်ခြည်ထုတ်လွှင့်တဲ့ဆက်ကြီးတစ်လုံးကိုပြသထားပြီးအလုပ်ရှုပ်နေဟန်ရှိတဲ့ဆရာထက်ပုံလည်းပါဝင်နေပါတယ်လေးစားရောင်ခြည်ထုတ်လွှင့်တဲ့ဆက်ဆရာတီထွင်ခဲ့တာမဟုတ်ပါဘူးရှိပြီးသားဖြစ်နေတဲ့လေးစားရောင်ခြည်ကိုကိုလိုချင်တဲ့အတိုင်းသာထိရောက်အောင်ညှိပေးတဲ့ဤပညာတစ်ခုပါဥပမာပြောရရင်တော့ဂီတာတစ်လုံးကိုကိုလိုချင်တဲ့အတန်ရလာအောင်ကြိုးညှိပေးတယ်လို့မျိုးပါပဲဒီလိုလှုပ်ဆောင်ဖို့အတွက်တော့အသေးစိတ်ဆက်ပစ္စည်းတွေကိုကိုယ်တိုင်ဖန်တီးခဲ့ရပါတယ်အသည့်ဆက်ပစ္စည်းတွေကအပြင်မှလှုပ်ပြီးသားဝယ်လို့မရဘူးလေဒီတော့လိုချင်တဲ့ပုံစံရအောင်ဆရာကိုယ်တိုင်ပုံတွေဆွဲရတယ်လွှတ်တိုက်ရတယ်ဂဟီလဲစော်ရတယ်ကိုလိုချင်တဲ့ပုံစံရအောင်အသေးစိတ်ရအောင်လုပ်ယူခဲ့ရတယ်ဆရာပြောနေတဲ့စကားတွေကိုနားထောင်နေရင်သူပြောနေတဲ့လေးစားရောင်ကြီးတွေကိုထိမ့်ညှိတဲ့ဆက်ရဲ့ဤပညာဆိုတာကျွန်တော်ကြည့်ခဲ့ဘူးတဲ့ Honey I Shrunk the Kid တို့ Honey I Glow Up the Kid ဆိုတဲ့ရုပ်ရှင်စကားတွေကိုသတိရနေမိပါတယ်ရုပ်ရှင်တွေကလို့ကလေးတွေကိုတေးအောင်ချုံလိုက်ချဲလိုက်တဲ့ဆက်လိုများလားဆိုပြီးတော့လည်းတွေးနေမိပါတယ်အမေရိကန်ပညာရေးစနစ်နဲ့ဆရာတို့မြန်မာပြည်ကပညာရေးစနစ်တွေကအတူတူပါပဲဒါပေမဲ့သင်ကြားတဲ့ပုံစံတော့ကွာခြားပါတယ်ဥပမာနေယူတန်ရဲ့နေရာမှာဆိုရင်နှစ်နိုင်ငံလုံးသင်ကြားရတာပဲလေမြန်မာနိုင်ငံမှာကနေရာမှာတခုကိုအလွတ်ကျက်ပြီးနှုတ်တိုက်ရအောင်သင်ပေးတယ်အမေရိကမှာကသင်တော့ကူပစ္စည်းတွေကိုအသုံးပြုပြီးကျောင်းသားတွေကိုစိတ်ဝင်စားလာအောင်လက်တွေ့နားလည်လာအောင်သင်ပေးတယ်မြန်မာပြည်ကတက္ကသိုလ်တွေမှာယူပဗေဒကျောင်းသားတွေကိုလွှတ်တိုက်တာတွေ၊ဂေးစော်တာတွေသင်ပေးတာမတွေ့ရဘူး။ဒီတော့ကျောင်းသားတွေကဒါရီကိုမတက်ကြဘူး။အခုဒီခန်းမတွေမှာရှိနေကြတဲ့ကျောင်းသားကျောင်းသူတွေထဲမှာလွှတ်တိုက်တဲ့ဂေးစော်တဲ့သူတွေဘယ်နှယောက်များရှိနေလဲ။သူတို့စီကတက္ကသိုလ်ကျောင်းသားတိုင်းဒီလောက်တော့တက်ကြတယ်။ဆရာတို့နိုင်ငံကလေးတွေကလက်တွေလှုပ်ဆောင်ဖို့အခွင့်အရေးမရကြရှာတာပါ။အမေရိကန်ကကလေးတွေကလှုပ်ခွင့်ရတဲ့အတွက်လှုပ်နိုင်ကြတယ်။ဆရာတို့နိုင်ငံရဲ့ပညာရေးနဲ့သူတို့နိုင်ငံရဲ့ပညာရေးကဒါပဲကွာတာပါ။ဒေါက်တာပရိသတ်တင်ဟာလက်ရှိမြန်မာနိုင်ငံရဲ့ပညာရေးစနစ်နဲ့စာသင်ကြားရေးပုံစံကိုပြောင်းလဲလိုစိတ်ရှိတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။အမေရိကမှာဆရာနဲ့တွေ့ဆုံစကားပြောပြတဲ့အချိန်မြန်မာနိုင်ငံရဲ့ပညာရေးစနစ်ကိုအားမရကြောင်းနဲ့ဒီချိန်မှမှပြောင်းလဲရေးတွေမလုပ်ဆောင်နိုင်ရင်တိုင်းပြည်ဟာပုံမှုပြီးနောက်ကျကြရင်ခဲ့မယ်ဆိုပြီးအမဲပြောဆိုနေတဲ့သူတဦးလည်းဖြစ်ပါတယ်ဆရာအမေရိကန်ပြည်ထောင်စုအမျိုးသားသုတေသနကောင်စီကပေးအပ်တဲ့ဘွဲ့လွန်ပါရဂူသင်တန်းပေးတဲ့ချိန်မှာဆရာကိုသုတေသနဌာနတွေကအပြိုင်ဆိုင်ခေါ်ယူခဲ့ကြပါတယ်အမေရိကဆိုတာဒါမှပဲကို့မှာရေချင်းတွေရှိလာပြီးလူတော်တယောက်ရဲ့လို့သတ်မှတ်ခြင်းခံရပြီဆိုရင်အလုပ်တွေအနောက်ကလိုက်လာတတ်ပါတယ်ဆရာကတော့ကိုဝါသနာပါတဲ့အမေရိကန်ပြည်ထောင်စုမိုးလေဝသနှင့်ဇလဗေဒသုတေသနအေဂျင်စီတစ်ခုမှအလုပ်ဝင်ရောက်လုပ်ကင်ခဲ့ပါတယ်ဒီလုပ်ဟာဆရာကျောင်းသားဘဝတွေကုံဆုံးသွားပြီးပထမဆုံးလုပ်ကင်ခဲ့တဲ့ professional လုပ်ငန်းတစ်ခုဖြစ်ပါတယ်အခုလုပ်မှာတော့ဆရာအိုဆုံးလွှာပါလွှာမှုကိုတိုင်းတာရတဲ့သုတေသနတွေလုပ်ရပါတယ်အိုဆုံးလွှာဆိုတာတော့အလုံးသိကြမယ်ထင်ပါတယ်ကဘာကြီးနဲ့နေတဲ့အကြောင်းမှတည်ရှိနေပြီးနေအောင်ကြီးရဲ့အပူဓာန်တွေကိုကာကွယ်ပေးထားတဲ့အလွှာတစ်ခုပါဒီအိုဆုံးလွှာပါလွှာမှုတိုင်းတားရေးသုတေသနတွေကို YouTube လို့ခေါ်တဲ့ကင်းထောက်လေယာဉ်တွေနဲ့လှုပ်ဆောင်ခဲ့ကြရတာဖြစ်ပါတယ်ဒီသုတေသနမှာ NASA ကသိပ္ပံပညာရှင်တွေလည်းပါဝင်ကြပြီးကဘာပေါ်ကသုတေသနပေါင်း20ကျော်ကသိပ္ပံပညာရှင်တွေနဲ့အတူတူလှုပ်ဆောင်ခဲ့ကြရတာပါproject screen မှာပေါ်နေတဲ့ကဘာလုံးပုံစံနဲ့နေကဘာအကြားမှာရှိနေတဲ့အိုးဆုံးလွှာကိုဖော်ပြပေးနေတဲ့အယုတ်တွေကိုလည်းတွေ့မြင်နေရပါတယ် YouTube လေယာဉ်ပြန်များပြန်ဝဲနေတဲ့ပုံစံတွေကိုလည်းဖော်ပြပေးနေပြီးဆရာဟောပြောပွဲဟာလွန်စွာမှစိတ်ဝင်စားစရာကောင်းနေပါတယ်ဆရာဒီလုပ်ငန်းမှာ3နှစ်တာဝန်ထမ်းဆောင်ခဲ့ပါတယ်တာဝန်ထမ်းဆောင်ရင်မိတ်ဆွေဖြစ်လာကြတဲ့ NASA အသိပ္ပံပညာရှင်တွေကဆရာကို NASA မှာအပြည့်ပြည့်ဆိုင်ရာအာကာသစခန်းတွေမှာအသုံးပြုတဲ့လေဆာနဲ့ပတ်သက်တဲ့သုတေသနလုပ်ငန်းတွေလာရောက်လုပ်ကင်ပေးဖို့ဖိတ်ခေါ်ခဲ့ကြပါတယ်။ဒ
ဒါနဲ့ဆရာလဲနာဆာမှာဝင်ရောက်ပြီးအလုပ်လုပ်ကင်ခဲ့ပါတယ်။အဲ့ဒီအချိန်မှာအမေရိကန်ကဂျိုရူးတွေကိုအင်္ဂါဂျိုရူး၊စတာပရေဂျိုရူး၊အာကာသတွေတဲကိုလွှတ်နေတဲ့အချိန်လည်းဖြစ်ပါတယ်။သူတို့လွှတ်တင်ထားတဲ့ဂျိုရူးတွေရဲ့ပပတ်လေမှာတက်ရောက်နေတဲ့တန်လိုက်ဆက်ကွင်းပမာဏအနည်းငယ်ကိုလေဆာနဲ့တိုင်းတာဖို့ဆရာလုပ်ထားတဲ့ဆက်နဲ့ဆိုအသေးစိတ်ကိုတိုင်းတာတွက်ချက်ပြလို့ရခဲ့ပါတယ်။ဒေါက်တာပရိသတ်တင်ဟာအာကာသဆိုင်ရာပညာရည်များမှရှေ့တန်းရောက်နေတယ်ဆိုတဲ့အမေရိကန်သုတေသနလုပ်ငန်းတွေကြားထဲမှာမရှိမဖြစ်အရေးပါသောလူတစ်ယောက်ဖြစ်လာခဲ့ပါတယ်။ရခိုင်ရန်ကုန်မြို့တိုက်ခန်းငယ်တစ်ခုအတွင်းမှနေထိုင်ကြည်ပြင်းလာခဲ့သူတဦးဖြစ်ပြီးယခုချိန်မှာတော့အမေရိကန်ပြည်ထောင်စုရဲ့အားကိုးအားထားပြုနေတဲ့သိပ္ပံပညာရှင်တဦးဖြစ်နေပါပြီ။အဓိကဒီဟောပြောပွဲတက်ရောက်လာကြတဲ့လူငယ်တွေကိုဆရာသိစေချင်တာကကိုဝါသနာပါပြီးကိုသိချင်တက်ချင်တဲ့ဘာသာရပ်ကိုဒီဇိုင်းမမတ်ကြိုးစားလေ့လာပါပြီးတော့တိုးတက်နိုင်မဲ့နည်းလမ်းတွေကိုကိုယ့်ဘာသာစူးစမ်းရှာဖွေပြီးကိုအားကိုကိုပြီးဘဝကိုရည်တည်နိုင်ရမယ်ဆိုတဲ့စိတ်မွေးပါအခုခေတ်ကဆရာတို့ရဲ့ခင်နဲ့မတူတော့တဲ့အတွက်ကိုတိကျင်တက်ကျင်တဲ့အရာတွေကိုလေးလာလို့ရနိုင်တဲ့ခေတ်ဖြစ်နေပါပြီစူးစမ်းကြဖို့ပဲလိုတာပါဆရာတို့မြန်မာလူမျိုးတွေဆိုတာလူညံ့တွေမဟုတ်ကြပါဘူးအငင်းခုံပြိပခအကွဲအပြဲအရှုပ်ထွေးအတိုက်ခိုက်တွေကြားထဲမှာမြန်မာနိုင်ငံရဲ့ပညာရေးဟာနှိမ့်ကျသွားခဲ့တာကြောင့်ကဘာကြီးအနေနဲ့လူတော်များစွာကိုဆုံးရှုံးလက်လွတ်ရတာပါလို့ပြောကြရင်းဆရာတင်ပြမှုကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်ဆရာစကားတန်အဆုံးမှာတော့ဝိဇ္ဇာခမ်းမတွေကလက်ခုပ်တံများထွက်ပေါ်လာပြီးကျောင်းဝင်းပြေဖုံလွှမ်းသွားခဲ့ပါတယ်ဝိဇ္ဇာခမ်းမတွေမှာထိုင်နေကြတဲ့ကျောင်းသူကျောင်းသားတွေရဲ့မျက်ဝန်းအိမ်တွေထဲမှာလဲဆရာလိုအောင်မြင်မှုတွေကိုစာလောင်မွတ်သိမ့်နေတဲ့အရေးအယောင်တွေတွေ့မြင်ခဲ့ရပါတယ်။ဟောပြောဝဲပြီးသွားလို့ဆရာကိုဝိုင်းဝန်းနှုတ်ဆက်နေကြတဲ့လူတွေကြားထဲတိုးဝေပြီးဆရာကိုနှုတ်ဆက်လိုက်ပါတယ်။ကျွန်တော်လဲဆရာပြောခဲ့သလိုတိုင်းပြည်ရဲ့အနာဂတ်အတွက်လူငယ်တွေကိုပြုစုပျိုးထောင်ပေးနိုင်မယ့်လူတယောက်ဖြစ်လာအောင်ကြိုးစားရမယ်ဆိုတဲ့အသည့်တွေကိုရင်ဝယ်ပိုင်ရင်အဓိပတိလမ်းကိုဖြတ်ပြီးကျွန်တော်ကားထားခဲ့တဲ့သိပ္ပံဆောင်တွေဘက်ကိုလျှောက်လာခဲ့ပါတယ်။သစ်ပုတ်ပင်ကြီးကတော့အကာရံတွေဇာတဲ့ကနေပြီးလွန်ခဲ့တဲ့နှစ်30လောက်ကပုံစံအတိုင်းစူးစားပါဆိုပြီးလက်သီးဆုပ်ထားတဲ့ပုံစံအတိုင်းကျွန်တော်ကိုအားပေးလျက်ရှိနေပါတယ်အခုမနက်6နာရီခွဲကျော်နေပြီလက်ထဲမှာ12,000လောက်ပဲရှိသေးတယ်အုံနာကပေးပြီးရင်ဒီလအတွက်ချိုးချံရမယ့်ရက်တရက်တော့တိုးလာတော့မယ်ကျွန်တော်ညာဘက်မှာတငယ်ချင်းတယောက်ရဲ့တက်စီကိုယူပြီးမောင်းပါတယ်ညာဘက်ရှာဖွေလို့ရရှိတဲ့ဝင်ငွေကမိသားစုကိုတစ်ဖက်တစ်လမ်းကနေအထောက်အကူပြုနေပါတယ်ကျွန်တော်ဧည့်သည်များထည့်ရအောင်မလားဆိုတဲ့အတွေးနဲ့စုလီဖျားကိုပတ်ပြီးသမရရုပ်ရှင်ုံဘက်တက်လာခဲ့ပါတယ်ဆာကူရာတာဝါအရှိမလူတယောက်ရက်နေတာတွေ့လိုက်တယ်ကားမီးလှမ်းတောက်လိုက်တော့သူကလက်ပြပြီးကားလှမ်းတာနေပါတယ်သူ့ပုံစံကကော်လံကရုံးအဖြူရောင်ခြေထဲပစိုးနဲ့တိုက်ပုံအင်ဂျီကိုဝစ်ဆင်ထားပါတယ်။ညာဘက်လက်မှာတော့အိတ်တလုံးကိုကင်ထားတာသတိထားလိုက်မိပါတယ်။ဒီဧည့်သည်သာရလိုက်ရင်ကျွန်တော်အတွက်အဆင်ပြေလောက်တယ်လို့တွေးပြီးသူ့အရှိမကားကိုရက်လိုက်ပါတယ်။ဘယ်သွားမလဲအကိုလို့မေးလိုက်တော့လေရင်ခွင်းကိုသွားကျင်တယ်လို့ပြောလာပါတယ်။ကျွန်တော်လဲ9,000လောက်ပေးရမယ်လို့ပြောလိုက်တယ်။ဧည့်သည်ကဘာမှပြင်မပြောပဲကားတက်ကားကိုဖွင့်ပြီးကားထဲဝင်ထိုင်နေပါတယ်။ကျွန်တော်လဲလက်ထဲက12,000နဲ့အခု9,000ဆိုရင်တော့မစိုးတော့ပါဘူး။ဒုက္ခဆိုတဲ့နေတရက်တော့လွံ့မြောက်သွားပြန်ပြီလို့တွေးပြီးပျော်သွားမိတယ်။ကျွန်တော်ကားဆထွက်လိုက်ပြီးအကိုပြည်တွင်းလားပြည်ပလားလို့မေးကြည့်လိုက်တော့သူကပြည်တွင်းပါပဲ။နေပြည်တော်မှာအစည်းအဝေးတစ်ခုသွားတက်စရာရှိလို့ပါ။လေရင်ထွက်ချိန်က7နာရီခွဲ။ချက်ကင်က9နာရီခွဲဝင်ရမှာဟိုတယ်ကိုကားစီစဉ်ခိုင်းတာခုတည်းထိမလာသေးလို့စိတ်မရှိလို့ထွက်လာတာလို့ပြောတယ်ကျွန်တော်လက်ကနာရီကိုကြည့်လိုက်တော့9နာရီထိုးတော့မယ်စိတ်မပူပါနဲ့မနက်ပိုင်းဆိုတော့ကားနေနေရှင်းနေမိပါတယ်လို့ပြောပြီးကားကိုအချိန်နဲ့နဲ့မြင်လိုက်ပါတယ်မနက်ပိုင်းဖြစ်တော့ကားလမ်းကလည်းရှင်းနေပြီးကျွန်တော်တို့ကုတ်ကန်းရောက်တဲ့အထိမီးပွိုင်တစ်ချိန်သာမီးသေးတဲ့အတွက်ကျွန်တော်ကားအချိန်ကိုနည်းနည်းလျှော့လိုက်ပါတယ်သူကအချိန်တလောက်ပဲကောင်းပါတယ်
ိတ်လုံးနေပြီးကားမောင်းရင်မလူလားအပ်တဲ့ပြဿနာတွေဖြစ်တတ်တယ်။ကားမောင်းတယ်ဆိုတာတတိအမြဲရှိနေရမယ်လို့ပြောလာပါတယ်။ကျွန်တော်လည်းဟုတ်ကဲ့စိတ်ချပါလို့ပြောပြီးကားကိုဂရုစိုက်ပြီးမောင်းလာခဲ့ပါတယ်။မင်္ဂလာတုံလေရင်ကွင်းကိုကျွန်တော်တို့မနက်9နာရီ20လောက်မှာရောက်ရှိခဲ့ပါတယ်။လေစိတ်ရောက်တော့ကားကပေးပြီးသူကားပေါ်ကဆင်းသွားတယ်။ကျွန်တော်လည်းဧည့်သည်ထမ်းမရှာတော့ပဲအိမ်ပြန်တော့မယ်လို့စိတ်ကူးပြီးလေးစိတ်ထဲကမောင်းထွက်လာခဲ့ပါတယ်။လေရင်ကွင်းထဲကအထွက်ကားနောက်ကြီးမှန်ကနေကားနောက်ခန်းထဲမှာလက်ကင်ရိတ်တစ်လုံးကိုတွေ့လိုက်ရပါတယ်။ဧည့်သည်ကြံခဲ့တယ်ဆိုတာကိုသိလိုက်ပြီးကျွန်တော်ကားကိုရက်လိုက်တယ်။ဒီဧည့်သည်ရဲ့နာမည်နဲ့ဗမာနေတယ်ဆိုတာကိုမသိလို့သူ့အိတ်ကိုယူပြီးဖြွင့်ကြည့်လိုက်မိပါတယ်။အိတ်ထဲမှာဆရာဝန်တွေကင်တဲ့နေချက်တစ်ခုနဲ့သွေးပေါင်ချိန်ဆက်အသေးတစ်လုံးကိုတွေ့ပါတယ်။နောက်ထပ်ဈေးတစ်ခုကိုဖြန့်ကြည့်လိုက်တော့ဒေါ်လာတစ်ထက်နဲ့လိပ်စာကတ်၄-၅ခုကိုတွေ့ရပါတယ်။ယူကြည့်လိုက်တော့ဒေါက်တာစိုးမောင်လေးနိုင်ငံသားလိပ်စာတွေရေးထားတာတွေ့ရတယ်။ဒီပုတ်ကိုနိုင်ငံသားကလာတဲ့ဆရာဝန်တယောက်ဆိုတော့တေးကြသွားပြီ။နေပြည်တော်ကိုစီးဝေးသွားရင်ကားပေါ်မှာသူ့ပစ္စည်းတွေကျန်နေတာပါ။ကျွန်တော်ကားကိုချက်ချင်းလေရင်ကွင်းဘက်ပြန်လှည့်လိုက်တယ်။လေစေးရောက်တော့အဝင်ပေါက်မှာရှိနေတဲ့တာဝန်ကျလုံခြုံရေးကိုအကျိုးအကြောင်းပြောပြလိုက်ပါတယ်။သူတို့ကလည်းကူညီကြပါတယ်။ကျွန်တော်နဲ့အတူတာဝန်ကျဝန်ထမ်းတဦးထည့်ပေးလိုက်ပါတယ်။ကျွန်တော်တို့နှစ်ယောက်ပြည်တွင်းထွက်ခါခန်းမာတဲ့ဝင်ပြီးဒေါက်တာကိုလိုက်ရှာကြပါတယ်။နေပြည်တော်ကိုမြမလေချောင်းလိုက်နဲ့သွားဖို့အတွက်လေရင်ထိုင်ဆောင်နေတဲ့လူတွေထဲမှာသတင်းစာဖတ်နေတဲ့ဒေါက်တာကိုတွေ့လိုက်ရပါတယ်။ကျွန်တော်သူ့စီသွားပြီးဆရာအိတ်ကားပေါ်မှာကျန်နေခဲ့လို့ပြန်လာပေးတာပါလို့ဆိုပြီးသူ့အိတ်ကိုပြန်ပေးလိုက်ပါတယ်။သူကအိတ်ကိုမြင်တော့ဒီအိတ်ကားပေါ်မှာကျန်နေခဲ့တာလား။ဒါကို့ခရီးဆောင်အိတ်ပါ။မနေ့ကကားကိစ္စရှုံနေလို့အပြင်ထုတ်ထားမိလိုက်တာလားမမှတ်မိတော့ပါဘူးလို့ပြောပါတယ်။ကျွန်တော်လဲဆရာအိတ်ထဲကပစ္စည်းတွေစစ်ကြည့်ပါဦး။ကျွန်တော်ဘာမှန်းမသိလို့ဖွင့်ကြည့်လိုက်မိပါတယ်။အိတ်အဲမှာပါတဲ့လိပ်စာကပ်ပြားကိုတွေ့လို့ဆရာကိုပြန်လာပို့ပေးတာပါလို့ပြောလိုက်တယ်။သူကရပါတယ်။ပြန်ပေးခြင်းလို့ဒီထိရောက်လာတာပဲကျေးဇူးတင်ပါတယ်လို့ပြောတယ်။ကျွန်တော်လည်းသူ့ကိုနှုတ်ဆက်ပြီးပြန်လှည့်ထွက်လာခဲ့ပါတယ်။ခြေလှမ်း၄-၅လှမ်းလောက်အရောက်မှာအနောက်ကညီလေးညီလေးလို့လှမ်းခေါ်ပြီးသူထလိုက်လာပါတယ်။ပြီးတော့ sorry နော်အကိုမေ့သွားလို့ဆိုပြီးအိတ်ထဲကဒေါ်လာတချို့ထုတ်ပေးပါတယ်ကျွန်တော်ကမယူပြရစေနဲ့ဆရာဒီချိန်မှာဆရာဧည့်သည်ဖြစ်နေပြီကျွန်တော်ကအိမ်ရှင်ပါကျွန်တော်ဧည့်သည်တွေအပေါ်မှာတာဝန်ကြည်ကျင်လို့ပါဆိုပြီးရင်ထဲမှာရှိတဲ့အတိုင်းပြောလိုက်တယ်သူကလည်းထပ်ပြီးကျွန်တော်ကလည်းအတင်းညင်းနေရင်နောက်ဆုံးနှစ်ယောက်ကြားမှာသဘောတူညီမှုတစ်ခုရသွားတယ်ဒါကတော့သူနေပြည်တော်ကရန်ကုန်ပြန်ရောက်မယ့်နေ့ကျွန်တော်နဲ့ညစာအတူတူစားမယ်ဆိုတာကိုတော့ကျွန်တော်လက်ခံလိုက်ပါတယ်။ကျွန်တော်ဖုန်းနံပါတ်ကိုတောင်းပြီးတည်တည်ချာချာမှတ်နေတာကိုတွေ့လိုက်ရပါတယ်။ကျွန်တော်လည်းသူ့ကိုနှုတ်ဆက်ပြီးလေးစိတ်ခံမာတွေကထွက်လာခဲ့ပါတယ်။နောက်နှစ်ရက်လောက်နေပြီးကျွန်တော်ပုံနှိပ်ဆက်မှာအလုံးလုံးနေတဲ့အချိန်ဖုန်းတစ်ခုဝင်လာပါတယ်။ဟိုနေ့ရဆုံခဲ့တဲ့ဆရာဝန်ဒေါက်တာစိုးမောင်လေးပါ။ညနေ6နာရီလောက်စီရိုနာဟိုတယ်ကိုလာပေးနိုင်မလားလို့မေးလာပါတယ်။ကျွန်တော်လည်းအဲ့ဒီနေ့ကကားဆွဲတာနားထားလို့အတော်ဖြစ်သွားပြီးသူနဲ့ညနေစာစားဖို့ချိန်ဆလိုက်ပါတယ်။ကျွန်တော်စီရိုနာဟိုတယ်ရှေ့ရောက်တော့6နာရီထိုးဖို့10မိနစ်လောက်လိုပါသေးတယ်။ကျွန်တော်လည်းဆရာနဲ့ချိန်ထားတဲ့ဟိုတယ်လော်ဘီမှာစောင့်နေလိုက်မယ်ဆိုတဲ့စိတ်ကူးနဲ့ဟိုတယ်ထဲဝင်လာခဲ့ပါတယ်။လော်ဘီကိုရောက်တော့ဆရာကကြိုးရောက်နေပါတယ်။ထိုင်ကုန်းတစ်ခုမှထိုင်ပြီးစာအုပ်တအုပ်ဖတ်နေတာကိုတွေ့ရပါတယ်။ကျွန်တော်သူနဲ့မနီးမဝေးနေရာရောက်တော့လက်လှမ်းပြပြီးမတက်ထိုက်ရနေပါတယ်။ကျွန်တော်သူ့နားသွားလိုက်ပြီးဆရာရောက်နေတာကြာပြီလားလို့မေးလိုက်တော့မကြသေးပါဘူး9မိနစ်လောက်ပဲရှိအောင်မယ်ထင်တယ်။လာသွားရအောင်ဆိုပြီးအရှိကသူ့ဘဲဥဆောင်ပြီးစားတောက်ခန်းရှိတဲ့စီထွက်လာခဲ့ကြပါတယ်။ကျွန်တော်တို့စားတောက်ခန်းနဲ့ရောက်သွားတဲ့အချိန်မှာဧည့်သည်9ဝိုင်း6ဝိုင်းလောက်ပဲရှိမယ်ထင်ပါတယ်။ဇပွဲလွတ်တစ်ခုမှနေရာယူပြီးဒီပွဲကငါညီရဲ့ရိုးသားမှုကိုဂုံပြူတဲ့ပွဲဖြစ်တဲ့အတွက်ငါညီကြိုက်တာမှားလို့ရတယ်တောက်တဲ့ရင်လည်းတောက်လို့ရတယ်လို့ပြောပြီးမီနူးစာအုပ်တွေလှမ်းပေးပါတယ်ကျွန်တော်ကမတောက်တတ်ပါဘူးနောက်
ที่มีนูรีก็บารียีทำแม่จะนอนไม่ตีบาบูเสียไปใจดำมาบ้าจะนอนกงสาวไปเลยลูกเปลี่ยนเปลี่ยนเลยต่อตัวยีบีที่มางานนี้ล็อกอะไรมาติงเงเรสิกูไปร้องมาประธานเนี่ยงานนี้ฮอเดลเวลากระยาอกูตุยนี่ล่ะบ้าที่ฮอเดลลายอะไรงานนี้เสียเทมาติงเงนี่เดลูอกูมีนี่เดทารีก็ประกาศนารีบ้าเนี่ยสาสาระบัมมาไปพิพิสาลุยอะไรกูสาเรเนี่ยมาสาบียจ้าติงเวเชียนเบียเมตาตบ่าวาเวลีงานนี้สกันเนี่ยเปลี่ยนยังดีเช่นมาอกูรู้ว่าเอเดรีลีเอเดสิเช่นต่างตัวลูกเปียมาบ่ตามมาเลยตบ่าวาจ้ามาบ่เขาเดมเขาลาเถอะเขาเก็บว่าเสียถ้าเป็นเมื่อสาสาริวเสียเป็นมาเบ้าจะนอนได้เกมติลูบ้าน้าบีเสียกันเฮงจ้ามาหนีเรดูสระปูจวนจิ้มเมื่อเทนลูบ้าตัวยีบีสวัสดีเอากูแลงขอไล่เดปีรอเมนูเรก้าจะนอนไม่ตีเดซ่าสาริโกมาหนีเดจะนอนเทน่ามามาบูสวยเองตุเล็บให้ทำไมเนาะมามาเล่าป่าวูซาตาดีมาวิเดใช่ไหมจะนอนอุจิบีอะคูอะกูรู้ทำไมเดวายเนี่ยซาร์มาอะคูได้ที่นั่นไม่รีมตีจ่าตีบูงานยินนั่นไม่อาบลูกขอดเลยแล้วก็กำมังด่าลาลูมีเดแต่เนี่ยจะนอนก็เข้าเก็บอ่ะจะนอนนั่นไม่อ้าวลูกขอบาร์เดจะนอนมันได้ไปปงในสมาเล่าเล่าไปเลยจะนอนมาจังเจนี่เลยตาเนี่ยเอาชีไปเลยตัวด้วยจังสี่เลยยาเอาเนี่ยแบบจะขัดเลยแต่สีมองมาเลยลูกปอบเบ้เปลี่ยนสีเลยเด้ตัวเองก็เลี้ยงสากับยาตะคู่ทบีถ้าอากูเลี้ยงสากับป้าอากูว่าอเมริกามาหนีไปเลยกินสายก็กูเลยทุกคู่เสียเงินเดียวป้าเนี่ยมาพี่มาอเมริกันเสียงเดียวเพื่อนบอกด้วยเสียงกูจะเลี้ยงนี่เนี่ยลาเกะแล้วก็เราไม่เปลี่ยนบาบูน้องนั่นละเราเนี่ยจะเข้าเปลี่ยนอะไรเอาไหมแต่เนี่ยอ้อมาดีลูลิซาแกไม่ใช่บูลาลูมีลาเด้ลิซาแกจะน้องเส้นเนี่ยลิซาแกกูพาลูยามาเลยแล้วไงเนี่ยมาปงในเสะแล้วแต่มาเนี่ยแบบแต่สีมังลูยีทายามาละจะน้องเลยลิซาแกดอมไม่ใช่บูยีจีเดฟงในมาดริดส่วนเนาะฟงเนี่ยมาเว้มาท้าไล่ดามเนี่ยเรือไปเปลี่ยนพี่ไล่เด้ตัวเปียงบีเลี้ยงสากันตะคุรอเล่าท้าเต้นเองอ๋องะเล่านักคุรังเล่าท้าสุรอเลี้ยงสากันนักคุเล่าท้ายามาล็อกอะไรมาเล่าเล่าเดสุราบาเล่าเปล่าเล่าเส้นเองเดเส้นมีเนสุราเรื่อยไม่ใช่บ้าบุเสียเต็มมือเอะลากูซีสุรกับยาลีพับปูลาลูมีลาบาร์เรจันโอเลเสียอเมริกามันดีบีทาริโอบลูตีนีราเล่าลูมีไรโตเงี้ยเราอ่ะเต็งแกบูราเรื่อยๆกางลงหลุดแต่แต่ลงไม่มีนี่ราลูกเปียวบาร์เลยจันโอเล่เช่นเนี่ยเต็นอ่ะเต็งแกบูเร่ทารีกางเนี่ยมั่มชีรอบาบูลูกเปียวเปียวไล่เต้เลยสาแกตะคุรอเล่าท้าบ้าถ้ามาในงานจ้าตาเดียวๆเนี่ยดีเด็กค่ะเมียเรนไม่สวยเล่าลุยามาในงานจ้าตาเรียกเลยสาแกกูเต็มบูท้าจ้าเร่ตัวขนาดกูมาตะคุคุปีส่งตัวลูกเต้าเสียสักกูไม่ชีแกยังตุ้มยาเลี้ยสากันเนี่ยเป็นออกมาไม่ตัวจ้าบุไอ้เที่ยวพัศน์เอาทบีตัวเลี้ยสิเดพับพี่ลุเล่ตีละพัศน์เนี่ยตัวปีเล่นเป็นไรเนี่ยไอ้ที่พัศน์แต่งบัวไปส่งชงตัวอะไรลูกเดียวยังเลี้ยสากันกูต้องมีเป็นไรเนี่ยที่ลูกอ่ะกูจะไปเล่าเล่าดีเล่าเป็นเมย์งูรีไปเล่าชาเป็นเมย์สุดละไปตุ้มมาจูมตีนายบุเล่ลูกอ่ะลาเร่ใช่ไหมต้องพูดนายบุจ้ะเลี้ยสากันดีกูติ้งท่าจ้าเลยยามาพี่ก็ลูกจะรอมีมีลิซ่าแกมาต้องบูลิซ่าแกยืนจีบมูมาตีจับบูเลยตุ๊บย่อเรื่องสการีอูจ่ายอะไรจะน้องบัวมาปฐมาจงเจงลูเทมาเลยทีที่ยังยังเนี่ยสการ์ย่อเด็บบี้เอ็มเดมมาหน้าทางลูเลยกางบาร์เลยปีนยาเดสระทำอยู่ขอร่าละโซบีดอเลยตุ้ยเนี่ยมีบาร์เลยแล้วบีตุบลูกินสาทุกุเสียเวนพิลาเรสุรากุเลติจินเซตุยพิบอลาเกบาเรแต่เนเวจันโอกะเขาเกบาเสียจันโอเลยสาแกเล่าท้าไลปามะอคุลุเต็นจาปีเรตรเลเจซูเดมาเรนาบีจันโอติจินาเลตคุชิเรพิณายเปียปิอาบีบาลาลุสกาซาไลเดตุกะบาริมยาติจินเนยาเลเปียจีเลอคุติยินเปียปิอาบีบาเมโซบีเปียบาเรအဲ့ဒီချိန်မှာသူမာထားတဲ့အစားအစာတွေကိုဇပွဲတို့တွေလာပြီးချပေးနေပါတယ်။သူကဆရာဝန်ကြီးတယောက်သာပြောတယ်။ဇပွဲတို့တွေနဲ့ဆက်ဆံတာလေရင်းရင်းကျေးကျေးနဲ့ဆက်ဆံပါတယ်။အင်းလေ
ကျွန်တော်တို့တက္ကစီဒရိုင်ဘာတယောက်နဲ့တောင်ညစာစားပွဲတဝိုင်းတည်းထိုင်စားနေသေးတာပဲကျွန်တော်လည်းအခွင့်အရေးရတော့ဆရာအမေရိကန်မှာအထူးကူဆရာဝန်ကြီးတယောက်ဘလို့ဖြစ်လာတယ်ဆိုတာပြောပြလို့ရရင်ပြောပြပေးပါလားလို့မေးလိုက်တယ်။သူကစားဆရာတွေကိုပုဂံထဲထည့်နေပြီးကဲအောင်အောင်စားလိုက်ပါအောင်တော်ကြောင်အကိုတို့စကားပြောကောင်းနေလို့စားဆရာတွေအေးကုန်မယ်ဆိုပြီးပြောလာပါတယ်။ကျွန်တော်လည်းဟုတ်ကဲ့ဆိုပြီးဇွန်းကိုသူ့ကင်တလို့ကင်လိုက်ပြီးကျွန်တော်ပုဂံထဲကိုအစားအစာတွေသူ့ထည့်တလို့လိုက်ထည့်လိုက်ပါတယ်။သူရှိမှတခုခုမာရင်သားမှာကိုလည်းကျွန်တော်လုံးဝမစိုးရိမ်တော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘာမှမသိတဲ့လူတစ်ယောက်ဖြစ်နေတယ်ဆိုတာသူသိနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ထမင်းစားနေရင်အကို့အကြောင်းပြောရမယ်ဆိုရင်ဝမ်းနည်းစရာတွေပဲကြားရမယ်ထင်တယ်။အကို့ဖေနာမည်ကဦးတင်အောင်ပါ။သူကယူပဗေဒပညာရှင်တစ်ယောက်လေ။ UN မှာအလုပ်လုပ်တယ်။အမေကဒေါခင်မြင့်ဆွေလို့ခေါ်တယ်။သူနာပြူဆီယာမတယောက်ပါအကိုတို့မိသားစု6ယောက်ရှိတယ်အကိုမှာညီလေး3ယောက်ရှိတယ်လေ1989ခုနှစ်မှာအဖေကအုံနောက်ကင်စာဆိုတာနဲ့ဆုံးသွားခဲ့တယ်သူဆုံးတော့အသက်52နှစ်ပဲရှိသေးတယ်အဲ့ဒီချိန်ကအကိုရန်ကုန်မှာစေတက်ကတူတက်နေတယ်အဖေဆုံးသွားပြီးတော့အကိုတို့ဘဝတွေကျန်းလာခဲ့တယ်1993ခုနှစ်မှာအကိုညီအငယ်ဆုံးလေးအက်ဆီဒန့်တစ်ခုနဲ့ဆုံးသွားခဲ့ပြန်တယ်အမေလည်းအကြီးအကျယ်စိတ်တော့ကရောက်ခဲ့ရတဲ့အချိန်တွေပေါ့ကျန်တဲ့ညီကို2ယောက်ကလေအကိုညီ2ယောက်ကစေးချောင်းတက်နေကြတဲ့အချိန်လေအမေအရန်ပင်ပန်းနေတဲ့အချိန်တွေလည်းဖြစ်တယ်အကိုကကြောင်းထွက်ပြီးအလုပ်လုပ်မယ်ပြောတော့အမေကသဘောမတူခဲ့ဘူးလေအကိုတို့ညီကို3ယောက်စလုံးဆရာဝန်ဖြစ်လာဖို့အတွက်အမေနဲ့ရင်းလိုက်ရတယ်အမေနဲ့ရင်းလိုက်ရတယ်ဆိုတာဘာလဲအကိုကျွန်တော်နားမလည်ဘူးလို့ပြောတော့သူကဒီလိုပါအကိုတို့ညီကို3ယောက်စလုံးရဲ့ကျောင်းစီးရေးရဖို့အမေအမေရိကမှာအလုပ်သွားလုပ်ခဲ့တယ်။တနည်းလောက်ကြာတဲ့အချိန်မှာအမေလည်းအမေရိကမှာအက်ဆီဒန့်တစ်ခုနဲ့ဆုံးသွားပြန်တယ်။အရင်ကအကိုတို့မိသားစုမှာလူ6ယောက်ရှိတာအခု3ယောက်ပဲကျန်တော့တယ်။ကျွန်တော်လည်းသူပြောနေတာတွေကိုနားထောင်ရင်ဟာတော်တော်စိတ်မကောင်းစရာကိစ္စတွေပါလားလို့ပြောလိုက်တော့သူကဟုတ်တယ်အောင်အောင်ဒီလိုဖြစ်ခဲ့တာတွေဟာကျန်တဲ့အကိုတို့ညီကို3ယောက်ကိုဆရာဝန်ဖြစ်ဖို့တွန်းအားတွေဖြစ်လာခဲ့တယ်အမေဖြစ်စေခြင်းနဲ့ဆရာဝန်ကြီးအထူးသဖြင့်အဖေခံစားလိုက်ရတဲ့ကင်ဆာယောဂါကိုပျောက်ကင်းအောင်ကုသနိုင်မဲ့ဆရာဝန်ကြီးတယောက်ဖြစ်လာအောင်အကူကြိုးစားခဲ့ပါတယ်သူ့စကားတွေကြားရတာကျွန်တော်ဘဝထက်အစအစအရာရာပုံမှန်မြင်မာနေတဲ့သူ့ကိုတနာနေမိတယ်သူ့အတွက်လည်းစိတ်မကောင်းဖြစ်နေမိတယ်ကျွန်တော်တောင်သူ့စကားကြားရုံနဲ့ဒီလောက်ခံစားနေရရင်ကိုရီးယားရင်ဆိုင်ခံစားခဲ့ရတဲ့သူအတွက်မပြောပြနိုင်လောက်အောင်ပါပဲအခုကျွန်တော်ကြားနေရတဲ့စကားသံတွေဟာလေဗဇက်ကပြောနေတာမဟုတ်ပဲရင်ထဲအသေးသေးကထွက်ပေါ်လာတဲ့စကားသံတွေလို့လည်းထင်မြင်မိပါတယ်သူ့အကြောင်းတွေကိုနားထောင်ရင်ကျွန်တော်မျက်လုံးထဲမှာမျက်ရည်တွေစိုနေသလိုသူ့မျက်ဝန်းအိမ်ထဲမှာလည်းမျက်ရည်တွေနဲ့ပါကျွန်တော်ထမင်းမစားပဲသူ့မျက်နှာကိုစိုက်ကြည့်နေလို့သူကအောင်အောင်စားလေအကိုအကြောင်းတွေကြားလိုက်ရလို့စိတ်ညစ်သွားပြီလားကဲစားစားနောက်မှကျန်တာတွေပြောမယ်လို့ပြောပါတယ်ကျွန်တော်လဲဟုတ်ကဲဆိုပြီးထမင်း3လေးလုံးလောက်စားလိုက်ပါတယ်ပကံထဲမှာထမင်းကနည်းနေပြီးသူ့ထည့်ပေးထားတဲ့ဟင်းတွေကများနေပါတယ်အိမ်မှာကျန်နေရတဲ့ကျွန်တော်သားအငယ်သားတွေ့ရင်အဖေကြီးငရဲကြီးတော့မယ်လို့ပြောမှသိကြပါတယ်သူတို့မိကထမင်းစားရင်ဟင်းတွေအများကြီးမစားရဘူးငရဲကြီးတတ်တယ်လို့သင်ထားပြီးရဲ့လीလောကကြီးမှာအောင်မြင်ဖို့ကြိုးစားတာနဲ့ကြိုးစားလို့အောင်မြင်တယ်ဆိုတဲ့ဇာတ်ကားနှစ်ခုကိုအောင်အောင်ဘလို့နားလည်ထားသလဲဆိုပြီးကျွန်တော်မေးပါတယ်ကျွန်တော်ကအောင်မြင်ဖို့ကြိုးစားတာနဲ့ကြိုးစားလို့အောင်မြင်တယ်ဆိုတဲ့မိကုံးမှာကြိုးစားတာရဲ့အောင်မြင်တာရဲ့ကနှစ်နေရာစလုံးမှာပါနေတော့ကြိုးစားရင်အောင်မြင်မယ်လို့ပြောတာထင်တယ်လို့ပြန်ဖြေလိုက်ပါတယ်သူကမဟုတ်ဘူးညီလေးအောင်မြင်ဖို့ကြိုးစားတယ်ဆိုတဲ့နေရာမှာခံယူချက်တွေနာကြီးချက်တွေမတွေ့ရဘူးချမ်းသာတဲ့လူတယောက်လဲအောင်မြင်ဖို့အတွက်ကြိုးစားလို့ရရဲ့လေဒါပေမဲ့ကြိုးစားလို့အောင်မြင်တယ်ဆိုတဲ့ဇာတ်ကားမှာမဖြစ်မနေကြိုးစားရမယ်ဆိုတဲ့ခံယူချက်တွေနာကြီးချက်တွေပါနေတယ်ဟုတ်တယ်မဟုတ်လားဆိုပြီးကျွန်တော်မေးလာပါတယ်ကျွန်တော်လဲစဉ်းစားပြီး
ဟုတ်တယ်ဆရာပြောတာမှန်တယ်ကြိုးစားလို့အောင်မြင်တယ်ဆိုတဲ့စကားဟာကျွန်တော်တို့လိုလူတွေအတွက်ဖြစ်မယ်ထင်တယ်လို့ပြန်ပြောလိုက်ပါတယ်ကြိုးစားလို့အောင်မြင်တယ်ဆိုတဲ့အထင်မှာအကူလဲပါတယ်အကူမြန်မာပြည်ကနေဆရာဝန်ဘွဲ့ရပြီးတူရကီနိုင်ငံအစ္စတန်ဘူမြို့မှာဆေးပညာဆက်တင်ခဲ့တယ်အဲ့ဒီတုန်းကကျောင်းစရိတ်တွေရဖို့အတွက်ငါးတိတာစက်ရုံတစ်ခုမှာတပတ်နာရီ100ပြည့်အောင်အလုပ်လုပ်ခဲ့တယ်။အလုပ်လုပ်ချိန်နာရီ100မပြည့်ရင်ကျောင်းလားကနေစရိတ်စားစရိတ်နဲ့အစ္စတန်ဘူမှာမလောက်ဘူးလေ။ဒီလိုစူးစမ်းခဲ့ရင်2000ပြည့်နှစ်မှာအကိုပါရဂူဘွဲ့ရခဲ့တာပါ။သူစကားပြောနေတဲ့အချိန်ကျွန်တော်နောက်ဘက်ဇပွဲကခလွန်းဆိုတဲ့အတန်ကြောင့်ကျွန်တော်လှည့်ကြည့်မိလိုက်တယ်။ဇပွဲတို့ကောင်မလေးတယောက်ဟင်းပွဲလွတ်ကြပြီးပကံကွဲသွားတဲ့အတန်မှာဟိုတယ်စားတောက်ဆိုင်ရဲ့မန်နေဂျာလို့ထင်ရတဲ့လူတယောက်အဲ့ဒီနေရာကိုအပြေးလေးရောက်လာခဲ့ပါတယ်ဧည့်သည်ကတော်တော်လေးစိတ်ဆိုးနေတဲ့အမူအရာရှိပြီးမန်နေဂျာနဲ့ဇပွဲတို့ကောင်မလေးတောင်းပန်နေတာကိုအတိအမှတ်မပြုဘဲရိုင်းပြတဲ့စကားလုံးတွေကိုအတန်အကျယ်ကြီးနဲ့ပြောဆိုနေပါတယ်နိုင်ငံသားတယောက်မဟုတ်ပါဘူးမြန်မာလူမျိုးတူပါပဲဇပွဲတို့မလေးကသူ့အိမ်ကြီးမှာပေးကြံသွားတဲ့ဟင်းတွေကိုရေစိုဝိနဲ့တုတ်ပေးတာကိုတွန်းလှဲပြီးသူ့ဥပ္ပစာတွေကဘလောက်တန်တယ်ဆိုတာပြောဆိုနေပါတယ်။မန်နေဂျာကလည်းဇပွဲတို့မလေးကိုအပြစ်တင်စကားတွေပြောဆိုနေပါတယ်။အော်ဒီလူတော်တော်ရိုင်းတာပဲ။အခုကိစ္စမှာဘသူမှားတယ်မှန်တယ်ဆိုတာထားလိုက်အောင်။အမေရိကမှာသာဆိုရင်ဒီလူဒီစားတောက်ခန်းထဲမှာရှိနေတဲ့လူတွေရဲ့ဝိုင်းကြည့်တဲ့မျက်လုံးထံကြောင့်တည်နေလောက်ပြီလို့ပြောပါတယ်။အခုကိစ္စမှာဒီလူမှားတာအကိုဒီကနေအားလုံးတွေ့နေရတယ်။ကောင်မလေးဟင်းပွဲချပြီးတဲ့အချိန်မှာသူမတ်တက်ထားရလိုက်လို့အခုလိုဖြစ်သွားတာ။ဒီနေရာမှာအကိုတို့ပြောခဲ့ကြသလိုငါဟာဧည့်သည်ဆိုတဲ့စိတ်ထားလို့မရတော့ဘူး။တာဝန်ယူစိတ်ထားရမယ်။မန်နေဂျာဆိုတဲ့လူကလည်းဘသူမှားတယ်မှန်တယ်ဆိုတာမသိဘဲနဲ့ကိုလက်အောက်ငယ်သားကိုအကာအကွယ်ပေးဖို့မစင်စားဘူး။ဧည့်သည်လူကြဆောင်ရွက်ပေးဖို့ပဲစူးစမ်းနေတယ်။ဇပွဲတို့ကောင်မလေးကလည်းအမှန်တရားကိုထုတ်မပြောရဘူး။တကယ်ဆိုရင်မန်နေဂျာဆိုပြီးတော့လည်းကြောက်နေစရာမလိုဘူး။ကိုယ့်အလုပ်ကိုလုပ်နေကြတာပဲလေ။မြမပြည်ကလူတွေရဲ့စိတ်ဓာတ်တွေကိုအများကြီးပြုပြင်ပြောင်းလဲရအောင်ပဲ။အခုချိန်ကတိုင်းပြည်ပြုပြင်နေတဲ့အချိန်ဖြစ်လို့တိုင်းပြည်ပြောင်းလဲသွားဖို့အတွက်လူတိုင်းမှာတာဝန်ရှိတယ်။ကဲအောင်ရေကော်ဖီတောက်ရအောင်ဆိုပြီးထထွက်သွားတယ်။သူကော်ဖီတောက်ချင်လို့မဟုတ်ပါဘူး။ဒီနေရာမှာဆက်မနေချင်လို့ထထွက်သွားတယ်လို့ထင်ပါတယ်။ဟိုဧည့်သည်ကတော့အခုချိန်ထိမကျေနပ်သေးပဲပြောကောင်းနိုင်ပြောနေပါတယ်။ကျွန်တော်လည်းသူ့နောက်ကထလိုက်သွားခဲ့တယ်။ကော်ဖီဘားရောက်တော့ကော်ဖီနှစ်ခွက်မှာပြီးဂျောင်ကြကြစပွဲတစ်လုံးမှာနေရာယူလိုက်ကြပါတယ်။ခုနအကူပြပြခဲ့တာတွေကအကူဘွားရဲ့ပထမပိုင်းမှာအခုဒုတိယပိုင်းကိုဆက်ပြောပြပါမယ်။အကူဘာလို့ဒါတွေကိုပြပြနေရလဲဆိုရင်မြမပြည်ကလူငယ်တွေကိုတာဝန်ယူရတဲ့စိတ်စူးစမ်းလိုတဲ့စိတ်တွေရှိလာစေခြင်းလို့ပါ။အကူကင်းစားဆရာဝန်ကြီးတယောက်ဖြစ်လာတာဘယ်သူကြောင့်ဘယ်တိုင်းပြည်ကြောင့်မှမဟုတ်ပါဘူး။ကိုယ်တိုင်စူးစမ်းလို့ဖြစ်လာခဲ့တာပါ။အကူနဲ့အောင်အခုပြောတဲ့စကားတွေကိုတခြားတင်ငယ်ချင်းတွေကိုလည်းပြပြပေးပါအောင်ကပုံနှိပ်ဆက်မှာအလုပ်လုပ်တဲ့သူဖြစ်လို့စာရေးဆရာမိတ်ဆွေတွေရှိရင်လည်းပြပြပေးပါလူများများသိလေလေမြမပြည်အတွက်ပိုကောင်းလေပဲလို့အကိုထင်ပါတယ်အကိုအမေရိကကို2003ခုနှစ်ကစရောက်ခဲ့တာပါမီချီဂန်ဆိုတဲ့မြို့မှာနေပါတယ်အဲ့ဒီမှာဒက်မန်ဆရာဝန်မတယောက်နဲ့အိမ်ထောင်ကျခဲ့တယ်နောက်ပြီးအကိုမီချီဂန်မြို့မှာရှိတဲ့ Hematology and OncologyMHO ဆိုတဲ့ဆေးရုံမှာအလုပ်ဝင်ခဲ့တယ်။ဒီဆေးရုံကတော့မီချီဂန်မြို့မှာကင်ဆာနဲ့ပတ်သက်ပြီးနာမည်ကျော်ပုဂ္ဂလိကဆေးရုံတစ်ရုံဖြစ်ပြီးဒီဆေးရုံရဲ့ဆေးရုံခွဲတွေဓာတ်ခွဲခန်းတွေမြို့ခုနှစ်မြို့လောက်မှာရှိတယ်။ကရင်1900ကျော်ဆက်နဲ့ဆေးရုံတစ်ရုံလည်းဖြစ်တယ်။ဆေးရုံပိုင်ရှင်ကတော့ဒေါက်တာဖာရစ်ဖာတာလို့ခေါ်ပါတယ်။ဒီဆေးရုံမှာအလုပ်ဝင်ခဲ့တာအကူဘဝအတွက်အလှည့်ပြောင်းတွေအများကြီးဖြစ်ခဲ့ရတယ်အတူပြောရရင်တရက်မှာအကူဒေါက်တာဖာရစ်ရဲ့ဘယ်ဘက်6ရောက်ကျိုးနေတဲ့လူနာတယောက်ကိုစမ်းသပ်ခွင့်ရခဲ့တယ်သူ့လူနာမှတ်တမ်းမှာအရိုးကင်ဆာလို့ရေးထားပြီးပေးထားတဲ့ဆေးတွေကလည်း
ကင်းစားသမားတွေမှတုံးရတဲ့ဆေးတွေကိုထိုးပေးထားတယ်။အကိုလူနာရဲ့ယူရင်းချင်စီကိုစစ်ဆေးကြည့်လိုက်တော့ဒီလူနာမှာကင်းစားမရှိဘူးဆိုတာတွေ့ရတယ်။ကျွန်တော်လဲဆေးကြောင်းနဲ့ပတ်သက်ပြီးသိကျင်စေကများနေတော့စကားဖြတ်ပြီးကင်းစားယောဂသည်တွေတုံးတဲ့ဆေးကရိုးရိုးလူမမာတွေတုံးတဲ့ဆေးနဲ့မတူဘူးလားလို့မေးကြည့်လိုက်တယ်။သူကမတူပါဘူး။ဆရာဝန်တယောက်ဟာကင်းစားမရှိတဲ့လူနာတယောက်ကိုဒီလိုဆေးအပြည့်တွေပေးခွင့်မရှိဘူး။ကင်းစားဆေးတွေမှာကဘေးထွက်ဆိုးကျိုးတွေများတယ်။ဒါကြောင့်အမေရိကမှာတရားဥပဒေနဲ့ကိုတားမြစ်ထားပါတယ်။ဒီလူနာရဲ့ဆေးမှတ်တမ်းတွေအရဒေါက်တာဖာရက်ဟာဒီလူနာကိုဆေးကုသနေအမားတွေနဲ့ကုသနေတယ်ဆိုတာကိုအကိုသိလိုက်ရတယ်။ဒါနဲ့ပဲတေချာအောင်အထက်ထက်ဆေးဆေးမှုတွေပြုလုပ်ခဲ့တယ်။တက်သေးစာရွက်စာတမ်းတွေနဲ့ဆေးမှတ်တမ်းတွေကိုရှာခဲ့တယ်။နောက်ဆုံးမှာအကိုမမားဘူးဆိုတဲ့အထောက်အထားတွေရလာခဲ့တယ်။အကိုဒီအကြောင်းတွေကိုဒေါက်တာဖာရစ်ကိုပြောပြခဲ့တယ်။ပြောပြတာကိုလက်ခံခဲ့ပေမဲ့ဘာလို့မှပြောင်းလဲပြီးမဆောင်ရွက်ခဲ့ပါဘူး။အကြိမ်ကြိမ်ပြောပါများလာတော့သူ့တက်ခွဲခန်းတွေကအစ်စ်မြင့်တက်ခွဲခန်းတွေဖြစ်တယ်။ဆေးရုံကလည်းအစ်စ်မြင့်ဆေးရုံတစ်ခုဖြစ်တော့ဒီလိုအမားယွင်းတွေမဖြစ်တော့ပါဘူးဆိုပြီးငင်းဆန်ခဲ့တယ်။ဒါနဲ့အကိုလည်းတခြားလူနာတွေရဲ့ဆေးမှတ်တမ်းတွေကိုလိုက်လေ့လာတဲ့အခါမှာသူ့ရဲ့မယိုးသားမှုတွေကိုတွေ့လာရတယ်။ဒီလူဟာဆရာဝန်တွေစောင့်ထိန်ရမယ်စည်းကမ်းတွေနဲ့အလုပ်ကိုတန်ဖိုးမထားဘဲလောဘကြီးတဲ့လူတစ်ယောက်ဖြစ်နေတယ်။လူနာတွေအပေါ်မတမာတဲ့နီးလန့်တွေနဲ့ငွေရှာနေတဲ့လူတစ်ယောက်လည်းဖြစ်တယ်။ဒါကြောင့်အဲ့ဒီလောက်ကအကိုထွက်လိုက်တယ်။အလောက်ကထွက်ပြီးဒီအကြောင်းတွေကိုညာဘက်တွေမှာစဉ်းစားတိုင်းအိတ်လို့မပြောတော့ဘူး။ဆရာဝန်ဆိုတာလူနာတွေရဲ့အသက်ကိုကယ်တင်ရမယ်။လူနာတွေနဲ့စီးပွားရှာတဲ့အလုပ်တွေကိုမလုပ်ဘူးဆိုတဲ့ကျင့်ဝတ်တွေကြောင့်အကိုသူ့ကိုတတ်ဆိုင်ရနဲ့တိုင်လိုက်တယ်။သူအရေးယူခံလိုက်ရပြီးထောင်ကျသွားခဲ့တယ်။ဒီကိစ္စအမေရိကမှာအရန်နာမည်ကြီးသွားပြီးအကိုလည်းလူတွေရဲ့အသက်ကိုကယ်တင်နိုင်လိုက်တဲ့သူဆိုပြီးကြော်ကြားခဲ့တယ်။အောင်သာဆိုရင်အခုနေရာမှာဘယ်လိုလုပ်မလဲကိုလုံးပြုတ်ခံမလားလူတွေရဲ့အသက်ကိုကယ်တင်ဖို့လုပ်မလားအလုပ်ဆိုတာပေါ်ပါတယ်ကို့မှာအရေးချင်းတာရှိနေရင်ဘယ်လုံးမဆိုကြိုက်တဲ့နေရာမှာရွေးလုပ်လို့ရနိုင်ပါတယ်ကို့ထက်ယာရူးကြီးတာတွေငယ်တာတွေဂယူးဆိုင်စရာမလိုပါဘူးကိုမှန်ဖို့ပဲလိုပါတယ်အခုနောက်စပွဲတို့ကောင်မလေးလိုမျိုးကို့ကြောင့်ဖြစ်တာမဟုတ်ဘဲငြိမ်ခံနေမယ်ဆိုရင်တသက်လုံးအနိုင်ကျင့်ခံနေရလိမ့်မယ်လူဖြစ်လာရင်မှန်ရာကိုပြောရတဲ့တတ်တီတော့လိုတယ်ကျွန်တော်သူ့စကားတွေကိုနားထောင်ပြီးဘာပြန်ပြောရမှန်းကိုမသိဘူးဖြစ်နေပါတယ်ဒါတွေကအကိုကြုံတွေ့ခဲ့ရတာတွေလေဘလောက်ပဲခက်ခဲရှိရှိဒါကိုငါလုံးနိုင်တယ်ဆိုတဲ့ယုံကြည်မှုထားရမယ်ဘဝမှာယုံကြည်မှုကအဓိကပဲလူဆိုတာယုံကြည်ချက်ထားပြီးလှုံ့ဆော်မယ်ဆိုရင်အရာရာမှအောင်မြင်နိုင်ပါတယ်အခုလူငယ်တွေကိုအဓိကထားပြီးပြောချင်တာကတော့လေ့လာပါရည်မှန်းချက်ထားပါစူးစမ်းကြပါအခုချိန်ဟာမြမပြည်ကလူတွေအစွမ်းကုန်စူးစမ်းရမယ့်အချိန်လည်းဖြစ်နေတယ်ဒါမှအောင်းအောင်သားလေးတွေလက်ထက်မှာကဘာမှာမြမဟေ့ဆိုပြီးလက်မထောင်နိုင်မယ်ပြောင်းလဲခြင်းဆိုတာလူတွေလုပ်ခဲ့တာပါလူတွေဒါပြောင်းလဲခြင်းကိုမပေါ်ဆောင်ခဲ့ကြဘူးဆိုရင်အခုချိန်အထိကြောက်ကူတွေထဲမှာပဲနေထိုင်ကြရအောင်မှာပါရုပ်ဝိထုတွေကိုပြောင်းလဲစေနိုင်တာလေလူတွေပဲလေစိတ်ဓာတ်တွေကိုပြောင်းလဲစေနိုင်ခဲ့တာလေလူတွေပါပဲဒါကြောင့်လူတွေကိုစူးစမ်းကြပါလို့တိုက်တွန်းနေကြတာပေါ့ကျွန်တော်သူ့စကားတွေကိုနားထောင်ရင်အင်အားတွေဖြစ်ပေါ်လာခဲ့ပါတယ်စူးစမ်းလူစိတ်တွေလည်းနှိုးထလာခဲ့ပါတယ်မြန်မာနိုင်ငံသားတယောက်မဟုတ်တော့ပေမဲ့မြန်မာနိုင်ငံနဲ့မြန်မာလူမျိုးတွေပေါ်မှာထားတဲ့သူစိတ်ထက်ကိုလည်းချီးကျူးနေမိပါတယ်။သူကအောင်းအောင်ရေးငါညီပြန်ဖို့နောက်ကျနေအောင်မယ်။အကိုလည်းမနဲ့စောစောလေရင်ခွင်းဆင်းရမှာမို့လမ်းခွဲကြရအောင်လို့ဆိုလာပါတယ်။ကျွန်တော်လည်းထိုင်ရအားထားပြီးသူလှမ်းပေးတဲ့လက်ကိုကိုင်ပြီးဟုတ်ကဲ့ဆရာကျွန်တော်ကိုခုလိုအချိန်ပေးပြီးအောင်မြင်မှုနည်းလမ်းတွေကိုသင်ကြားပြသပေးလို့လဲကျေးဇူးတင်ပါတယ်လို့ပြောပြီးစီရိုနာဟိုတယ်ကနေထွက်လာခဲ့ပါတယ်။ကျွန်တော်ဘတ်စ်ကားမတ်တိုင်စီသွားနေရင်စဉ်းစားနေမိတာတခုရှိတယ်။ယောဂပြန်ပြောင်းကင်းသွားဖို့ခက်ခဲတယ်ဆိုတော့ကင်းစာယောဂတွေကိုကုသပေးနေတဲ့ဆရာဝန်တယောက်ကင်းစာဖြစ်နေတဲ့ကျွန်တော်တို့တိုင်းပြည်ကြီးကိုဆေးကုသဖို့
အမေရိကကနေရောက်လာခဲ့တာများလားလို့ဖောင်ဖြတ်ပြီးအလုံးလုံးတက်သူသို့မဟုတ်ဖိလစ်မောင်ကဘာပေါ်မှာရှိကြတဲ့တကြွယ်တထေးဆိုတဲ့သူတွေမှာတူညီတဲ့အချက်တစ်ခုရှိနေကြပါတယ်တကြွယ်တထေးဖြစ်တဲ့ပုံသေးနီးလို့တောင်ပြောရမလို့ဖြစ်နေပါတယ်တကြွယ်တထေးဖြစ်တဲ့သူဟာစင်ရဲဘူးရမယ်ဆိုတာပါပဲတကြွယ်တထေးတော်တော်များများဟာစင်ရဲတဲ့မိသားစုကနေပေါက်ဖွားလာခဲ့ကြသူတွေဖြစ်ပြီးသူတို့ရဲ့ကြိုးစားအားထုတ်မှုစင်စာတွေးခေါ်မှုတွေကြောင့်တန်းကြွယ်တထေးကြီးတွေဖြစ်လာခဲ့ကြတာပါတကြွယ်တထေးဖြစ်လို့တဲ့လူဟာကြိုတင်ခံမှန်းနိုင်ရမယ်လာမယ့်ကာလမှာဘာရီဖြစ်လာမယ်ဆိုတာကိုကြိုတင်သိမြင်နိုင်စွမ်းရှိပြီးမိမိလှုပ်ဆောင်နေတဲ့လုပ်ငန်းကိုတေချာစွာထိန်းသိမ်းနိုင်ခဲ့မယ်ဆိုရင်ချမ်းသာကြွယ်ဝတဲ့ပုံကိုယ်တွေဖြစ်လာနိုင်ပါတယ်ကျွန်တော်အခုမိတ်ဆက်ပေးချင်တာကတော့မြမလူမျိုးတကြွယ်တထေးကြီးတူပါမြမရီတော်တော်များများလဲသိထားကြတဲ့လူတော်တယောက်အကြောင်းပါသူကတော့ကိုဖိလစ်မောင်လို့ခေါ်တဲ့ဆူရှီတထေးတူဖြစ်ပြီးအမေရိကမှာအောင်မြင်နေတဲ့သူတယောက်လဲဖြစ်ပါတယ်အခုဆိုရင်သူပိုင်ဆိုင်တဲ့ Hi Shop Sushi Company ဟာအမေရိကန်ပြည်ထောင်စုရဲ့ပြည်နယ်ပေါင်း30မှာစိုင်ပေါင်း900ကျော်အထိဖွင့်လှစ်ထားနိုင်ခဲ့ပါတယ်သူကုမ္ပဏီမှာဝန်ထမ်းပေါင်း1500ကျော်ရှိနေပါတယ်သူဟာလဲတကြွယ်တထေးပုံသေးနီးအတိုင်းစင်းရဲတဲ့မိသားစုကမွေးဖွားလာခဲ့တဲ့သူတဦးဖြစ်ပြီးအမေရိကကိုစရောက်တဲ့အချိန်မှာ$13သာရှိခဲ့သူတဦးဖြစ်ပါတယ်1989ခုနှစ်မှာမြမပြည်ကနေထိုင်ဝမ်ကိုရောက်ရှိခဲ့ပြီးထိုင်ဝမ်ကနေအမေရိကန်ပြည်ထောင်စုကို1989ခုနှစ်မှာစတင်ရောက်ရှိခဲ့သူဖြစ်ပါတယ်အမေရိကရောက်ခါစားမှာတငယ်ချင်းတယောက်စီမှာခိတတဲခုနေထိုင်ခဲ့ပြီးဘဝကိုစတင်ခဲ့သူလည်းဖြစ်ပါတယ်။တငယ်ချင်းကလည်းမိဘအထောက်အပံ့နဲ့ကြောင်းတက်နေရသူဖြစ်တော့သူ့ကိုနေစရာနဲ့အလုပ်ကိုပဲရှာဖွေပေးနိုင်ခဲ့ပါတယ်။ငွေရေးကြေးရေးနဲ့တော့ကူညီမှုတွေလုံးဆောင်မပေးနိုင်ခဲ့ပါဘူး။ကိုဖိလစ်မောင်ဟာအမေရိကရောက်ခါစားမှာတနေ့16နာရီအထိအလုပ်လုပ်ခဲ့ပြီးတစ်ခါတလေ24နာရီအထိအလုပ်လုပ်ခဲ့သူလည်းဖြစ်ပါတယ်။အမေရိကမှာ24နှစ်ကိုဖိလစ်မောင်အဓိကလှုပ်ဆောင်ခြင်းတဲ့လုပ်ငန်းကတော့အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေပါကဘာကျော်မက်ဒေါ်နယ်တို့လိုပုံစံမျိုးနိုင်ငံတကာမှာစားသောက်ဆိုင်တွေဖွင့်ခြင်းတဲ့ဆန္ဒရှိသူတယောက်ဖြစ်ပါတယ်မက်ဒေါ်နယ်ဆိုတဲ့ကုမ္ပဏီကလူတွေအမြင်မှာဟမ်ဘာဂါရောင်းတဲ့ကုမ္ပဏီလို့သိထားကြပေမဲ့သူတကယ်ရောင်းနေတာကစိုက်နမယ်နဲ့ဤပညာပါfranchise လို့ခေါ်တဲ့နာမည်နဲ့မီးပညာရောင်းတဲ့လုပ်ငန်းတစ်မျိုးပါကိုဖိလစ်မောင်လုပ်ချင်တဲ့အစားအသောက်လုပ်ငန်းက franchise ပုံစံမျိုးပါဒါပေမဲ့ငွေအရင်းနှီးအရန်များနေတော့မလုပ်နိုင်ဘူးဖြစ်နေတယ်ဒီတော့အချိန်တူတူနဲ့ငွေများများရနိုင်မဲ့ real estate အိမ်အယောင်အဝယ်ပွဲစားလုပ်ငန်းကိုလုပ်ကင်ခဲ့ပါတယ်အိမ်အယောင်အဝယ်ပွဲစားလုပ်ငန်းကိုလုပ်ကင်နိုင်ဖို့သင်တန်းတွေတက်ခဲ့ရတယ် license လည်းရယူခဲ့ပါတယ်လိုင်စင်ရပြီးတာနဲ့အလုပ်ကိုစူးစမ်းလုပ်ကင်ပြီးသူလုပ်ချင်နေတဲ့လုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့ငွေစုခဲ့ပါတယ်။ကိုဖိလစ်မောင်ကလုပ်ငန်းတစ်ခုကိုစလုပ်ပြီးဆိုရင်နောက်ပြန်ဆုတ်တက်တဲ့လူမျိုးမဟုတ်ဘဲဖောင်ဖြတ်ပြီးအလုပ်လုပ်တတ်တဲ့လူမျိုးဖြစ်ပါတယ်။ဂျပန်လူမျိုးတဦးဖြစ်တဲ့လီယူဂျီအီရှီဆိုတဲ့လူကြောင့်အမေရိကမှာဆူရှီစားတဲ့လူဦးရေများပြီးဆူရှီလုပ်ငန်းအောင်မြင်လာတဲ့အချိန်မှာကိုဖိလစ်မောင်လဲဆူရှီလုပ်ငန်းကိုစတင်လုပ်ခိုင်းခဲ့ပါတယ်ကိုဖိလစ်မောင်ကဆူရှီလုပ်ငန်းကိုလုပ်ကင်ဖို့ဆူရှီဆိုတာဘာမှမသိသေးတဲ့အမေရိကန်နိုင်ငံအရှေ့ပိုင်းဒေသမှာရှိတဲ့ရှာလတ်ဆိုတဲ့မြို့ကိုရွေးချယ်ခဲ့ပါတယ်သူရွေးချယ်တဲ့မြို့ဟာတင်းငယ်တယ်ရာသီဥတုမျှတာတယ်ရင်ကျေးတဲ့လူတွေလည်းများတယ်ဘဏ်လုပ်ငန်းတွေလည်းအားကောင်းတဲ့မြို့ဖြစ်တဲ့အတွက်သူလိုအပ်တဲ့အရင်းအနှီးတွေကိုလည်းချီးယူနိုင်လိမ့်မယ်အရှင်နဲ့ရွေးချယ်ခဲ့တာပါအမေရိကန်ဘဏ်တွေကငွေချီးရင်ကုမ္ပဏီတစ်ခုရဲ့အောင်မြင်ခဲ့တဲ့တမိုင်းအပေါင်ထားမဲ့ပစ္စည်းတွေကိုပဲကြည့်ကြတာပါဒါကြောင့်ကိုဖိလစ်မောင်မှန်းချက်နဲ့နှမ်းထွက်မကိုက်ဖြစ်ခဲ့ရပါတယ်ဘဏ်တွေကငွေချီးလို့မရတဲ့အခါမှာကိုဖိလစ်မောင်ခရက်ဒစ်ကတ်ကုမ္ပဏီတွေမှာကတ်တွေလိုက်လုပ်တဲ့
ခရက်ဒစ်ကတ်ရဲ့သဘောတရားအရသတ်မှတ်ထားတဲ့အတိုင်းအတာတစ်ခုအထိအကျွေးဝယ်ယူနိုင်တယ်။ဒါကြောင့်ခရက်ဒစ်ကတ်တွေအများကြီးလုပ်ထားတယ်။ခရက်ဒစ်ကတ်တစ်ကတ်ကိုရက်40အသုံးပြုလို့ရပြီးတစ်ကတ်ငွေကုန်ရဲ့နောက်တစ်ကတ်ကငွေနဲ့အကျွေးပြန်ဆက်တယ်။ထပ်မံလိုအပ်လာတဲ့ငွေကိုတော့မိတ်ဆွေတွေမိသားစုတွေစီကယူပြီးလုပ်ငန်းကိုစတင်ခဲ့ပါတယ်။ဆိုင်ခန်းတွေငှားပြီးဆိုင်တွေတင်မယ်ဆိုရင်အရင်နည်းများမှဖြစ်လို့ Charlotte မြို့မှာရှိတဲ့ကုန်တိုက် Shopping Mall ဆေးရုံလေရင်ခွင်အစရှိတဲ့လူစီကားတဲ့နေရာလေးတွေမှာကောင်တာလေးတွေလိုက်ဖွင့်တယ်ဆိုင်ခန်းတစ်ခန်းရဲ့ဈေးနှုန်းနဲ့ကောင်တာတစ်ခုရဲ့ဈေးနှုန်းကတော့တခြားစီပါပဲဆူရှိတွေကိုတော့ကုမ္ပဏီမှာပဲသူ့ရဲ့ဆူရှိလိတ်တဲ့ဝန်ထမ်းတွေကလိတ်ကြပြီးတန်ရှင်းလက်ဆက်တဲ့ဆူရှိတွေကိုသူကောင်တာတွေမှာတင်ရောင်းခဲ့ပါတယ်ဆူရှိဟာခန္ဓာကိုယ်အတွက်ကယ်လိုရီထိန်းပေးနိုင်တယ်ဆိုတဲ့အတွက်လူကောင်ကြီးတဲ့အမေရိကန်တွေလည်းဆူရှိကိုနှစ်သက်လာခဲ့ကြပါတယ်ဆူရှိတွေရောင်းကောင်းလာတဲ့အခါကိုဖီလစ်မောင်ဟာတက္ကသိုလ်တွေစစ်စခန်းတွေအထိပါဆူရှိဆိုင်တွေကိုထပ်မံတိုးချဲ့ဖွင့်လှစ်ခဲ့ပါတယ်လုပ်ငန်းစပိုင်းမှာအခက်အခဲတွေအများကြီးရင်ဆိုင်ခဲ့ရသလိုဝင်ငွေလည်းအများကြီးရရှိခဲ့ပါတယ်ဒါပေမဲ့ပျော်ရွှင်မှုတွေတော့မရခဲ့ပါဘူး။သူနဲ့သူ့ဝန်ထမ်းတွေအရန်ပင်ပန်းခဲ့ကြတယ်။အောင်မြင်တယ်ဆိုတာနဲ့ချမ်းသာတယ်ဆိုတာမတူညီဘူးဆိုတာကိုလည်းခွဲခြားတက်လာတယ်။ကုမ္ပဏီစတင်လဲပတ်ပြီးနှစ်နှစ်လောက်မှကုမ္ပဏီတိုင်းကြုံတွေ့လေးရှိတဲ့ငွေရေးကြေးရေးဆိုင်ရာအခက်အခဲကိုလည်းလွဲကူစွာကျော်ဖြတ်နိုင်ခဲ့ပါတယ်။ကိုဖီလစ်မောင်ကစာဖတ်တာဝါသနာပါတဲ့သူတစ်ယောက်ဖြစ်တယ်လို့စီးပွားရေးမှာပြိုင်ဆိုင်ရတာကိုနှစ်သက်တယ်လို့ပြောပါတယ်။ပြန်ဆိုင်မှုတွေရှိလာမှကိုကအမြဲစူးစမ်းနေမှာဖြစ်ပြီးအရေးသွေးကောင်းမွန်တဲ့ကုန်ပစ္စည်းတွေကိုထုတ်လုပ်နိုင်မှာဖြစ်တယ်။စားသုံးသူတွေအတွက်လည်းဈေးနှုန်းသက်သာမှုတွေဖြစ်လာစေနိုင်တဲ့အတွက်စီးပွားရေးအရာပြန်ဆိုင်မှုတွေကိုအမြဲစူးစိုးနေတဲ့သူလည်းဖြစ်ပါတယ်။သူ့ဘဝကိုပြောင်းလဲပေးလိုက်တာကတော့အမေရိကန်နာမည်ကျော်စာရေးဆရာတဦးဖြစ်တဲ့ Jim Collins ရေးသားတဲ့ Good to Great ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာအောင်မြင်တဲ့ကုမ္ပဏီနဲ့ကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီတွေကိုနှိုင်းယှဉ်ပြီးခွဲခြားပြထားတာပါ။အောင်မြင်တဲ့ကုမ္ပဏီဆိုတာအမြဲတမ်းနံပါတ်1ဖြစ်ဖို့ပတ်စံတွေအများကြီးရဖို့အတွက်ပဲစဉ်းစားတတ်တဲ့ကုမ္ပဏီမျိုးဖြစ်ပါတယ်။ကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီဆိုတာကတော့ရည်ရွယ်ချက်ကောင်းကောင်းရှိပြီးကုမ္ပဏီကဝန်ထမ်းတွေကိုဘလို့အကျိုးပြုတယ်လဲ။မိမိအတိုင်းဝန်းကိုဘလို့တိုးတက်လာအောင်ပြုစုပြောထောင်ပေးမလဲဆိုတာတွေစဉ်းစားတတ်တဲ့ကုမ္ပဏီမျိုးကိုခေါ်တယ်လို့ရေးသားထားပါတယ်။သူဒီစာရီကိုဖတ်ပြီးဟီရှော့ကုမ္ပဏီကိုကြီးကျယ်မြင့်မြတ်တဲ့ကုမ္ပဏီတစ်ခုဖြစ်လာအောင်ပြုပြင်နိုင်ခဲ့ပါတယ်။သူကုမ္ပဏီမှာအရင်သတ်မှတ်ထားတဲ့စောင်ပုတ်ဖြစ်တဲ့ဧည့်သည်ဒီပထမဆိုတာကိုဖြတ်ပြီးဝန်ထမ်းတာလင်းပထမဆိုပြီးပြောင်းလဲခဲ့တယ်။ဝန်ထမ်းတွေရဲ့ပျော်ရွှင်မှုကိုဦးစားပေးပြီးဆောင်ရွက်ခဲ့တယ်။ဝန်ထမ်းတွေမပျော်ရွှင်နိုင်ရင်ထုတ်ကုန်ပစ္စည်းတွေကိုကောင်းကောင်းထုတ်နိုင်မှာမဟုတ်ဘူးလို့သူကခံယူထားပါတယ်။ဝန်ထမ်းတွေကိုအလုပ်ချိန်နဲ့ကန့်သက်တာတွေမလုပ်ဘဲအလုပ်နဲ့ကန့်သက်တာတွေပြုလုပ်ခဲ့တယ်။ဝန်ထမ်းတွေကိုကြောသားရင်သားမခွဲခြားဘဲဆက်ဆံတဲ့အတွက်ဝန်ထမ်းတွေစီကအကြံဉာဏ်အသစ်တွေလည်းရရှိလာခဲ့တယ်။အမေရိကမှာနှစ်စဉ်နှစ်တိုင်းပြုလုပ်လေးရှိတဲ့တစ်နှစ်စာအကောင်းဆုံးနဲ့အတိုးတက်ဆုံးကုမ္ပဏီစုတွေကိုလည်းအကြိမ်ကြိမ်စုခူးနိုင်ခဲ့သူတယောက်လည်းဖြစ်ပါတယ်။2011ခုနှစ်ကအမေရိကန်သမ္မတဘာရက်အိုဘားမားကလွှတ်တော်မှာတိုင်းပြည်စည်းဝေးနဲ့ပတ်သက်ပြီးမိန်ခွန်းပြောတဲ့ပွဲမှာတက်ရောက်ဖို့အတွက်ဖိတ်ကြားခြင်းခံရတဲ့မြန်မာမျိုးသားတယောက်လည်းဖြစ်ပါတယ်။ကိုဖီလစ်မောင်ကတနိုင်ငံလုံးစည်းဝေးတွေကြာစင်းနေပြီးဝန်ထမ်းတွေလျှော့ချနေတဲ့အချိန်မှာဟီရှော့ကုမ္ပဏီကဘာဖြစ်လို့ဝန်ထမ်းသစ်တွေတိုးချဲ့ခန့်အပ်နေတာလဲ။ဘာဖြစ်လို့ဒီလောက်တိုးတက်နေရတာလဲဆိုတာတခြားကုမ္ပဏီတွေကိုပြသဖို့အတွက်သူ့ကိုဖိတ်ခေါ်တာဖြစ်မှာပါလို့ပြောပါတယ်။ကိုဖီလက်မောင်ရဲ့လက်သုံးစကားလေးတစ်ခုရှိပါတယ်။လူဘဝဆိုတာတူတူလေးပါ။မိမိလုပ်နေတဲ့အလုပ်ကိုနှစ်နှစ်ခြိုက်ခြိုက်ပျော်ပျော်ရွှင်ရွှင်နဲ့လုပ်ကိုင်ဖို့အရေးကြီးတယ်။အလုပ်ကိုတာဝန်ကြီးတစ်ခုလိုမျိုးသတ်မှတ်ပြီးလုပ်နေရင်တော့အောင်မြင်မှုရရှိနိုင်မယ်မထင်ပါဘူး။အလုပ်လုပ်တဲ့နေရာမှာလည်းပတ်စံရဖို့တစ်ခုတည်းအတွက်တော့မလုပ်တင်ပါဘူး။ပျော်တဲ့အလုပ်မျိုးကိုရှာဖွေပြီးတော့လုပ်တင်ပါတယ်။ပတ်စံတစ်ခုတည်းအတွက်ဆိုရင်တော့အောင်မြင်တဲ့သူတယောက်ဖြစ်လာဖို့
ခက်ခဲနေပါလိမ့်မယ်လို့လည်းပြောဆိုခဲ့ပါတယ်။ဒါကတော့လက်ရှိအမေရိကန်နိုင်ငံမှာအောင်မြင်နေတဲ့မြန်မာလူမျိုးတစ်ထည်တစ်ယောက်အကြောင်းပဲဖြစ်ပါတယ်။သူစူးစမ်းခဲ့သလိုကျွန်တော်တို့တွေလည်းစူးစမ်းခဲ့ကြမယ်ဆိုရင်သူ့လိုအောင်မြင်တဲ့စီးပွားရေးသမားတစ်ယောက်ဖြစ်လာနိုင်ပါတယ်။မိမိရှောက်လန်းလိုသောလမ်းကိုအောင်မြင်စွာရှောက်လန်းနိုင်ကြသူများဖြစ်နိုင်ကြပါစေလို့ဆန္ဒပြုရင်အောင်မြင်ခြင်းဆိုသည်မှာဒိုမဟုတ်တန်းဝေအောင်လူတွေမှာချမ်းသာတယ်ဆင်းရဲတယ်အောင်မြင်တယ်ကြာရှုံးတယ်ဆိုတာတွေဟာသတ်မှတ်ချက်တွေပါကိုယ့်ထက်ချမ်းသာတဲ့လူနဲ့တွေ့ရင်ကိုဟာဆင်းရဲနေမှာပါကိုယ့်ထက်ဆင်းရဲတဲ့လူနဲ့တွေ့ရင်ကိုဟာချမ်းသာတဲ့လူတယောက်ဖြစ်နေမှာပါဒါဟာသဘာဝပါပဲဆင်းရဲတယ်ချမ်းသာတယ်ဆိုတာတွေဟာအတိတ်အကံကြောင့်ဖြစ်လာခဲ့ရတာလို့ပြောဆိုနေကြပေမဲ့အဓိကကတော့လူပါပဲလူတယောက်ချင်းစီရဲ့စူးစမ်းအားထုတ်မှုပေါ်မူတည်ပြီးပြောင်းလဲသွားကြတာလေးဖြစ်ပါတယ်ကဘာကျော်ကွန်ပျူတာဆော့ဝဲကုမ္ပဏီပိုင်ရှင်တထေးကြီးတဦးဖြစ်တဲ့ဘီဂိတ်ကပြောခဲ့ပူပါတယ်စင်ရဲစွာမွေးဖွားခဲ့ရတာဟာတင့်ပြစ်မဟုတ်ပါဘူးစင်ရဲစွာတည်ဆုံးသွားရတာကတော့တင့်ပြစ်ဖြစ်ပါတယ်တဲ့မိမိဘဝမှာအောင်မြင်မှုတွေရရှိလာစေဖို့မိမိကိုယ်တိုင်ပဲစူးစမ်းရမှာပါလောကကြီးမှာစူးစမ်းလို့အောင်မြင်သွားတယ်ဆိုတာပဲရှိပါတယ်ကြာရှုံးသွားတယ်ဆိုတာမရှိပါဘူးကဘာကျော်သိပ္ပံပညာရှင်ကြီးအိုင်းစတိုင်းကတော့အောင်မြင်တယ်ဆိုတာကြာရှုံးခြင်း99ရာခိုင်နှုန်းပါတဲ့အရာဖြစ်တယ်လို့လည်းပြောခဲ့ပါတယ်ဘလို့ချင်းနေရောက်ရောက်ဘဝကိုအရှုံးမပေးပဲရွှေပြောင်းလို့သမားဘဝကနေဘဝကိုအောင်မြင်မှုလမ်းပေါ်ဆွဲတင်ခဲ့ရင်အောင်မြင်မှုရရှိခဲ့သူတယောက်အကြောင်းပြောပြခြင်းပါတယ်သူကတော့တန်းဝေအောင်လို့ခေါ်ပါတယ်ရန်ကုန်မြို့မှာနေထိုင်သူတဦးဖြစ်ပြီးဆေးကုမ္ပဏီတစ်ခုကဝန်ထမ်းတဦးဖြစ်ပါတယ်ဆေးကုမ္ပဏီမှာသာအလုပ်လုပ်နေပေမဲ့ကိုပိုင်လုပ်ငန်းတစ်ခုကိုလုပ်ကင်လို့စိတ်ပြင်းပြနေသူလည်းဖြစ်ပါတယ်။သူတစ်ပါးလက်အောက်ခံအလုပ်သမားဘဝနဲ့တော့သူလိုချင်တဲ့ဘဝမျိုးကိုရနိုင်မှာမဟုတ်ဘူးလို့ခံယူထားတဲ့သူလည်းဖြစ်ပါတယ်။ဒါကြောင့်တရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့စကားအတိုင်းထိုင်းနိုင်ငံကိုရွှေပြောင်းလုပ်သမားဘဝနဲ့ပြောင်းရွှေ့လာခဲ့ပြီး Redbury ဆိုတဲ့မြို့မှာနေထိုင်ခဲ့ပါတယ်။ Redbury ဆိုတဲ့မြို့ဟာမြမနေဆက်နဲ့နီးဆက်တဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။ရောက်ခါစားမှာဘာသာစကားအခက်အခဲကြောင့်အခက်အခဲများစွာနဲ့နေထိုင်ခဲ့ရပါတယ်။ထိုင်းစကားနဲ့အင်္ဂလိပ်စကားမပြောတတ်ခဲ့တာကြောင့်ပင်ပန်းစင်းရဲစွာစောက်လုပ်ရေးလုပ်ငန်းတွေကိုလုပ်ကိုင်ခဲ့ရပါတယ်။တရက်ဘတ်200ကနေ300လောက်အထိသာဝင်ငွေရရှိခဲ့ပါတယ်။တရက်ဝင်အလုပ်လုပ်ခွင့်မရှိတဲ့အတွက်အဖမ်းဆီးလည်းခံခဲ့ရပါတယ်။သူတို့အလုပ်ပြီးလို့အိမ်ပြန်ရင်ရလာတဲ့ပတ်စံနဲ့စားတောက်စရာတွေဝယ်ယူပြီးစားတောက်ကြပါတယ်။သူနဲ့အတူတူအလုပ်လုပ်ကြတဲ့အလုပ်သမားများစုဟာမှုတွေကိုဝယ်စားကြပါတယ်။ဒီလိုနဲ့တရက်မှာမှုတွေတွေ့လို့ဝယ်ယူပြီးသူနေထိုင်တဲ့တန်လျှောက်ကိုပြန်လာခဲ့ပါတယ်။အပြန်လမ်းမှာသူ့ကောင်းတဲ့မှုနဲ့ပတ်သက်တဲ့အကြောင်းအရာတွေရောက်လာခဲ့ပါတယ်။ဒီနေရာမှာမှုလုပ်ရောင်းရင်အလုပ်ဖြစ်မယ်လို့စဉ်းစားမိလာတယ်။မှုဆိုင်ပြိုးတဲ့နီးပညာကိုလက်တွေ့သင်မင်းမဲ့လူမရှိခဲ့ပါဘူး။မှုဆိုင်ပြိုးနီးကိုကြားဘူးနားဝရှိလို့စောက်လုပ်ရေးလုပ်ငန်းတွေကလွှစာမှုန်တွေကိုမှုလုပ်ဖို့အတွက်သွားယူခဲ့တယ်။ရန်ကုန်မှာရှိနေတဲ့ဆိုင်ပြိုးရေးအရာရှိတဦးဖြစ်တဲ့တငယ်ချင်းတယောက်စီဖုန်းဆက်ပြီးမှုလုပ်တဲ့ပုံစံမေးခဲ့တယ်။တန်းလျာရောက်တော့ပလတ်စတစ်အိတ်ထဲလွှစာမှုန်တွေထည့်ပြီးရေလောင်းထားလိုက်တယ်။၂ရက်၃ရက်လောက်ကြာတော့ပလတ်စတစ်အိတ်မှာမှုဝင်လေးတွေစပေါက်လာတာတွေ့ရတယ်။ဒါပေမဲ့မှုပင်လေးတွေဟာတနေ့နဲ့တနေ့ကြီးမလာဘဲတဖြည်းဖြည်းနဲ့ပုတ်သွားတယ်။ဘာကြောင့်ဒီလိုဖြစ်သွားတယ်ဆိုတာစဉ်းစားကြည့်တော့ရေကြောင့်မှုပင်လေးတွေပုတ်သွားတယ်ဆိုတာသိသွားခဲ့တယ်။ရေကိုလျှော့ထည့်ပြီးလေးငါးကဆန်းကြည့်လိုက်တော့နောက်ဆုံးမှာအောင်မြင်သွားတယ်။ဒီလိုနဲ့ပဲတရက်ပြီးတရက်မှုတွေထွက်လာခဲ့တယ်။ရရှိလာခဲ့တဲ့မှုတွေကိုသူနဲ့ဘွားတူအလုပ်သမားတွေကိုပြန်ရောင်းခဲ့တယ်။မှုနဲ့ဝင်ငွေရှာလို့ရတယ်ဆိုတာကိုသဘောပေါက်လာတဲ့အတွက်မှုဆိုင်ပြိုးရည်တွေကိုတိုးချဲ့ပြီးလုပ်ကိုင်ခဲ့တယ်။လွှစာမှုဆိုတာအလကားရတဲ့ပစ္စည်းဖြစ်နေလို့သူ့အတွက်အရင်နှီးများများမလိုဘူးဖြစ်နေတယ်။မှုတွေအများကြီးထွက်လာတဲ့အခါမှာသူတို့နေတဲ့
Rajpuri မြို့မှာရှိတဲ့ကုန်းစင်းဆိုင်တွေမှာလိုက်သွင်းခဲ့တယ်။ Rajpuri မြို့မှာနေထိုင်တဲ့သူတွေဟာဆင်းရဲသားတွေများတဲ့အတွက်ဈေးကွက်ချဲ့ထွင်ဖို့အတွက်ဘန်ကောက်ကိုပြစ်မှတ်ထားခဲ့တယ်။ဘန်ကောက်မှာမြေနေရာငှားပြီးစိုက်ပျိုးရေးလုပ်ဖို့အတွက်မြေဈေးကအဆမတန်ကြီးမားတဲ့အတွက်မိုးစိုက်ပျိုးရေးလုပ်ကင်ဖို့အတွက်မဖြစ်နိုင်ပါဘူး။ဒါကြောင့်ဘန်ကောက်မြို့စွန်မှာရှိတဲ့အမိုက်ပုံကြီးစီချဉ်ကပ်ခဲ့ပါတယ်။ဘန်ကောက်မြို့အစွန်မှာတမျိုးလုံးကအမိုက်တွေပြစ်ဖို့အမိုက်ပုံကြီးတစ်ခုရှိပါတယ်။ကိုတန်းဝေအောင်ဟာသူ့ရဲ့မှိုးဆိုင်ပြွေးရေးလှုပ်ဆောင်ဖို့အတွက်အမိုက်ပုံဘေးကိုရွေးချယ်ခဲ့ပါတယ်။ဒီနေရာဟာဘယ်သူမှစိတ်ဝင်စားခြင်းမရှိတဲ့နေရာတစ်ခုဖြစ်လို့မြေငှားကားကတော့အလွန်သက်သာပါတယ်။သူမှိုးဆိုင်မဲ့တဲဆောက်ဖို့အတွက်အမိုက်ပုံဘေးလေဝင်လေထွက်ကောင်းတဲ့နေရာတစ်ခုကိုရွေးချယ်ခဲ့ပါတယ်။ပြီးတော့ထမ်းပင်တပင်အောက်မှာတက်ကယ်ရီနဲ့တဲကိုတိဆောက်ခဲ့ပါတယ်။အမိုက်ပုံပေးရထွက်တဲ့မှုတွေဟာအရွယ်အစားကြီးမားပြီးထွက်အားကောင်းတဲ့အတွက်သူ့အတွက်အကျိုးမြတ်များစွာရရှိခဲ့ပါတယ်။ထွက်ရှိလာတဲ့မှုတွေကိုဘန်ကောက်မှာရှိတဲ့စူပါမားကတ်တွေကိုတင်ပို့ရောင်းချနိုင်ခဲ့လို့အကျိုးမြတ်များစွာဖြစ်ထွန်းခဲ့ပါတယ်။မှုလုပ်ငန်းအောင်မြင်လာတဲ့အခါကိုတန်းဝေအောင်ဟာသူနဲ့ဘဝတူစောက်လုပ်ရေးလုပ်သမားတချို့ကိုသူ့မှုစိုက်ပျိုးရေးမှာအလုပ်ပြန်ပေးနိုင်ခဲ့ပါတယ်။ကိုတန်းဝေအောင်ဟာဝင်ငွေကောင်းလာပေမဲ့သူ့မှာစီမံခန့်ခွဲတဲ့အတတ်ပညာမတက်လို့အောင်မြင်တဲ့စီးပွားရေးတမားတယောက်တော့ဖြစ်မလာခဲ့သေးပါဘူး။ဒါဟုသိတဲ့ကိုတန်းဝေအောင်ဟာကဘာကူလာတမခါကကြီးမှုပြီးအပြည့်ပြည့်ဆိုင်ရာလှုပ်တမားဖွဲ့ကဦးစီးဖွင့်လှစ်တဲ့စီးပွားရေးထောက်ကူပြုတင်နန်းတွေကိုတက်ရောက်ခဲ့ပါတယ်။ဒီတင်နန်းတွေကသူ့ကိုဝင်ငွေထွက်ငွေအကြောင်းတွေအရင်းနှီးပြုလုပ်ရတဲ့ပုံစံတွေရောင်းအားအကြောင်းတွေနဲ့ရင်းနှီးမြှုပ်နှံမှုအကြောင်းတွေကိုတင် जा ပြတာပေးခဲ့ပါတယ်။အခုဆိုရင်သူဟာမိုးဆိုင်ခင်းတစ်ခုရဲ့ကုန်ကျစရိတ်တွေ၊တရက်မှုအထွက်နှုံးတွေ၊ဈေးနှုန်းတွက်ချက်မှုတွေအပြင်ရရှိလာတဲ့ဝင်ငွေကိုဘယ်လိုသုံးစွဲမယ်ဆိုတာကအစစီစဉ်ဆောင်ရွက်နိုင်သူတဦးလည်းဖြစ်နေပါပြီ။နေ့စဉ်နဲ့အမျှထွက်ရှိလာတဲ့မှုတွေကိုအလေးချိန်ချိန်တွယ်ပြီးသူ့ရဲ့ဖောက်တယ်တွေရှိတဲ့နေရာကိုကိုပိုင်မော်တော်ဆိုင်ကယ်ပေါ်တင်ပြီးလိုက်လံပို့ဆောင်ပေးနေပါတယ်။ဘန်ကောက်မှာရှိတဲ့စားတောက်ဆိုင်တွေကိုမှုသွင်းတဲ့အလုပ်ကလည်းသူ့အတွက်အကျိုးအမြတ်များစွာဖြစ်ပေါ်စေခဲ့ပါတယ်။သူကဒီထက်ပိုပြီးအောင်မြင်ခြင်းပါသေးတယ်။ပိုပြီးချမ်းသာခြင်းပါတယ်။မှုတွေကိုလိုက်လံပို့ဆောင်ပေးဖို့အတွက်မော်တော်ကားတစ်စီးဝယ်ယူဖို့လည်းစံထပြင်ပြနေပါတယ်။ဘယ်လောက်ကိုမစိုးရုံရုံကြည်ကြည်နဲ့လှုပ်ကြည့်ပါပြစီဆုံးရှုံးသွားမှာဘယ်တော့မှမကြောက်ပါနဲ့အလုတ်ကလုံရင်းနဲ့အောင်မြင်မှုစီကိုခေါ်ဆောင်သွားပါလိမ့်မယ်ဒါကတော့ကိုတန်းဝေအောင်ရဲ့ခံယူချက်တစ်ခုပါအခုချိန်မှာရောင်းလို့ရတာအကုန်ဆိုင်မယ်ဒီလိုလှုပ်ဆောင်ဖို့လိုအပ်တဲ့ပစ္စည်းတွေလည်းအကုန်ရှိနေပြီအရေးကြီးတာကစိုက်ခင်းလုပ်ဖို့မြေကြီးပဲလိုနေတာစူးစမ်းရမှာပေါ့လို့လည်းပြောပါတယ်သူနဲ့ဘဝတူရွှေပြောင်းလုပ်သမားတွေသူ့အားကြနေတဲ့သူတွေကိုလည်းမှုဆိုင်ပြိုးရေးအတွက်လိုအပ်တဲ့ပစ္စည်းတွေမှုလုပ်တဲ့နည်းပညာတွေကိုလည်းပြန်လည်ပြီးတော့ရောင်းချပေးနေပါတယ်သူတို့စိုက်လို့ရတဲ့မှုတွေကိုလည်းကြည့်ကြပါတယ်သူတို့ကိုလည်းကျွန်တော်တို့ကိုပိုင်လုပ်ငန်းလုပ်ကင်နိုင်သူတွေအပိုဝင်ငွေရရှိလာတဲ့သူတွေဖြစ်စေချင်ပါတယ်ကျွန်တော်ကတော့အလုပ်ကိုစူးစမ်းပြီးလုပ်ကင်ဆောင်ရွက်ရတာကိုသဘောကျပါတယ်ကျွန်တော်သိပါတယ်သူတို့တွေကျွန်တော်တို့စူးစမ်းကြမှာမဟုတ်ပါဘူးဒါကတော့ထိုင်းနိုင်ငံကိုရောက်ရှိနေတဲ့ရွှေပြောင်းမြမအလုပ်သမားတဦးရဲ့အောင်မြင်မှုရလဒ်တစ်ခုပါကိုတန်းဝေအောင်အောင်မြင်ခဲ့တဲ့အကြောင်းရင်းကတော့သူ့စိတ်ရဲ့နှိုးဆော်မှုတွေကြောင့်ပါစူးစမ်းရင်အောင်မြင်မယ်ဆိုတာကိုလည်းလက်ခံထားတဲ့သူတယောက်ဖြစ်ပြီးလက်တွေ့အကောင်ထဲပေါ်ခဲ့သူလည်းဖြစ်ပါတယ်မတိနားမလဲတဲ့ကိစ္စတွေအတွက်ပညာသင်ယူရမှာကိုလည်းမရှက်မကြောက်တဲ့သူတယောက်လည်းဖြစ်ပါတယ်အောင်မြင်မှုရဲ့အစဟာဆုံးရှုံးခြင်းကလာတယ်ဆိုတာကိုသိရှိထားပြီးအကြိမ်ကြိမ်စူးစမ်းပြီးအောင်မြင်မှုကိုတည်ဆောက်နိုင်ခဲ့သူလည်းဖြစ်ပါတယ်။ကိုတန်းဝေအောင်လို့မြေချားရေချားမှာအောင်မြင်မှုတွေကိုတည်ဆောက်နိုင်ခဲ့သလိုကျွန်တော်တို့တွေလည်းမိမိဘဝကောင်းစားရေးပတ်ဝန်းကျင်တိုးတက်ပြောင်းလဲစေနိုင်မယ့်လုပ်ငန်းတွေကိုစဉ်းစားအကောင်အထည်ဖော်ပြီးလုပ်ကိုင်ဆောင်ရွက်ကြဖို့တိုက်တွန်းရေးသားလိုက်ရပါတယ်။ရန်ကုန်မှာနေထိုင်ခဲ့စဉ်ကသူမိဘတွေဟာအိမ်သုံးပစ္စည်းတွေရောင်းချတဲ့လုပ်ငန်းကိုလုပ်ကင်ကြတဲ့သူတွေဖြစ်ပါတယ်။
နိုင်ငံသားအိမ်သုံးပစ္စည်းတွေကိုတင်သွင်းပြီးပြန်လည်ရောင်းချတဲ့အလုပ်ကိုလုပ်ကင်ကြတာဖြစ်ပါတယ်။စတီဗင်ဦးဟာငယ်ရွယ်စဉ်ကတည်းကမိဘတွေရဲ့စီးပွားရေးမှာဝိုင်းဝန်းလုပ်ကင်ပေးရင်စီးပွားရေးအကြောင်းကိုနားလည်နေတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။စီးပွားရေးတက္ကသိုလ်တက်နေပေမဲ့လည်းစတီဗင်ဦးမှတ်နေတဲ့အိမ်မက်တွေနဲ့စိတ်ကူးရင်နေတာကတော့ ဖက်ရှင်ဒီဇိုင်နာတယောက်ဖြစ်ဖို့ပါပဲအဲ့ဒီအချိန်ကဖက်ရှင်ဒီဇိုင်းနဲ့ပတ်သက်လို့သူအသေးစားနားမလည်ခဲ့သေးပါဘူးစီးပွားရေးပညာနဲ့ပွဲရရှိပြီးတဲ့နောက်ပိုင်းမှာဆန်ဖရန်စစ္ကိုမှာရှိတဲ့အကယ်ဒမီအော့ဖ်အာ့တ်ယူနီဗာစီတီကိုတက်ရောက်ခဲ့ပြီးဖက်ရှင်ဒီဇိုင်းနဲ့ပတ်သက်တဲ့မဟာဘွဲ့ကို2009ခုနှစ်မှာရှားယူနိုင်ခဲ့သူလည်းဖြစ်ပါတယ်စတီဗင်ဦးဟာသူ့ရ
တင်လုပ်ကိုင်းခဲ့ပါတယ်။ဖက်ရှင်လောကမှာဒီဇိုင်နာမျိုးမျိုးရှိကြတဲ့အတဲကသူဖြစ်ချင်တဲ့ဒီဇိုင်နာကတော့ခြေထိုးပန်းထိုးတောင်းမွေးတယ်နဲ့ပတ်သက်တဲ့ဒီဇိုင်နာပဲဖြစ်ပါတယ်။အခုဆိုရင်သူ့မှာကိုပိုင်ကုမ္ပဏီတစ်ခုရှိနေပါပြီ။သူ့ကုမ္ပဏီကထွက်ရှိတဲ့ဇာခြေထိုးပစ္စည်းတွေကအမေရိကန်မှာရှိတဲ့ဆွေတာကုမ္ပဏီမှာနေရာယူနေပါပြီ။နောက်ပြီးတရုတ်နိုင်ငံထုတ်အမျိုးသမီးအဝယ်စားတစ်ခုဖြစ်တဲ့ PH5 brand ရဲ့ဒါရိုက်တာတစ်ယောက်လည်းဖြစ်နေပါသေးတယ်။ဒါရီဟာသူ့အကောင့်ထဲပေါ်ခဲ့တဲ့စိတ်ကူးယဉ်အိမ်မက်တွေပါ။သူဒီလိုဖြစ်လာဖို့အတွက်ကတော့လွယ်လွယ်လေးနဲ့ဖြစ်လာခဲ့တာတော့မဟုတ်ပါဘူး။မိဘတွေကစတီဗင်ဦးကိုငငယ်ကလေးကဆရာဝန်တစ်ယောက်ဖြစ်စေခြင်းခဲ့တယ်။သူကတော့တရိษံလေးတွေကိုချစ်တတ်သူဖြစ်တဲ့အတွက်တရိษံဆရာဝန်လှုပ်ချင်ခဲ့သူလည်းဖြစ်ပါတယ်။သူဝါသနာပါတာကတရိษံဆရာဝန်ပါ။အမေရိကရောက်ပြီးမိဘတွေအလိုကျဆရာဝန်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့အထက်တန်းကျောင်းသားဘဝကိုကြော်ဖြတ်ခဲ့ပါတယ်။အမေရိကရောက်ပြီးမိဘတွေအလိုကျဆရာဝန်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်တွေနဲ့အထက်တန်းကျောင်းသားဘဝကိုကြော်ဖြတ်ခဲ့ပါတယ်။ကောလိစားတက်ရတဲ့အချိန်ရောက်လာတော့ဆရာဝန်တယောက်ဖြစ်ဖို့အချိန်တွေငွေတွေအများကြီးရင်းနှီးရမယ်ဆိုတာသိလာခဲ့တယ်။ဒါကြောင့်သူ့ဘဝကိုတည်ဆောက်ရမယ့်အိမ်မက်တွေကိုရှာဖွေကြည့်တဲ့အခါဖက်ရှင်ဒီဇိုင်းဆိုတာကိုတွေ့ရှိသွားခဲ့တယ်။ဖက်ရှင်ဒီဇိုင်းဆိုတာလွတ်လပ်တဲ့သတ်မှတ်ထားတဲ့ဘောင်တွေမရှိဘူး။ကိုယ့်နာမည်ကကမ္ဘာကိုလွှမ်းမိုးသွားနိုင်တယ်ဆိုတာတွေတွေ့မြင်လာခဲ့ပြီးဒီဇိုင်နာဘဝကိုရွေးချယ်ခဲ့တယ်။အခုဆိုရင်သူဖြစ်ချင်တဲ့စိတ်ကူးဖော်ဆောင်လိုတဲ့အိမ်မက်တွေဟာအတော်အသင့်အောင်မြင်မှုကိုရရှိနေပါပြီ။အမေရိကမှာရှိတဲ့ဆွေတာကုမ္ပဏီတော်တော်များများသူ့နာမည်ကိုသိနေကြပါပြီ။ဒါပေမဲ့သူရောက်ချင်တဲ့နေရာဖြစ်တဲ့ကဘာကျော်ဘူးအတွက်တော့ခရီးကရှည်မဲဆိုတာကိုတွေ့မြင်လာခဲ့တယ်။ဒါကြောင့်အိမ်မက်တစ်ခုကိုထပ်ပြီးကောင်ထဲဖို့စူးစမ်းခဲ့ပါတယ်။သူပြောတဲ့စကားတစ်ခုရှိပါတယ်။စိတ်ကူးရင်အိမ်မက်ဆိုတာတခုတည်းနဲ့ပြီးသွားတဲ့အရာမှမဟုတ်တာစိတ်ကူးတစ်ခုကိုအကောင့်ထဲပေါ်လို့အောင်မြင်လာရင်နောက်ထပ်တစ်ခုကိုထပ်ပြီးစိတ်ကူးကြည့်မယ်အကောင့်ထဲပေါ်ကြည့်မယ်ဒုတိယစိတ်ကူးအောင်မြင်လာရင်နောက်ထပ်တစ်ခုကိုစိတ်ကူးကြည့်မယ်ဒါဟာကိုယ့်ဘဝတိုးတက်နိုင်ဖို့အတွက်ဆောင်ရွက်တာဖြစ်လို့လူတိုင်းဒီလိုမျိုးလေ့ကျင့်သင့်တယ်လို့ထင်ပါတယ်ကျွန်တော်ကတော့အိမ်မက်တွေကိုမရက်တန့်ပါဘူးတခုပြီးတခုဆက်မှတ်နေအောင်မယ်အကောင့်ထဲပေါ်နေအောင်မယ်လို့ပြောခဲ့ပူပါတယ်လုပ်ငန်းတစ်ခုပေါ်ထားရှိရမယ့်သဘောထားနဲ့အောင်မြင်မှုကိုတည်ဆောက်ခြင်းနဲ့ဆိုရင်တော့ဒါရီကိုသိရှိထားဖို့လိုတယ်လို့လည်းပြောပါတယ်လူတွေရဲ့လက်ရှိဘဝဟာလုပ်ငန်းတစ်မျိုးမျိုးကိုလုပ်ကင်ဆောင်ရွက်နေကြပြီးနေရာတစ်ခုခုကိုရောက်ရှိနေကြတာပါပဲလို့ကိုပဲလို့လို့ကိုလို့တဲ့လို့ကိုတကယ်ချစ်မြတ်လို့ဘူးနဲ့အကောင်းဆုံးအလှပါဆုံးလှုပ်ကင်ဆောင်ရွက်ဖို့တော့လိုပါတယ်ပစ္စည်းတစ်ခုကိုလှလှပပလှုပ်နိုင်လေဆိုရင်လူတွေဟာတဲ့နောက်ကိုလိုက်လာကြမှာဖြစ်ပြီးပုံမကောင်းမွန်တဲ့အဆင့်တစ်ခုကိုရောက်ရှိသွားအောင်လဲတွန်းပို့ပေးပါလိမ့်မယ်အလုတ်ရဲ့နောက်ကိုမလိုက်ပဲအလုတ်တွေဟာကိုယ့်ကိုပြန်လိုက်ရတဲ့အခြေအနေမျိုးဖြစ်လာအောင်ဖန်တီးနိုင်ဖို့တော့လိုပါတယ်တဲ့အမေရိကမှာအချိန်ကြာမြင့်စွာနေထိုင်ခဲ့ပြီးအောင်မြင်နေတဲ့ fashion designer တယောက်ဖြစ်နေပေမဲ့လေမြန်မာဆိုတဲ့စိတ်ဓာတ်ကသူ့စီမှာအပြည့်ရှိနေပါတယ်မြန်မာပြည်နဲ့မြန်မာပြည်ကလူငယ်တွေကိုသူကဒီလိုပြောပါတယ်
ကျွန်တော်အသက်15နှစ်သားအရွယ်မှာအမေရိကန်ကိုစရောက်ခဲ့ပါတယ်။အရင်တုန်းကတော့မြန်မာပြည်ကိုပြန်ဖို့စိတ်ကူးတွေမရှိခဲ့ပါဘူး။အခုတော့မြန်မာပြည်ကိုပြန်ကျင်တဲ့စိတ်တွေတဖွာဖွာပေါ်ပေါက်နေပါတယ်။ကျွန်တော်တတ်ထားတဲ့ပညာတွေနဲ့ရှိထားတဲ့အတွေ့အကြုံတွေကိုမြန်မာပြည်ကလူငယ်တွေကိုပြန်ပြီးဝေငှပေးခြင်းပါတယ်။ဘာဖြစ်လို့လဲဆိုတော့မြန်မာပြည်ရဲ့နိုင်ငံရေးစီးပွားရေးအခြေအနေတွေကြောင့်ပါ။အခုချိန်ကမြန်မာနိုင်ငံနဲ့အမေရိကန်ကုန်သွယ်ရေးတွေစလုံနိုင်ပြီလေကျွန်တော်ကဒီမှာအနေကြတာရေဒီမှာရှိတဲ့ကုမ္ပဏီကြီးတွေတော်တော်များများနဲ့တိကျွမ်းနေတာကြောင့်သူတို့လိုအပ်နေတဲ့ပစ္စည်းတွေကိုမြန်မာပြည်ကရှာဖွေပေးနိုင်မယ်ဆိုရင်မြန်မာပြည်သူတွေလည်းအကျိုးရှိနိုင်တယ်လို့တိုင်းပြည်အတွက်လည်းစီးပွားရေးကောင်းမွန်လာနိုင်မယ်လို့ထင်ပါတယ်ကျွန်တော်အခုလိုအောင်မြင်ခဲ့ရတဲ့အဓိကအကြောင်းရင်းကတော့ယူသွတ်ခြင်းကြောင့်ပါကိုယ်စိတ်ဝင်စားတဲ့အလုပ်တစ်ခုအောင်မြင်အောင်လုပ်ဖို့ဆိုတာကခက်ခဲတဲ့ကိစ္စတော့မဟုတ်ပါဘူးဒီလုပ်ကိုပဲတစ်နေ့လုံးတစ်ညလုံးဖြစ်ရမယ်ဆိုတဲ့ပြင်းပြတဲ့စံဓာတွေနဲ့လှုပ်ဆောင်နေမယ်ဆိုရင်အောင်မြင်မှုဆိုတာဖြစ်ပေါ်လာမှာပါအောင်မြင်မှုကိုပေါ်ဆောင်ကြတဲ့နေရာမှာတယောက်နဲ့တယောက်ပုံစံချင်းကတော့တူမှာမဟုတ်ပါဘူးကျွန်တော်နဲ့အခြားဒီဇိုင်နာတယောက်လည်းအောင်မြင်မှုရရှိအောင်ကြိုးစားခဲ့တဲ့ပုံစံတူမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်မှာခံယူချက်တခုတော့ရှိတယ်။အဲ့ဒါကကိုလှုပ်ချင်တဲ့အလုပ်ကိုအချိန်မီထားလုပ်ပါ။နောက်ကျသွားတယ်ဆိုတာဘယ်တော့မှမရှိပါဘူး။ဖက်ရှင်ဒီဇိုင်းစိတ်ဝင်စားတဲ့လူငယ်တွေကိုလည်းအတွေးမမစေချင်ပါဘူး။ချို့တွေကအလုပ်တခုကိုလှုပ်ကြည့်တယ်မကြိုက်ဘူးမအောင်မြင်ဘူးဆိုရင်ထပ်မလှုပ်ချင်ကြတော့ဘူး။ဒါမှားနေတာပါ။ကျွန်တော်တို့လောကမှာဖက်ရှင်ဆိုတာကမော်ဒယ်တွေဝေထားကြတာဓာတ်ပုံတွေမဂ္ဂဇင်းတွေထဲမှာကြည့်လိုက်ရင်အရန်လှနေတာကိုတွေ့ရမယ်ဟုတ်တယ်လေလှတာတွေကိုပဲထုတ်ပြထားတာကိုဘသူမှမလှပတဲ့ fashion တွေကိုထုတ်မပြပါဘူးဖွက်ထားကြပါလေဒါကြောင့် fashion တွေကိုကြည့်လိုက်ရင်လှပနေတာကိုပဲတွေ့ရမှာပါဒီလိုပါပဲ fashion လောကတွေဝင်ကြည့်လိုက်ရင်ရှိုးပွဲတွေမှာပြသနေသလိုအမြဲတမ်းလှပနေတာပတ်စံရနေကြတာမဟုတ်ပါဘူးဒီလုပ်ငန်းမျိုးဆိုတာကအမြဲတမ်းအစ်စ်တွေကိုတီထွင်နေရတယ်မပြီးဆုံးတဲ့ခရီးရှည်ကြီးတစ်ခုကိုရှောက်လန်းနေရတာနဲ့လည်းတူပါတယ်နာမည်ကျော်ဖက်ရှင်ဒီဇိုင်နာတယောက်ဖြစ်ချင်တယ်ဆိုရင်တော့ဖြစ်မီစတိုင်တွေဘလို့ပုံစံတွေကိုလူတွေကြိုက်တတ်တယ်ဆိုတာတော့သိရမှာပါနောက်တစ်ခုကကိုရှောက်မဲ့ခရီးလန်းကိုအဆုံးထိရောက်အောင်တော့ရှောက်လန်းမှုလိုပါတယ်လုပ်ငန်းတစ်ခုကိုပြီးဆုံးတဲ့အထိမလုပ်ကင်နိုင်ရင်လေလုပ်ငန်းဟာအောင်မြင်မှုဆိုတာနဲ့ဝေးကွာသွားတတ်ပါတယ်။ကိုယ်စိတ်ကူးရင်ထားပြီးလုပ်နေတဲ့အလုပ်ဟာကိုယ့်ဘဝကိုဘယ်လောက်ထိအောင်မြင်မှုတွေစောင့်ကျင်းပေးနိုင်မလဲဆိုတာအမြဲတမ်းစမ်းစစ်နေဖို့လိုပါတယ်။ဒါကတော့စတီဗင်ဦးရဲ့အောင်မြင်မှုတိဆောက်ပုံတိဆောက်နည်းတွေပါ။မိမိအိမ်မက်ကိုအကောင့်ထဲပေါ်တဲ့နေရာမှာအခက်ခဲဆိုတာတွေကတော့အမျိုးစုံတွေ့ကြုံလာရမှာဓမ္မတာပါပဲ။ကြုံတွေ့လာရတဲ့အခက်အခဲတွေကိုအကောင်းဆုံးဖြေရှင်းပြီးအမားတစ်ခုကိုထမ်းမမားစေဖို့အတွက်လဲအစဉ်အမြဲသတိပြုရမှာဖြစ်ပါတယ်။ကိုတယောက်တည်းအောင်မြင်ရေးထက်မိမိပတ်ဝန်းကျင်အောင်မြင်ရေးကိုဦးစားပေးဆောင်ရွက်မယ်ဆိုရင်အုပ်စုလိုက်အောင်မြင်မှုမျိုးတွေကိုတည်ဆောက်နိုင်မှာဖြစ်ပြီးလောကကိုအလားဆင်နိုင်သူတယောက်ဖြစ်လာမယ်လို့လည်းထင်မြင်မိပါတယ်။အမေရိကန်ရောက်ပထမဆုံးချင်းမျိုးသမီးဆရာဝန်အိုင်ရင်နူနက်လူသမိုင်းစတင်ချိန်ကတည်းကလူဆိုတာတဦးတယောက်တည်းနေထိုင်ခြင်းမပြုဘဲအစုအဖွဲ့ကသွာလာနေထိုင်တတ်တဲ့သဘောရှိတဲ့တရားဝါလေးဖြစ်ပါတယ်။ရှေးနှစ်ပေါင်းများစွာကတည်းကလူတွေအုပ်စုအဖွဲ့ကနေထိုင်တဲ့အတွက်နေထိုင်ရာဒေသတွေအလိုက်အုပ်စုကြီးရွာမြို့ပြနိုင်ငံဆိုပြီးဖြစ်ပေါ်လာခဲ့ပါတယ်။အဲ့လိုပါပဲလူဆိုတာရည်ကြည်ရာမျက်နှာရာဒေတာကိုရှာဖွေပြီးတော့နေထိုင်လေးရှိပါတယ်။မိမိနေထိုင်ရာဒေတာမှာရာသီဥတုဆိုးဝါးခြင်းအလောက်ကင်ခွင်းလန်းနေပါခြင်းအစားအစာရှာပါခြင်းပြည်တွင်းစစ်မှတ်ဖြစ်ပွားခြင်းတွေကြောင့်မွေးဖွားရာဒေတာတွေကိုစွန့်ခွာပြီးအခြားတိုင်းပြည်တွေကိုပြောင်းရွှေ့နေထိုင်ခြင်းများပြုလုပ်လာခဲ့ကြပါတယ်။1988နောက်ပိုင်းကာလတွေမှာမြန်မာနိုင်ငံကတိုင်းရင်းသားလူမျိုးစုတော်တော်များများနိုင်ငံသားအတိုင်းပြည်တွေကိုရွှေ့ပြောင်းနေထိုင်မှုများပြုလုပ်လာခဲ့ကြပါတယ်။
2019年7月5日、アメリカンビランズを独家で撤退しられ、ニマナイゲンダ、たてんがだんらしにばれ。エリルレレマ、チェンピネガルー、がだんちょらばわにばれ。トロレハ、タイピテ、ニアテコ、やしらじゃれ、あとは、まどにれ、ひんじむれ、バダザガリゴ、てんゆじゃやばれ。 ဒီလိုဘာသာစကားတွေသင်ယူရတာသူတို့အတွက်အဓိကအခက်အခဲဖြစ်ပါတယ်ဒီလိုခက်ခဲတွေကိုကျော်လွှားပြီးထူးခြားစွာနဲ့အမေရိကန်မှာဆရာဝန်ဘွဲကိုရယူနိုင်ခဲ့သူကတော့ချင်းမျိုးသမီးလေးအိုင်ရင်နူနက်ဆိုသူပဲဖြစ်ပါတယ်အိုင်ရင်ဟာဆရာဝန်ဘွဲကိုအမေရိကန်နိုင်ငံမစ်ချီဂန်ပြည်နယ်ယူနီဗာစီတီ College of Human Medicine ကနေ2005ခုနှစ်မေလမှာMD ဘွဲကိုရယူခဲ့သူဖြစ်ပါတယ် Iron ဟာအသက်16နှစ်အရွယ်2004ခုနှစ်မှာအမေရိကကိုရောက်လာခဲ့သူတဦးဖြစ်ပါတယ်အမေရိကကိုစားရောက်တဲ့အချိန်မှာအရှိနေအနောက်မတူညီကြတဲ့ယဉ်ကျေးမှုတွေဘာသာစကားတွေဟာသူမအတွက်အခက်အခဲများစွာဖြစ်ပေါ်စေခဲ့ပါတယ်ဒီခက်ခဲတွေကိုကြော်ပြနိုင်ဖို့အတွက်ကတော့လွယ်ကူတဲ့ကိစ္စတွေမဟုတ်ပါဘူးဒါပေမဲ့လည်းသူမဟာအလွန်ကံကောင်းတဲ့သူတစ်ယောက်ဖြစ်လို့သူ့ကိုကူညီပေးမဲ့လူတွေနဲ့တွေ့ဆုံခဲ
သူတွေပဲဖြစ်ပါတယ်ကျမကြောင်းတက်ခါစားအယံပင်ပန်းခဲ့ပါတယ်အခက်အခဲတွေရှိနေတဲ့ကျမကိုတငယ်ချင်းတွေကကျောင်းမှာစတင်ကြတဲ့နီးစနစ်တွေနဲ့စတင်ကြတဲ့ပုံစံတွေကိုပြောပြပေးကြပါတယ်ကျမအတွက်အဓိကအဆင်ပြေသွားရတဲ့အကြောင်းကတော့ကျမတို့ကျောင်းမှာ ESL program လို့ခေါ်တဲ့အင်္ဂလိပ်စာကိုဒုတိယဘာသာစကားအနေနဲ့အသုံးပြုတဲ့အစီအစဉ်ရှိနေလို့ပါပဲဒီစီဇန်မှာချင်းလူမျိုးတွေတာမကဂျပန်တွေကိုရီးယားလူမျိုးတွေလည်းတက်ရောက်နေကြပါတယ်ဒါတွေဟာကျမတို့အင်အားတွေကိုဖြစ်စေခဲ့ပါတယ်လူမျိုးပေါင်းစုံဘာသာစကားတစ်ခုကိုစံအဖြစ်သတ်မှတ်ပြီးပြောဆိုဆက်ဆံနေရတာဖြစ်တဲ့အတွက်အကျိုးကျေးဇူးအများကြီးဖြစ်ပေါ်စေခဲ့ပါတယ်လို့အိုင်ရင်ကပြောပါတယ်အိုင်ရင်ဟာသူလှုပ်ဆောင်ရမယ့်တာဝန်ဝေတရားတွေကိုတာဝန်ကြီးကြီးလှုပ်ဆောင်နိုင်ဖို့အချိန်တွေကိုပိုင်းခြားသတ်မှတ်ခဲ့တယ်။စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေအတွက်ပြင်ဆင်ခဲ့တယ်။မိမိကိုယ်တိုင်သူတစ်ပါးတိုင်းပြည်မှာဒုက္ခတွေဖြစ်နေတဲ့အတွက်လူသားတွေအကျိုးရှိစေမယ့်လူမှုရေးအဖွဲ့အစည်းတွေမှာပါဝင်လှုပ်ဆောင်ခဲ့တယ်။စိတ်ကိုထွက်ပေါက်ပြီးတဲ့သဘောမျိုးနဲ့အားလက်တဲ့အချိန်တွေမှာတင်းနစ်ကစားတယ်။သူမကကျောင်းစာကိုပဲအချိန်ပြည့်ကျက်မှတ်နေတာမျိုးမလုပ်ပဲမိသားစုတွေတငယ်ချင်းတွေအတွက်အချိန်ပေးခဲ့တယ်။ဒီလိုဆောင်ရွက်တာတွေကြောင့်သူ့အတွက်ပျော်ရွှင်မှုတွေလူချစ်လူခင်ပေါများမှုတွေကိုပြန်လည်ရရှိခဲ့ပါတယ်။တစ်ချိန်လုံးစာကျက်နေတယ်ဆိုတာအရန်ကောင်းတဲ့ကိစ္စတော့မဟုတ်ပါဘူး။အုံနောက်ကိုအနာပေးရတဲ့အချိန်ဆိုတာရှိတတ်ပါတယ်။ဒါမှလည်းအလုပ်တစ်ခုကိုအအောင်မြင်မြင်နဲ့လုပ်ဆောင်နိုင်မှာပါ။ကျမကတော့ကျမကိုပိုင်ချိန်တွေမှာမိသားစုတွေတငယ်ချင်းတွေနဲ့နေပေးတယ်။ဖခင်ကြောင့်နဲ့ပတ်သက်တဲ့လှုပ်ရှားမှုတွေကိုလည်းဆောင်ရွက်တယ်။လူရဲလူဖြစ်လာရင်လူတွေကြိုးရှိစေမဲ့လူမှုရေးလုပ်ငန်းတွေကိုလည်းလှုပ်ဆောင်တင်ပါတယ်။အမေရိကကိုရောက်လာတဲ့သူအတော်များများဟာကျောင်းတက်ဖို့အတွက်ဆိုရင်နာမည်ကြီးကျောင်းတွေကိုပဲရွေးချယ်တဲ့သူတွေများပါတယ်။အိုင်ရင်ကတော့ကျောင်းတက်ဖို့အတွက်သူတို့နဲ့ဆန့်ကျင်ဘက်ကိုရွေးချယ်ခဲ့ပါတယ်။သူမကတော့သူ့ရဲ့နောက်ခံပညာရေးငွေရေးကြီးနဲ့အဆင်ပြေမဲ့ကျောင်းကိုပဲရွေးချယ်ခဲ့ပါတယ်။ဒီလိုနဲ့ပဲအိုင်ရင်ဟာအမေရိကရောက်ချင်းလူမျိုးတွေရဲ့ကြားမှာဆရာဝန်ဘွဲ့ရတယောက်ဖြစ်လာခဲ့တယ်။အမေရိကန်ရောက်ချင်းလူမျိုးထပ်တန်းကျောင်းသားတယောက်ဖြစ်တဲ့ဒန်နီယယ်လင်းကသူမဟာအမေရိကန်ရောက်ချင်းလူမျိုးတွေကပထမဦးဆုံးဆရာဝန်တယောက်ဖြစ်ပါတယ်။သူမအတွက်အရန်ခုံယူပါတယ်။အိုင်ရင်ဟာသူ့အတွက်စံပြအမျိုးသမီးတယောက်လည်းဖြစ်တယ်။သူမသိတဲ့အကြောင်းအရာတွေကိုအိုင်ရင်းစီမှာသင်ယူနေပါတယ်လို့ပြောပါတယ်။အိုင်ရင်းဟာအထက်တန်းကျောင်းသားဘဝမှာအလွန်ရုန်းကန်ရင်ဆိုင်ခဲ့ရသူတဦးဖြစ်ခဲ့ပြီးသူ့ဘဝရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့သူတဦးလည်းဖြစ်ပါတယ်။အမေရိကမှာရွှေ့ပြောင်းနေထိုင်သူတဦးကဆရာဝန်ဖြစ်အောင်လှုပ်ပြသွားခဲ့ပါပြီ။မျိုးဆက်သစ်ဖြစ်တဲ့ကျွန်တော်တို့လည်းသူမလိုဖြစ်လာအောင်လှုပ်ဆောင်နိုင်မယ်လို့ယုံကြည်ပါတယ်လို့ပြောဆိုနေပါတယ်။သူတို့ဟာအိုင်ရင်းကိုကြည့်ပြီးယုံကြည်ချက်တွေပုံမှန်ခိုင်မာလာခဲ့ကြပါတယ်။
ထက်တန်းကျောင်းကချင်းစကားပြန်ဆရာကတော့အိုင်ရင်ဟာအထက်တန်းကျောင်းသားတွေကြားထဲမှာသာပြယုတ်တစ်ခုဖြစ်လာတာမဟုတ်ပဲအမေရိကန်ရောက်ချင်းလူမျိုးတွေနဲ့ကမ္ဘာနိုင်ငံအသီးသီးကိုရောက်ရှိနေကြတဲ့ချင်းလူမျိုးတွေကြားထဲမှာပါအောင်မြင်ကြတဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်တို့ဟာဒီမြေမှာမွေးဖွားလာခဲ့ကြတာမဟုတ်ပါဘူးကျွန်တော်တို့မသိတာတွေအများကြီးရှိနေတဲ့အတွက်ထပ်မံပြီးလေ့လာရပါဦးမယ်အိုင်ရင်ဟာကျွန်တော်တို့အတွက်နမူနာယူထိုက်သူတဦးပါမိမိရှောက်လန်းမဲ့ပန်းနိုင်ကိုမိမိဘာသာတတ်မှတ်ပြီးမရောက်ရောက်အောင်ရှောက်လန်းနိုင်ခဲ့သူလည်းဖြစ်ပါတယ်အမျိုးစုံတဲ့ဒုက္ခတွေကိုရင်ဆိုင်ပြီးအောင်မြင်စွာကြော်ဖြတ်နိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။သူမဟာအမေရိကရောက်စမှာတာမန်မျိုးသမီးငယ်တဦးသာဖြစ်ခဲ့ပြီးအခုချိန်မှာတော့ဆရာဝန်ဆိုတဲ့ဘွဲ့ကိုရယူထားနိုင်သူလည်းဖြစ်ပါတယ်။သူ့နာမည်ရှိမှာထဲသွင်းရေးသားထားတဲ့ဒေါက်တာဆိုတာငွေနဲ့ပေးဝယ်လို့ရတဲ့အရာမဟုတ်ပါဘူး။ချင်းလူမျိုးတွေကြားထဲမှာအခုလိုဆရာဝန်ဘွဲ့ရအောင်စူးစမ်းနိုင်ခဲ့သူတဦးဖြစ်တဲ့အတွက်လည်းလွန်စွာမှဂုဏ်ယူပါတယ်လို့လည်းပြောဆိုပါတယ်။အိုင်ရင်ကတော့သူ့ထက်ငယ်တဲ့ចောင်းသားတွေကိုအစဉ်အမြဲစူးစားကြပြီးတွေးခေါ်ကြံစားမှုတွေကိုဆက်လက်လှုံ့ဆော်ကြဖို့အစဉ်အမြဲအားပေးနေတဲ့သူလည်းဖြစ်ပါတယ်။မိမိတို့ရိုးရာယဉ်ကျေးမှုကိုမမေ့မပြောက်ကြဘဲလက်ရှိထိတွေ့ခံစားနေရတဲ့အမေရိကန်ရိုးရာယဉ်ကျေးမှုတွေကိုလည်းလေးစားကြဖို့လေးလာကြဖို့ကိုလည်းတိုက်တွန်းအားပေးခဲ့ပါတယ်။သူမရင်းနှီးခဲ့ရတဲ့အချိန်တွေငွေတွေဟာသူဘဝအောင်မြင်ရေးအတွက်အင်အားတွေဖြစ်စေခဲ့တယ်လို့လဲလူငယ်တွေကိုစူးစမ်းခြင်းစိတ်ရှိအောင်တိုက်တွန်းနှိုးဆော်ပေးလေးရှိသူလည်းဖြစ်ပါတယ်။အိုင်ရင်တိဆောက်ဖန်တီးခဲ့တဲ့အိမ်မက်တွေဆိုတာကလည်းကဘာကြီးကိုပြုတ်ပြင်ဖို့တိုင်းပြည်တစ်ပြည်ကိုတိဆောက်ဖို့မြို့ရွာတရွာကိုပြောင်းလဲသွားဖို့စိတ်ကူးရင်ခဲ့တာမှမဟုတ်ပဲလူတယောက်ရဲ့ဘဝတစ်ခုကိုသာပြောင်းလဲသွားနိုင်အောင်စီစဉ်ဆောင်ရွက်ခဲ့ခြင်းသာဖြစ်ပါတယ်။အိုင်ရင်လိုယဉ်ကျေးမှုဘာသာစကားတွေကွဲပြားခြားနားနေတဲ့နေရာမှာယုံကံရင်မိမိဘဝကိုအောင်မြင်စေဖို့ရည်ရွယ်ချက်တစ်ခုတည်းနဲ့စူးစမ်းနိုင်ခဲ့သလိုကျွန်တော်တို့တွေလည်းမိမိဘဝတိုးတက်အောင်မြင်ရေးအတွက်စနစ်တကျအစီအစဉ်တွေချမှတ်ပြီးလုပ်ကိုင်ဆောင်ရွက်ကြပါစို့လို့တိုက်တွန်းရေးသားလိုက်ရပါတယ်။မှရှိတဲ့ Zoo Studio ကိုသွားဖို့ကြိုးချင်းထားတယ်လို့ပြောပါတယ်။တိုက်ဆိုင်နေပဲပြောရမလား။ကျွန်တော် Zoo Studio ကိုစိတ်ဝင်စားနေတော့Zoo Studio ကိုသွားဖို့ဖြစ်လာခဲ့တယ်။အမေရိကမှာတနေရာကတနေရာကိုသွားလာရတာအရန်ခက်ပါတယ်။ကားမောင်းပြီးမိုင်းတွေအများကြီးသွားမှကိုရောက်ချင်တဲ့နေရာကိုရောက်တယ်။လမ်းခရီးအတွက်အချိန်တွေအများကြီးပေးရပါတယ်။ဒါကြောင့် LA နဲ့အနီးဆုံးဖြစ်တဲ့ Zoo Studio ကိုရွေးချယ်ခဲ့တာဖြစ်မယ်လို့လည်းထင်ပါတယ်။ကျွန်တော်တို့ဟိုတယ်ကစထွက်တော့မနက်9နာရီကျော်နေပါပြီ။ကားလမ်းတစ်လျှောက်LA ရဲ့အလှပတွေကိုခန်းစားရင်း Zoo Studio ကိုရောက်လာခဲ့ကြပါတယ် Zoo Studio ရောက်တော့အပေါက်မှာလူနှစ်ယောက်ကြိုးစောင့်နေတာကိုတွေ့ရပါတယ် Studio ထဲရောက်တော့အဲကမ်းမှာထိုင်ရင်း Showcase မှာတင်ထားတဲ့စုစိတ်တွေအများကြီးကိုတွေ့ရပါတယ်ဒီစုစိတ်တွေထဲကကျွန်တော်စိတ်အဝင်စားဆုံးကတော့ Emmy စုပါ Emmy ကအမေရိကမှာအော့စကာပြီးရင်အကြီးအကျယ်အခမ်းအနားဆုံးဆုပါကျွန်တော်ထားကြည့်ခြင်းပဲမယ်လဲရိုင်းနယ်လို့မြင်သွားကြမှာဆိုရင်လို့ထိုင်နေတဲ့နေရာကနေလှမ်းကြည့်နေလိုက်ပါတယ်ခဏနေတော့ကျွန်တော်တို့ကိုလာကြိုးတဲ့လူနဲ့အတူနောက်ထပ်လူတစ်ယောက်အဲကန်နဲ့ကိုဝင်လာပြီးကျွန်တော်တို့ကိုမိတ်ဆက်ပါတယ်သူ့နာမည်ကအေဒရီယန်ဇော်လို့ခေါ်ပါတယ်ဒီဇော်စတူဒီယိုပိုင်ရှင်လို့လည်းပြောပါတယ်သူ့ပုံစံကြည့်ရတာလေပင်ရှည်တဲ့အမေရိကန်တယောက်နဲ့တော့မတူပါဘူးအာရှတိုင်တာတယောက်ပုံစံပါပဲမျက်နှာနည်းနည်းကြီးတယ်စကားပြောရင်မျက်လုံးတွေမျက်ခုံးတွေမှာအိုက်တင်တွေရှိနေပါတယ်ကျွန်တော်ကိုလိုက်ပို့တဲ့မိတ်ဆွေကကျွန်တော်ဘက်ကိုညွန့်ပြပြီးသူကမြန်မာပြည်ကလာတာပါအမေရိကန်ရုပ်ရှင်အကြောင်းလေးလာခြင်းလို့ဒီလိုရောက်နေတာပါဆိုပြီးမိတ်ဆက်ပေးတယ်အေဒရီယန်ဇော်ကတဟားဟားနဲ့ရီးပြီးအကူကမြန်မာပြည်ကလာတာလားလို့မြန်မာလိုမေးတယ်။ကျွန်တော်လဲရုတ်တရက်ကြောင်းသွားတယ်။အမေရိကန်လိုစကားတွေပြောနေတဲ့လူရဲ့ဗစက်ကမြန်မာတန်တွေထွက်လာလို့လေ။သူ့စကားတန်ကနည်းနည်းလေးပင်မဲ့မြန်မာလိုတော်တော်လေးပီတာပါတယ်။ကျွန်တော်ကလည်းဟုတ်ပါတယ်။ညီလေးကမြန်မာလိုလဲပြောတတ်နေတာလားလို့ပြန်မေးကြည့်လိုက်ပါတယ်။သူကဟုတ်ပါတယ်။ကျွန်တော်မြန်မာပြည်ဘွားတယောက်ပါ။အ
အသက်9နှစ်လောက်အရွယ်အထိမိုးကုတ်ဆိုတဲ့မြို့မှာနေထိုင်ခဲ့ဘူးပါတယ်။အခုတော့အမေရိကန်နိုင်ငံသားဖြစ်နေပြီလို့ပြန်ပြောပါတယ်။ဘလို့ရေစက်နေမြမိုင်းပေါင်းထောင်ချီပြီးကြွားဝေးတဲ့နေရာတစ်ခုမှာတမြေတည်းမွေးခဲ့ကြတဲ့လူ2ယောက်ပြန်ဆုံနေကြတာလေ။ကဘာကြီးကကျဉ်ကျဉ်လေးဆိုတာကိုလက်ခံပေးရတော့မလို့ဖြစ်နေပါတယ်။စတူဒီယိုဧည့်သည်လာမယ်ဆိုပြီးဝန်ထမ်းတွေကပြောတော့ကျွန်တော်ကမြန်မာလူမျိုးလို့မထင်ထားခဲ့ဘူးလေ။ဒါကြောင့်ထွက်မကြိုခဲ့တာ sorry နော်ဆိုပြီးအေဒရီယန်ဇော်ကတောင်းပန်နေပါတယ်။ကျွန်တော်လည်းရပါတယ်။အခုလို့လက်ခံတွေးဆပေးတာကိုကျေးဇူးတင်ပါတယ်။စတူဒီယိုနဲ့ပတ်သက်ပြီးရှင်းပြလို့ရတဲ့အကြောင်းအရာတွေအကုန်လုံးအခုကိုရှင်းပြပေးပါလားလို့ပြောလိုက်ပါတယ်။သူကရပါတယ်။ဘယ်ရစကြမလဲ။ကျွန်တော်တို့မြန်မာလူပဲပြောကြရအောင်ဆိုပြီးပြောတယ်။ကျွန်တော်ကိုလိုက်လံပူဆောင်ပေးခဲ့တဲ့မိတ်ဆွေတွေလေကျွန်တော်တို့2ယောက်ကိုကြည်ပြီးနားမလည်နိုင်မှုဖြစ်နေတယ်။ကျွန်တော်ကအေဒရီယန်ဇော်ကလည်းမြန်မာလူမျိုးပဲ။ဒါကြောင့်ငါတို့မြန်မာလူပြောနေကြတာလို့ပြောလိုက်တော့သူတို့လည်းမြန်မာလူမျိုးတယောက်ကအမေရိကန်မှာစတူဒီယိုပိုင်ရှင်ဖြစ်နေတယ်ဆိုပြီးထူးဆန်းတဲ့အကြည့်တွေနဲ့ကြည်နေကြတယ်။ကျွန်တော်သူ့ကိုပထမဆုံးစမိလိုက်တဲ့အကြောင်းကတော့ဒီရခိုင်နဲ့ရောက်ခရေကကျွန်တော်ကိုလွှမ်းမိုးနေတဲ့အမေစုအကြောင်းပါပဲ။ဒီယုတ်ထုကအစ်စ်လားလို့မေးကြည့်တော့သူကရည်ပြီးကျွန်တော်ရတာတာလေ2009ခုနှစ်တုန်းကစာတာခရစီ88ဆိုတဲ့ခေါင်းစဉ်နဲ့ထုံးလွင်ပြတာတဲ့ဇလန်းတွင်နဲ့ရတာလေလို့ပြောပြီးထယူတယ်ပြီးတော့ကျွန်တော်လက်ထဲထည့်ပေးတယ်ဒီစုဟာကဘာပေါ်မှာရှိတဲ့ရုပ်ရှင်သမားတိုင်းလိုချင်နေတဲ့စုလည်းဖြစ်ပါတယ်အခုလောလောဆယ်တော့ကျွန်တော်လက်ထဲရောက်နေပါပြီအမီစုကိုကင်ပူးသွားပါပြီကျွန်တော်ဆက်ပြီးဒါဆိုညီလေးကတရုတ်ဆောင်တယောက်လားလို့မေးကြည့်လိုက်တော့ဟုတ်ပါတယ်တရုတ်ဆောင်ဒါရိုက်တာထုတ်လုပ်သူစတူဒီယိုနဲ့ကုမ္ပဏီပိုင်ရှင်တဦးဖြစ်ပါတယ်လို့ပြောတယ်ကျွန်တော်သူ့ကိုတော်တော်လေးအားနာသွားခဲ့ပါတယ်လောလောဆယ်အကိုအိမ်မက်မက်နေတယ်လို့ဖြစ်နေလို့စကားပြောတာရိုင်းသွားရင်ခွင်းလွတ်ပါလို့တောင်းပန်လိုက်ရတယ်သူကရပါတယ်အကိုရုပ်ရှင်ဝါသနာပါတယ်မြန်မာလူမျိုးတယောက်နဲ့တွေ့ရလို့မိတ်ဆွေဖြစ်ရလို့ဝမ်းသာပါတယ်မြမပြည်ရုပ်ရှင်လောကတိုးတက်ပြောင်းလဲရေးအတွက်ကိုတော့အကိုသိချင်တာတွေအာမနာစတဲ့မေးပါကျွန်တော်သိထားတာတွေအားလုံးပြပြပပြပါမယ်လို့ပြောပါတယ်ကျွန်တော်အတွက်တော့အလွန်ကံကောင်းတဲ့ကိစ္စပါကျွန်တော်တို့2ယောက်ကြားမှာဘာသာစကားအခက်ခဲဆိုတာမရှိတော့ဘူးလေကိုသိချင်တာတွေစိတ်တိုင်းကြမေးလို့ရပြီပေါ့ကျွန်တော်ကညီလေးအမေရိကန်ရုပ်ရှင်လောကတွေကိုဘလို့ရောက်လာတာလဲညီလေးနဲ့ပတ်သက်တဲ့အကြောင်းလေးတွေအကိုကိုပြပြပေးပါလားဆိုပြီးမေးလိုက်တယ်။သူကမတ်တက်ထရက်လိုက်ပြီးအကိုလားစတူဒီယိုထဲလမ်းလျှောက်ရင်းနဲ့စကားပြောကြတာပေါ့ဆိုလို့ကျွန်တော်လည်းသူနဲ့ထားလိုက်သွားခဲ့တယ်။လမ်းမှာသူကကျွန်တော်နာမည်ကြည်စော်မောင်လို့ခေါ်ပါတယ်။အမေရိကန်မှာတော့အေဒရီယန်စော်ပေါ့ကျွန်တော်မိဘနှစ်ပါးစလုံးကတော့မြန်မာပြည်ကဆရာဝန်တွေပါကျွန်တော်အသက်5နှစ်အရွယ်1989ခုနှစ်မှာမိဘတွေနဲ့အတူအမေရိကကိုပြောင်းရွှေ့ရောက်ရှိလာခဲ့ကြတာပါကျွန်တော်ငယ်ငယ်ကဖက်ဆက်ဒီနာစီတီကောလိပ်မှာကျောင်းတက်တယ်ကောလိပ်ပြီးသွားတဲ့အခါ USC ဆိုပြီးနာမည်ကျော်တဲ့ University of Southern California မှာတက္ကသိုလ်ဆက်တက်ခဲ့ပါတယ်ကျွန်တော်ကတော့သူများတွေလိုသိပ္ပံပညာရပ်တွေသိပ်ပြီးစိတ်ဝင်စားဘူးဒါကြောင့် dramatic art လို့ခေါ်တဲ့ပြဿက်တွေနဲ့သက်ဆိုင်တဲ့အနုပညာဘာသာရပ်တွေနဲ့စကားပြောခြင်းအတက်ပညာတွေကိုလေ့လာခဲ့ပါတယ်။တက္ကသိုလ်နောက်ဆုံးနှစ်မှာကျောင်းအထွက်ပြီးအနုပညာလောကတွေဝင်ရောက်ခဲ့ပါတယ်။ကျွန်တော်73နှစ်သားလောက်ခတဲ့ကကျောင်းမှာပြုလုပ်တဲ့ကပွဲတွေစကားပြောပွဲတွေအားလုံးမှာပါဝင်ခဲ့ပါတယ်။အခုအကန်နဲ့မှာတွေ့တဲ့စုတစိတ်တွေကကျွန်တော်ငငယ်ရရထားတာတွေလည်းပါတယ်။2001ခုနှစ်ကကယ်လီဖိုးနီးယားမှာပြုလုပ်တဲ့ပြဆက်တွေအကြောင်းအတိတ်ပဲဖော်ဆောင်မှုစကားရေးလူပွဲမှာပြည်내တစ်ခုလုံးကတရုတ်ဆောင်တွေအများကြီးပါဝင်ရှင်ပြိုင်ကြပြီးအဲ့ဒီမှာကျွန်တော်ပထမဆုံးရခဲ့တယ်လေကျွန်တော်မှာအရင်က Arrow for Entertainment ဆိုတဲ့ဖျော်ဖြေကုမ္ပဏီတစ်ခုရှိပါတယ်အဲ့ဒီကုမ္ပဏီနဲ့ရုပ်ရှင်ဇာတ်ကားပေါင်း40ကျော်ကို American TV Channel တွေမှာထုတ်လွှင့်ပြသခဲ့ပူပါတယ်2006ခုနှစ်ကရုံတင်ပြသခဲ့တဲ့ American Dreams ဆိုတဲ့ဇာတ်ကားမှာကျွန်တော်တရုတ်ဆောင်တဦးအနေနဲ့ပါဝင်ခွင့်ရရှိလာခဲ့တယ်2009ခုနှစ်မှာ Sata Crazy 88ဆိုတဲ့ဇာတ်ကားနဲ့
ဒီအမီထယုံဆောင်စုကိုရရှိခဲ့တာပါ2010ခုနှစ်မှာ Sci-Fi Channel က TV Series တစ်ခုဖြစ်တဲ့ The Resistance မှာခေါင်းဆောင်နေရာကပါဝင်ထယုံဆောင်ခဲ့ပါတယ်အခုတော့ကျွန်တော် Zord.imc ဆိုပြီးကုမ္ပဏီတစ်ခုတည်ထောင်ထားပါတယ်စကားပြောလာကြရင်သူ့ Studio အခန်းတွေစီရောက်တော့ကျွန်တော် Studio တည်ထောင်ထားရတဲ့အဓိကအကြောင်းကအမေရိကန်မှာစတူဒီယိုတွေကအရန်စည်းကြည့်လို့ပါကျွန်တော်စီမှာစတူဒီယိုအခန်းနှစ်ခုရှိပါတယ်ဒီအခန်းကအခန်းကြီး3000 square feet ရှိတယ်ဒီထဲမှာလုပ်ငန်းမျိုးစားပေါ်မူတည်ပြီးအခန်းငယ်လေးတွေခွဲထားပါတယ်လျှက်စစ်အခန်းအတန်သွင်းခန်းတည့်ဖြတ်ခန်းခရိုမာခန်းတွေပြန်ခွဲထားပါတယ်ရိုက်ကူးရေးလုပ်ဖို့တော့2000 square feet လောက်အသုံးပြုနိုင်ပါတယ်ကျွန်တော်ကစတူဒီယို9ကိုဘယ်လောက်ယူလဲလို့မေးကြည့်တော့သူကရီးပြီးအကိုတုံးကျင်နေဆိုရင်တော့အလကားလာတုံးလို့ရတယ်လို့ပြောပါတယ်ပြီးတော့ကျွန်တော်ရုပ်ရှင်သမားတွေအားလုံးကိုတတတနဲ့လွတ်လွတ်လပ်လပ်အလုပ်လုပ်စေချင်လို့ Zord Studio ကိုတည်ထောင်ထားတာပါကျွန်တော်တို့အလုပ်မှာစိတ်ကူးကအရေးကြီးတယ်လေသူစတူဒီယိုထဲမှာလည်းကရိန်တွေထော်ရီတွေကင်မရာတွေနဲ့စက်တင်ပစ္စည်းတွေကိုလည်းတွေ့ရပါတယ်သူတို့စီမှာကစတူဒီယို9ရင်ကင်မရာတွေမီးတွေအစရှိတဲ့ရိုက်ကူးရေးပစ္စည်းစုံထည့်ပေးထားရတယ်။ကျွန်တော်တို့စီမှာလို့ကင်မရာတီးတန်ငှားရတယ်ဆိုတာမျိုးတွေတော့မရှိပါဘူးလို့လည်းသိရပါတယ်။သူကဆက်ပြီးတော့ဟိုဘက်အခန်းကတော့ဓာတ်ပုံရိုက်ကူးရေးအတွက်အသုံးပြုတဲ့ဓာတ်ပုံစတူဒီယိုပါ။ကျွန်တော်စတူဒီယိုမှာရုပ်ရှင်ရောဓာတ်ပုံမှာရိုက်ကူးရေးတွေလှုပ်ဆောင်နိုင်ဖို့စီစဉ်ပေးထားပါတယ်။နောက်ပြီးကျွန်တော်တို့ drone ရိုက်ကူးရေးတွေလည်းလှုပ်ဆောင်ပါတယ်။အခုတလောမြမပြည်မှာလဲ drone တွေနဲ့ရိုက်ကူးရေးတွေလှုပ်ဆောင်လာတာတွေ့ရပါတယ်။ကောင်းပါတယ်။ drone တွေနဲ့ရိုက်ကူးရေးတွေလှုပ်ဆောင်နိုင်လာတော့ပိုပြီးစိတ်ကူးရင်လို့ကောင်းတာပေါ့။ကိုပြချင်တဲ့အယုတ်ကိုငွေကုန်ကြေးကျနေနေနဲ့ပြလို့ရတာပေါ့။ကျွန်တော်တို့အခုမင်္ဂလာဆောင်တွေကို drone တွေနဲ့ရိုက်ကူးပြီး360ဒီဂရီမြင်တွေ့ရတဲ့ပုံစံမျိုးတွေရိုက်ကူးပေးနေပါတယ်။လူတွေအရန်သဘောကျတဲ့ရိုက်ချက်တွေဖြစ်လာခဲ့ပါတယ်။ကျွန်တော်လဲသူပြောမှdrone လေယာဉ်တွေအကြောင်းသတိထားမိလာပြီး drone လေယာဉ်တွေနဲ့ဘလို့အယုံမျိုးတွေကိုရိုက်တယ်လဲဘလို့အကျိုးကျေးဇူးတွေရတယ်လဲလို့မေးကြည့်တော့သူက drone shoot တွေက helicopter နဲ့ရိုက်တဲ့ပုံစံအတိုင်းပါပဲ helicopter နဲ့ရိုက်ရင်ငွေကုန်ကြေးကျအရန်များတယ် drone လေယာဉ်တွေပေါ်လာတော့အရန်စင်ပြေသွားတာပေါ့ drone တွေပေါ်မှာမီးတွေကင်မရာတွေချိတ်လို့ရလာတဲ့အတွက်အယုတ်တွေအရန်အရသာရှိလာတယ်လေသူပြောတဲ့စကားတွေကိုနားထောင်ရင်းသူပြောတဲ့အယုတ်တွေအရသာရှိလာတယ်ဆိုတာကိုတော့ကျွန်တော်နားမလည်ခဲ့ပါဘူးသူ drone လေယာဉ်တွေဈေးဘလောက်ရှိလဲလို့မေးကြည့်တော့ drone လေယာဉ်တွေကဒေါ်လာ 4-5000 လောက်ပဲရှိပါတယ်ဈေးကြီးတာက drone လေယာဉ်မောင်းနှင်တဲ့သူပါ drone လေယာဉ်မောင်းနှင်တဲ့လူရဲ့ကျွမ်းကျင်မှုနဲ့အရေးချင်းပေါ်မူတည်ပြီးဈေးနှုန်းတွေကွာသွားခဲ့တာပါလို့ဆက်ပြောပါတယ်လာကိုdrone လေယာဉ်တွေကျွန်တော်ပြမယ်ဆိုပြီးစတူဒီယိုပြင်ပတ်ကိုထွက်လာခဲ့ပါတယ်စတူဒီယိုပြင်ပတ်ရောက်တော့ကောင်းကင်မှာပြန်ဝဲနေတဲ့ drone လေယာဉ်လေးတွေကိုတွေ့ရပါတယ်လူငယ်3-4ယောက် remote control လေးတွေကင်ပြီး drone လေယာဉ်တွေမောင်းနေတာကိုတွေ့ရပါတယ်သူကလေယာဉ်လေးတွေကိုလှမ်းလှမ်းပြလိုက်ပြီးကျွန်တော်ဆီကလူတွေလေ့ကျင့်နေကြတာလीနောက်ပတ်ထဲမှာမင်္ဂလာဆောင်3ခုတောင်ရှိနေလို့သူတို့လေ့ကျင့်နေကြတာလို့ပြောပါတယ်drone လေယာဉ်တွေမှာဘလို့ကင်မရာအသုံးပြုနေတာလဲတုံးထားတဲ့ကင်မရာဈေးနှုန်းတွေဘလောက်ရှိလဲမေးကြည့်တော့သူကကင်မရာတွေကအမျိုးမျိုးပါပဲ DSLR ကင်မရာကနေ IED Apex အထိအသုံးပြုပါတယ်ဈေးကလည်းဒေါ်လာ5000ကနေ4000လောက်အထိရှိတယ်လို့ပြောပါတယ်ရိုက်ကူးရေးလုပ်တဲ့နေရာမှာဖလင်တွေအစား digital စနစ်တွေအသုံးပြုလာနိုင်တော့ရိုက်ကူးရေးအတွက်ပိုပြီးစင်ပြေလာတယ်ခေကအရန်ဟိုပြောင်းနေပြီဖြစ်တဲ့အတွက်လိုင်းမလို့ရင်ကြံနေခဲ့လိမ့်မယ်ကျွန်တော်လဲလေထဲမှာပြန်ဝဲနေတဲ့ drone လေယာဉ်လေးတွေကိုကြည်ရင်ပျော်မြူးနေပါတယ်သူကလေနဲ့နဲ့အေးလာလို့အထက်ပြန်ဝင်ကြရအောင်အကိုလို့ပြောလာတဲ့အတွက်ကျွန်တော်တို့ studio စီကိုပြန်လာခဲ့ပါတယ်လမ်းမှာသူ့ကိုရုပ်ရှင်ဆိုင်ရိုက်တော့မြန်မာဆိုပြီးနှိမ်တာတွေမရှိဘူးလားလို့မေးကြည့်တော့အမေရိကမှာလူမျိုးရေးခွဲခြားတာတွေမရှိပါဘူးအနုပညာကိုအနုပညာလို့ပဲမြင်ကြတယ်လေ။ဘာပဲဖြစ်ဖြစ်ကောင်းအောင်ပြပြောင်းလုပ်နိုင်တယ်ဆိုရင်အားလုံးကလက်ခံကြပါတယ်။ဒါ ਉਹ ပဲ American Dream လို့ပြောနေကြတာပါလို့ပြန်ဖြေတယ်။
မြမပြည်အရုပ်ရှင်တွေနဲ့ပတ်သက်ပြီးညီလေးဘယ်လိုမြင်လဲလို့မေးကြည့်တော့ကျွန်တော်အားနာတဲ့ပုံနဲ့ကျွန်တော်အမှန်တိုင်းပြောရရင်မြမပြည်အရုပ်ရှင်တွေအရန်ကိုအစ်စ်နေပါတယ်အမေရိကန်ရုပ်ရှင်နဲ့မြမရုပ်ရှင်ကိုအကိုပဲနှိုင်းရှင်ကြည့်လေဒါဟုတ်မြမပြည်အရုပ်ရှင်ကြည့်တဲ့ပရိသတ်တွေဘာဖြစ်လို့လက်ခံပြီးကြည့်နေကြတယ်ဆိုတာတော့ကျွန်တော်လည်းစဉ်းစားလို့မရဘူးရုပ်ရှင်အရေးသေးတွေမြင့်တက်လာဖို့ဆိုတာဒရိုက်တာတွေသရုပ်ဆောင်တွေနဲ့ကင်မရာမန်တွေကအဓိကကြတယ်လို့ထင်ပါတယ်။သူတို့တွေကစပြီးပြင်ရမှာပါ။ဒါဟာရုပ်ရှင်တိုးတက်ရေးအတွက်အရေးပါတဲ့ခြေလှမ်းပါ။သူတို့တွေပြောနေသလိုအကူလဲတွေးရင်တွေးနေပါလိမ့်မယ်။စက်ပြေစီကအဓိကလို့အဲ့ဒါမှားနေတာပါ။ရုပ်ရှင်ကြည့်တဲ့ပရိသတ်တွေကဘယ်စက်ပြေစီတွေအသုံးပြုပြီးဒီဇက်ကားကိုဖန်တီးထားတယ်ဆိုတာဘယ်သူမှမသိပါဘူး။စိတ်ဝင်စားတဲ့လူလည်းမရှိပါဘူး။ပရိသတ်ဆိုတာကျွန်တော်တို့ပြတာကိုကြည်ရတာလေ။ကျွန်တော်လဲအရေးသွေးမရှိတဲ့ဇက်ကားတရာကျော်လောက်ရိုက်ခဲ့ပူပါတယ်။မကောင်းမှန်းသိတဲ့အတွက်လေးလာပြီးတဖြည်းဖြည်းပြုပင်ခဲ့ရတာပဲလေ။အမေရိကန်ကရိုက်လို့ကောင်းတာမဟုတ်ပါဘူး။ကျွန်တော်သူ့ကိုဘာပြန်ပြောရမှန်းကိုမသိတော့ဘူးဖြစ်သွားတယ်။ကျွန်တော်တို့အဲကန်းကိုပြန်ရောက်တော့ကျွန်တော်ကိုလိုက်ပို့ပေးတဲ့လူတွေလည်းထိုင်ကုန်မှထိုင်ပြီးငိုက်တောင်ငိုက်နေကြပါပြီ။ဒါနဲ့အေဒရီယန်ဇော်ကိုနှုတ်ဆက်ပြီးကျွန်တော်တို့အလီကိုပြန်လာခဲ့ကြပါတယ်။ပြန်ခါနီးအေဒရီယန်ဇော်ကိုမြမပြည်လာလေဖို့ဖိတ်ကြားရင်းမြမပြည်ရောက်လာရင်ရုပ်ရှင်ကြောင့်စိတ်ဝင်စားတဲ့သူတွေကိုပညာဖြန့်ဖြူးပေးဖို့ပြောတော့ကျွန်တော်လဲမြမရုပ်ရှင်လောကထိုးတက်ဖို့မျှော်လင့်ပါတယ်။ထိုးတက်ဖို့မျှော်လင့်ပါတယ်။အတူတူလက်တွဲပြီးတော့လဲအလုပ်တွေကိုလှုပ်ချင်ပါတယ်လို့ပြောပါတယ်။အလီအပြန်လမ်းမှာကျွန်တော်သူ့အကြောင်းတွေစဉ်းစားနေမိပါတယ်။ရေချမ်းမြေချမ်းမှာအောင်မြင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဘဝကိုအောင်မြင်စွာရည်တည်နိုင်ခဲ့တဲ့မြမလူမျိုးတစ်ယောက်အတွက်လဲဂုဏ်ယူနေမိပါတယ်။သူငယ်စဉ်ကတည်းကမက်ခဲ့တဲ့အိမ်မက်ဟာအခုတော့သူ့ဘဝအတွက်အကြီးအကျယ်အောင်မြင်မှုကိုစောင့်ကြဉ်ပေးနေပါပြီ။သူကျွန်တော်ကိုပြောခဲ့တဲ့စကားလေးတစ်ခွန်းရှိပါသေးတယ်။အဲ့ဒါကတော့ငယ်ရွယ်စဉ်မှာအလုပ်လုပ်တယ်ဆိုတာသင်ယူနေတာပါ။ငွေရှာနေတာမဟုတ်ပါဘူး။သက်ရွယ်နေနေရလာတဲ့အချိန်မှာကိုလှုပ်ခဲ့တဲ့အလုပ်အတိုင်းခံစားလာရပါလိမ့်မယ်။ငွေဆိုတာအဓိကမဟုတ်ပါဘူး။အောင်မြင်မှုတိဆောက်လို့ရဆိုရင်တော့နှီးစနစ်ဟာအရေးကြီးပါတယ်။နှီးစနစ်ကိုကောင်းအောင်မတိဆောက်နိုင်ဘူးဆိုရင်အောင်မြင်ဖို့ဆိုတာခက်ခဲနေပါလိမ့်မယ်။နောက်ပြီးကိုလှုပ်တဲ့အလုပ်အပေါ်သစ္စာရှိဖို့လည်းလိုပါတယ်လို့ပြောသွားခဲ့ပါတယ်။ဂျစ်စီဒီဇိုင်နာဇာနီထူထူတဘာဝတရားကိုအလင်းနဲ့အမောင်နင်းနေညဆိုတာတွေနဲ့ဖန်တီးတိဆောက်ထားပါတယ်ဒီလိုပါပဲကဘာကြီးကိုတော့တောတွေတောင်တွေမြစ်တွေချောင်းတွေနဲ့အလှဆင်ထားသလိုပကြီးကားတွေကိုတော့အမျိုးစုံနဲ့အယောင်တွေနဲ့အလှဆင်ရေးဆွဲထားကြတာဖြစ်ပါတယ်လူသားတွေအတွက်ကိုတော့ဒီဇိုင်နာဆိုတဲ့သူတွေကအယောင်သွေးအပြင်စင်နဲ့တွဲဆက်ဖန်တီးပြီးအလရီစင်ပေးနေကြတာပါဒီဇိုင်နာဆိုတဲ့လူတစ်ယောက်ဖြစ်လာဖို့ဆိုတာကတော့လွယ်ကူတဲ့ကိစ္စတော့မဟုတ်ပါဘူးဒီဇိုင်နာအတိုင်းဝိုင်းဆိုတာအခက်အခဲတွေပြိုင်ဆိုင်မှုတွေအများကြီးရှိတဲ့နေရာတစ်ခုပါကိုပိုင်စိတ်ကူကိုပိုင်တီထွင်မှုတွေနဲ့သူများတွေထက်အမြဲခြေတလှမ်းပိုနေဖို့အတွက်စူးစမ်းနေရတဲ့သူတွေလည်းဖြစ်ပါတယ်ဒီလိုအခက်အခဲတွေအများကြီးရှိနေတဲ့လောကကြီးထဲမှာအောင်မြင်လာဖို့အတွက်ဆိုတာကတော့စိန်ခေါ်မှုတွေများတဲ့အိမ်မက်တစ်ခုပါအိမ်မက်တွေကိုအကောင့်ထဲပေါ်နိုင်ခဲ့တဲ့လူတွေဟာဘဝမှာအောင်မြင်တဲ့လူတွေဖြစ်လာကြပါတယ်အခုကျွန်တော်တင်ပြချင်တာကတော့ဂျပန်လိုနိုင်ငံမျိုးမှာအောင်မြင်နေတဲ့ဒီဇိုင်နာတယောက်ဖြစ်လာပြီးကိုပိုင်တစ်စိမ့်နဲ့လူအသုံးဆောင်ပစ္စည်းတွေကိုထုတ်လုပ်နေတဲ့မြန်မာလူငယ်လေးတယောက်အကြောင်းဖြစ်ပါတယ်သူကတော့ရှီဘူးယာဇာနီထူထူလို့ခေါ်တဲ့မြမလူငယ်တယောက်ပဲဖြစ်ပါတယ်။သူကိုရန်ကုန်မှာမွေးဖွားခဲ့ပြီးအာထာကနှစ်လတာမှတတိယဒဏ်အထိပညာသင်ကြားခဲ့ဘူးသူလည်းဖြစ်ပါတယ်။1993ခုနှစ်သူအသက်8နှစ်လောက်အရွယ်မှာမိခင်ဖြစ်သူနဲ့အတူဖခင်ရှိရာတိုကျိုမြို့ကိုရောက်ရှိလာခဲ့ပါတယ်။တိုကျိုကိုရောက်လာပြီးနှစ်နှစ်သုံးနှစ်လောက်အထိမြမပြည်ပြန်ဖို့အတွက်ကိုပဲအမြဲစဉ်းစားနေခဲ့သူတယောက်ပါ။ဂျပန်မှာခလေးဘဝကြောင်းတက်နေချိန်တုန်းကတငယ်ချင်းတွေကြောင်းပိတ်လို့အဖိုးအဖွားတွေရှိတဲ့နေတွေကိုပြန်ကြပြီးခရစ်စမတ်တွေနယူးယားတွေကျင်းပနေတဲ့အချိန်မှာ
သူကတော့မိုးချုံမှလောက်ကပြန်လာလေးရှိတဲ့အဖေနဲ့အမေကိုအိယာတဲကနေမျက်ရည်ကိုအဖော်ပြူပြီးစောင့်မျှော်နေခဲ့ရတဲ့သူလည်းဖြစ်ပါတယ်။သူငယ်စဉ်ဘဝမှာခရစ်စမတ်တို့နယူရီယာတို့ဆိုတာတွေမရှိခဲ့ပါဘူး။သူ့နာမည်ရင်းကတော့ဇာနေထူထူပါ။တိုကျိုမှာရှိတဲ့ရှီဘူယာဆိုတဲ့မြို့ဟာသူ့အတွက်အောင်မြင်မှုတွေကိုဖော်ဆောင်ပေးတဲ့နေရာဖြစ်လို့သူ့နာမည်ကိုရှီဘူယာဇာနေထူထူဆိုပြီးတော့လေပြောင်းလဲခဲ့တယ်လို့ပြောပါတယ်။ရှိဘူးရဆိုတာကမြမလူမျိုးတွေအတိများတဲ့တခင်ပြန်မလာမချင်းဘုရားရှိမှထိုင်ဆောင်နေပြီးအသက်သေးခံသွားရှာတဲ့ခွေးလေးရဲ့ရုပ်ထုရှိတဲ့မြို့ဖြစ်ပါတယ်။ဖက်ရှင်မြို့တော်လို့နာမည်ကျော်ပြီးလူငယ်တွေနဲ့စီကားနေတဲ့မြို့ဖြစ်ပါတယ်။ဂျပန်ကိုရောက်ရှိခဲ့ပြီးတဲ့နောက်ပိုင်းမှာဖက်ရှင်ဒီဇိုင်းဆိုတာကိုသိရှိလာခဲ့ပါတယ်။သူဟာငယ်စဉ်ဘဝကတည်းကဒီဇိုင်နာဖြစ်ခြင်းနဲ့ရည်ရွယ်ချက်ကြီးမားသူလည်းဖြစ်ပါတယ်။မိဘတွေရဲ့အဝေးထည်တွေကိုယူပြီးစိတ်ကြိုက်ဒီဇိုင်းတွေဖန်တီးခဲ့လို့ကျိန်ဖန်များစွာမိဘများရဲ့အစူစဲခံခဲ့ရသူလည်းဖြစ်ပါတယ်။ဇာနီတူတူဟာဂျပန်မှာတက္ကသိုလ်ပညာပြီးဆုံးတိုင်အောင်သင်ယူခဲ့ပြီးအမေရိကန်နိုင်ငံဝါရှင်တန် DC မှာရှိတဲ့အမေရိကန်တက္ကသိုလ်ကနေနိုင်ငံတကာဆက်ဆံရေးနည်းပညာနဲ့ပွဲထက်ယူထားသူလည်းဖြစ်ပါတယ်။ဇာနီတူတူဟာစိတ်ကူးကောင်းသူပကြီးဆွဲတော်သူတစ်ယောက်ဖြစ်တဲ့အတွက်သူ့သက်18နှစ်အရွယ်မှာဖက်ရှင်ဒီဇိုင်နာလောက်ကင်ဖို့အတွက်ဆုံးဖြတ်ချက်ချခဲ့ပါတယ်။ဇွဲရှိသူတယောက်ဖြစ်ပြီးစမ်းသပ်မှုနဲ့တည်ထွင်မှုအားကောင်းတဲ့အတွက်ဖက်ရှင်ဒီဇိုင်နာလုပ်ငန်းမှာအောင်မြင်မှုတွေရရှိလာခဲ့ပါတယ်။ဖက်ရှင်ဒီဇိုင်နာဖြစ်လာပြီးတဲ့နောက်ပိုင်းမှာအောင်မြင်တဲ့လူတယောက်ဖြစ်ဖို့အတွက် management idea လေးလိုအပ်တယ်ဆိုတာသိရှိလာခဲ့ပြီးလုပ်ငန်းကိုကောင်းမွန်စွာဦးဆောင်နိုင်ခဲ့တဲ့အတွက်ပိုမိုအောင်မြင်တဲ့လူတယောက်ဖြစ်လာခဲ့ပါတယ်။အမေရိကန်မှာတက္ကသိုလ်ပြီးလို့ဂျပန်ပြန်ရောက်ခါလာခါစမှာတိုကျိုမှာရှိတဲ့နိုင်ကလပ်တွေမှာရှိုးရှောက်ရင်းနဲ့မော်ဒယ်တယောက်ဖြစ်လာခဲ့ပါတယ်။မော်ဒယ်ဘဝမှာကိုဝစ်ချင်တဲ့အဝေးစားဒီဇိုင်းတွေကိုကိုယ်တိုင်ဖန်တီးခဲ့ရင်းနဲ့ဒီဇိုင်နာတယောက်ဖြစ်ခဲ့ပါတယ်။ပထမပိုင်းမှာအဝေးစားကုမ္ပဏီတွေနဲ့စာချုပ်တွေချုပ်ဆိုပြီးအင်ဂျီဒီဇိုင်းတွေပြုလုပ်ခဲ့ပါတယ်။သူ့ဒီဇိုင်းတွေလူကြိုက်များလာတဲ့အတွက်အောင်မြင်မှုတွေအများကြီးရရှိလာခဲ့ပါတယ်။သူဟာငယ်စဉ်ကတည်းကမြမရိုးရာဝိဇုံတွေကိုစိတ်ဝင်စားခဲ့သူတယောက်ဖြစ်ပြီးလက်ရှိဒီဇိုင်နာဖြစ်လာတဲ့အခါမှာအသုံးပြုနေတဲ့အယောင်တွေဒီဇိုင်းတွေကရန်ကုန်မှာတွေ့မြင်ခဲ့မှုတဲ့မြမရိုးရာသမိုင်းတွေရာဇဝင်တွေကရရှိလာတဲ့အတွေ့အခေါ်အကြံဉာဏ်တွေနဲ့ပြုလုပ်ထားတာလို့လည်းပြောပါတယ်။သူချုပ်လုပ်ထားတဲ့ဒီဇိုင်းတွေကိုတိုကျိုရှန်ဟိုင်းနဲ့အာရှတိုက်အတွင်းကနိုင်ငံတွေမှာသုံးဆွဲနေကြတဲ့သူတွေအများအပြားရှိနေကြပါတယ်။ကမ္ဘာအကြီးဆုံးဖက်ရှင်ဈေးကွက်တစ်ခုဖြစ်တဲ့တိုကျိုမှာအောင်မြင်လာတဲ့လူဖြစ်လာတဲ့အတွက်ဂျပန်နုပညာရှင်လုပ်ငန်းရှင်တွေအတွက်ကိုယ်ပိုင်ဒီဇိုင်းတွေကိုရေးဆွဲပေးရင်းပုံမအောင်မြင်တဲ့သူတယောက်ဖြစ်လာခဲ့ပါတယ်။မြန်မာနိုင်ငံတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နိုဘယ်ဆုယူတဲ့အချိန်မှာဝစ်ဆင်ထားတဲ့အဝေးစားဒီဇိုင်းကိုလည်းဖန်တီးပေးခဲ့သူဖြစ်ပါတယ်။သူပစ္စည်းတွေက10ဒေါ်လာကနေဒေါ်လာ1000တန်လောက်အထိတန်ဖိုးရှိတဲ့ပစ္စည်းတွေဖြစ်ပါတယ်။2010ခုနှစ်မှာကိုပိုင်လိုဂိုနဲ့ကိုပိုင်ကုမ္ပဏီကိုတည်ထောင်ပြီးလုပ်ငန်းလုံဆောင်နေသူတဦးလည်းဖြစ်ပါတယ်။သူကဒီဇိုင်နာလုပ်ငန်းအပြင် GQ လို့အမည်ရှိတဲ့ဂျပန်နာမည်ကျော် Japan Lifestyle Online Fashion Magazine မှာ Fashion နဲ့ပတ်သက်တဲ့ဆောင်းပါးတွေကိုရေးသားနေသူလည်းဖြစ်ပါတယ်။ Japan TV တွေမှာထုံးလင်းပြသနေတဲ့ fashion အကြောင်းအစီအစဉ်တွေမှာပါဝင်ဆွေးနွေးနေသူတယောက်ဖြစ်လဲလောက်ကိုင်းနေပါတယ်။ရှီဘူယာဇာနီကုမ္ပဏီကထုတ်လုပ်ရောင်းချတဲ့လူသုံးကုန်ပစ္စည်းတွေကတော့အဆုံးပါပဲ။တရေသုံးဆောင်ပစ္စည်းတွေကနေမင်္ဂလာဆောင်ဝတ်ထည်တွေအထိကိုပါထုတ်လုပ်ရောင်းချနေပါတယ်။သူ့ပစ္စည်းတွေကိုဇာနီ online.com ကတစင်လဲဝယ်ယူနိုင်ပါတယ်။အင်တာနက်ကပါရောင်းချပေးနေတာဖြစ်လို့အမေရိကန်ပြင်သစ်အစ္စတန်ဘူကနေလာဝယ်တဲ့မိတ်ဆွေတွေလည်းရှိနေပါတယ်။နောက်နှစ်အင်္ဂလန်မှာဆိုင်ဖွင့်နိုင်အောင်ကြိုးစားနေတဲ့မြန်မာလူငယ်တဦးလည်းဖြစ်ပါတယ်။သူအမြဲပြောလေးရှိတဲ့စကားကတော့ငွေဆိုတာတန်ဖိုးရှိတဲ့အရာမဟုတ်ပါဘူး။မိမိဘဝအတွက်လောက်ကင်ဆောင်ရွက်နေတဲ့အလောက်ကသာတကယ်တန်ဖိုးရှိတာပါတဲ့။သူသာလှူဆောင်နိုင်ခဲ့မယ်ဆိုရင်လူမျိုးတွေဘာသာတွေဘာသာစကားတွေ
တိုင်းပြည်တွေခွဲခြားခြင်းမရှိတဲ့လောကကြီးတစ်ခုကိုတည်ဆောက်ချင်ပါတယ်တဲ့အသက်32နှစ်သာရှိသေးတဲ့လူငယ်လေးတယောက်လည်းဖြစ်ပါတယ်ရှီဘူယာဇာနီထူထူဟာဂျပန်မှာနေထိုင်ခွင့်ကိုဖခင်ဖြစ်သူရဲ့88အမွေနဲ့အတူ refugee ဆိုတဲ့သတ်မှတ်ချက်နဲ့ရပ်တည်နေရတာဖြစ်ပါတယ်ကျင်းနီအောင်သဘင်နဲ့မဖြူမညိုအသားအောင်ကိုပိုင်ဆိုင်ထားရသူဖြစ်တဲ့အတွက်ဂျပန်လူမျိုးတွေနဲ့ကွဲထွက်နေတဲ့ပုံစံတော့ရှိပါသေးတယ်။ဂျပန်လူမျိုးတွေရဲ့အလုံးမှာလူတန်းစားခွဲခြားတတ်မှုမရှိခြင်းတွေကသူ့အောင်မြင်မှုအတွက်အထောက်အပံ့တွေအင်အားတွေကိုဖြစ်ပေါ်စေခဲ့ပါသေးတယ်။သူကတော့ refugee ဆိုတဲ့စကားလုံးကိုနေထိုင်ရာတည်တကြမရှိတဲ့သူလို့သတ်မှတ်ခေါ်ဆိုပြီး gypsy ဆိုတဲ့စကားနဲ့ပြောင်းလဲတုံ့ဆွဲခဲ့ပါသေးတယ်။သူ့ကိုယ်သူလည်းGypsy designer ဆိုပြီးသတ်မှတ်ထားသူတယောက်ဖြစ်ပါတယ်။ဒါကတော့ကျွန်တော်ပြောပြခြင်းနဲ့ဂျပန်နိုင်ငံကိုရောက်ရှိနေတဲ့မြန်မာလူငယ်တဦးရဲ့အောင်မြင်မှုတွေပါ။သူဘာကြောင့်အောင်မြင်ခဲ့တာလဲ။သူဘလို့ကြိုးစားခဲ့တယ်ဆိုတာကတော့သူကိုယ်တိုင်ပဲသိနိုင်ပါလိမ့်မယ်။ကျွန်တော်တို့အပြင်ကနေသူ့ရဲ့အောင်မြင်မှုကိုလေးလာစမ်းစစ်ကြည့်မယ်ဆိုရင်ဇာနီထူထူဟာဂျပန်နိုင်ငံမှာသူမိဘတွေရရှိထားတဲ့ refugee ဆိုတဲ့အဆင့်နဲ့နေထိုင်ခြင်းဖြစ်ပါတယ်။ဒီအတွက်သူ့မှာအရေးတစ်ခုကကာမူးနေပါတယ်။ဒီအရေးအောက်ကနေလွတ်မြောက်လို့တဲ့ဆန္ဒပြင်းပြနေတဲ့သူတယောက်လည်းဖြစ်ပါတယ်။နောက်ပြီးသူဟာဒီဇိုင်နာအလုပ်တစ်ခုတည်းမဟုတ်ဘဲလူသားတွေကောင်းကျိုးအတွက်ကမ္ဘာကူလသမဂ UNHCR ရဲ့ Nippon Foundation နဲ့လူသားချင်းစာနာထောက်ထားမှုတွေအတွက်အတူတူလှုပ်ရှားနေတဲ့သူတဦးဖြစ်လို့လဲလူသိများလာခဲ့ခြင်းဖြစ်ပါတယ်ဂျပန်မှာသူငယ်စဉ်ကအသားအရောင်ခွဲခြားခံထားရသူဖြစ်တဲ့အတွက်အသားအရောင်ခွဲခြားမှုတွေကိုတိုက်ဖျက်နေတဲ့သူတယောက်လည်းဖြစ်ပါတယ်အမြဲတမ်းနှိမ်ချပြီးနေထိုင်တတ်သူတဦးဖြစ်ပြီးအလုပ်ကိုမဖြစ်မနေလုပ်ဆောင်တတ်တဲ့သူလည်းဖြစ်ပါတယ်အလုပ်လုပ်တဲ့နေရာမှာအမြဲတမ်းစမ်းသစ်တည်ထွင်မှုကိုသဘောကျတဲ့သူတယောက်ဖြစ်ပြီးသူ့ကုမ္ပဏီကထုတ်တဲ့ပစ္စည်းတွေကိုနိုင်ငံပေါင်းစုံနေရာပေါင်းစုံလူတန်းစားပေါင်းစုံဝယ်ယူနိုင်အောင်လဲစ조사နေတဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်တို့လည်းဇာနေထူးထူးလို့အနေခံဘွားကနေကဘာကျော်ပုံကိုတယောက်လူချစ်လူခင်ပေါများပြီးကဘာကြီးတာယာလှပမှုတွေကိုတိဆောက်နိုင်တဲ့လူတယောက်ဖြစ်လာအောင်조사ကြဖို့တိုက်တွန်းရေးသားလိုက်ရပါတယ်ရဲ့ပေါ်လုံးသွင်းပုံစံလို့အရှိတန်းအလဲတန်းနောက်တန်းဂိုးသမားစရှိတဲ့ဖြင့်ခွဲခြားထားပါတယ်အမေရိကန်ဘေ့စ်ဘောအသင်းတွေမှာကမ္ဘာနမဲကျော်ကြီးစားအားကစားသမားတွေနဲ့ဖွဲ့စည်းထားသလိုဂျပန်ဘေ့စ်ဘောအသင်းတွေကိုလည်းကြီးစားကစားသမားတွေနဲ့တည်ဆောက်ထားပါတယ်ဂျပန်မှာဘေ့စ်ဘောပြိုင်ပွဲတွေကိုမူလာတန်းအလေတန်းအထက်တန်းကျောင်းပြိုင်ပွဲတွေကျင်းပပြီးလေရှိပြီးအထက်တန်းကျောင်းသားကစားသမားဘဝကနေကြီးစားကစားသမားဖြစ်သွားခဲ့တဲ့သူတွေများပါတယ်ဂျပန်ကနမဲကျော်ဘေ့စ်ဘောကစားသမားတယောက်ရဲ့ဝင်ငွေဟာဘောလုံးသမားတယောက်ရဲ့ဝင်ငွေထက်များစွာတာလွန်နေပါတယ်။ဂျပန်မှာနာမည်ကြီးကျယ်ပွင့်အားကစားသမားဖြစ်လာခဲ့ရင်အမေရိကန်အသင်းတွေကသတ်မှတ်ထားတဲ့ဈေးနှုန်းတွေပေးပြီးခေါ်ယူလို့ရှိပါတယ်။ဂျပန်နာမည်ကျော်ဘေ့စ်ဘောကစားသမားတယောက်ဖြစ်တဲ့ Ichiro Suzuki ဟာ၃နှစ်စာချုပ်အတွက်အမေရိကန်ဒေါ်လာ14သန်းရရှိခဲ့ပါတယ်။သူ့ထက်ဝင်ငွေပိုပြီးရရှိတဲ့ကစားသမားကတော့ Daisuke Matsuzaka ဆိုသူဖြစ်ပြီး6နှစ်စာစာချုပ်အတွက်အမေရိကန်ဒေါ်လာ52သန်းရရှိခဲ့ပါတယ်သူကတော့အထက်တန်းကျောင်းသားဘဝကနေကြီးစားကစားသမားဘဝကိုအချိန်တိုအတွင်းမှာရောက်ရှိခဲ့သူလည်းဖြစ်ပါတယ်ဘေ့စ်ဘောကစားနည်းဟာမြန်မာလူမျိုးတွေနဲ့အနှဲငယ်စိတ်နေပါသေးတယ်မြန်မာနိုင်ငံကိုဘေ့စ်ဘောနည်းပညာတည်ဆောင်လာသူကတော့ဂျပန်လူမျိုးတဦးဖြစ်တဲ့မစ္စတာထိုရုအီဝါဆာကီဆိုသူပဲဖြစ်ပါတယ်သူကတော့ကမ္ဘာကူလသမဂ္ဂဝန်ထမ်းဟောင်းတဦးဖြစ်ပါတယ်။သူဟာမြန်မာနိုင်ငံကို2000ခုနှစ်မှာရောက်ရှိလာခဲ့ပြီးရန်ကုန်မြို့မှာရှိတဲ့မြင်းပြိုင်ခွင်အဟောင်းမှာဘေ့စ်ဘောကစားခွင့်တစ်ခုကိုတည်ဆောက်ပြီးအမေရိကန်တန်ယုံအကူအညီနဲ့ဘေ့စ်ဘောဝါသနာပါတဲ့လူငယ်တွေကိုစုစည်းပြီးဘေ့စ်ဘောကစားနည်းပညာကိုသင်ကြားပေးခဲ့သူလည်းဖြစ်ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံကဘေ့စ်ဘောကစားသမားတွေမွေးထုတ်ပြီးအမေရိကန်ဂျပန်အစရှိတဲ့ဘေ့စ်ဘောကစားနည်းခေတ်စားတဲ့တိုင်းပြည်တွေကိုကြီးစားကစားသမားတွေအဖြစ်စိတ်လွတ်လို့တဲ့စံဒါပဲဖြစ်ပါတယ်။သူ့ရဲ့တင်ကြားပေးမှုနဲ့မြန်မာလူငယ်တွေရဲ့စူးစမ်းမှုတွေကြောင့်
မြန်မာဘေ့စ်ဘောအသင်းကိုဖွဲ့စည်းတည်ထောင်နိုင်ခဲ့ပါတယ်။2009ခုနှစ်စီးကိန်းမှာပါဝင်ရှင်ပြိုင်ခဲ့ပြီးစီးကိန်းမှာအဆင့်၄အထိရပ်တည်နိုင်လာခဲ့တဲ့အသင်းတစ်သင်းဖြစ်လာခဲ့ပါတယ်။တိုင်းပြည်ကုံဆောင်အားကစားသမားတွေကိုလည်းမွေးထုတ်ပေးနိုင်ခဲ့ပါတယ်။မစ္စတာထိုရူအီဝါဆာကီရဲ့စ조사မှုတွေကြောင့်မြန်မာလူမျိုးတွေစိတ်ဝင်စားခြင်းမရှိခဲ့တဲ့အားကစားနည်းတစ်မျိုးကနေမြန်မာလူမျိုးတဦးကိုဂျပန်နိုင်ငံမှာကြေးစားကစားသမားတဦးအဖြစ်မွေးထုတ်ပေးနိုင်ခဲ့ပါတယ်။သူ့နာမည်ကတော့ဇော်ဇော်ဦးလို့ခေါ်ပါတယ်။ဇော်ဇော်ဦးဟာဂျပန်နိုင်ငံကိုပထမဆုံးတွားရောက်ကစားတဲ့မြန်မာလူမျိုးကြေးစားကစားသမားတယောက်ဖြစ်ပါတယ်။ဂျပန်မြန်မာဘေ့စ်ဘောကစားနည်းကစားသမားတွေကြားမှာလဲပေါင်ကူတရာတစ်စင်းကိုတိဆောက်နိုင်ခဲ့သူလည်းဖြစ်ပါတယ်။ဇော်ဇော်ဦးကို1990ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာရန်ကုန်မြို့တွင်မွေးဖွားခဲ့ပြီးမွေးခြင်း9ရက်ရှိပါတယ်။ဇော်ဇော်ဦးဟာအသက်12နှစ်သားအရွယ်ကစပြီးဘေ့စ်ဘောကစားခြင်းကိုစတင်လှူဆောင်ခဲ့ပါတယ်။မြမလည်ရွေးစဉ်ဘေ့စ်ဘောသမားဖြစ်တဲ့အကူတယောက်နဲ့အတူဘေ့စ်ဘောကစားခွင့်ကိုနေ့တိုင်းရောက်ရှိခဲ့ပြီးသူစိတ်ဝင်စားတဲ့အားကစားနည်းကိုလေ့လာခဲ့ပါတယ်။မစ္စတာထိုရူအီဝါဆာကီရဲ့အိမ်မွေးခြံပေါက်တူလည်းဖြစ်ပါတယ်။ဇော်ဇော်ဦးဟာဘေးတန်တူဖြစ်တဲ့အတွက်သူ့ဆရာကသူ့ကိုဘောပစ်သူပစ်ချာတူအဖြစ်လေ့ကျင့်သင်ကြားပေးခဲ့ပါတယ်။ဆရာရဲ့သင်ကြားပြသမှုတွေနဲ့သူ့ရဲ့လေ့ကျင့်အားထုတ်မှုတွေကြောင့်မြမလက်ရွေးစဉ်အားကစားသမားတယောက်အဖြစ်ရွေးချယ်ခြင်းခံခဲ့ရပြီး2009စီးကိန်းမှာလက်စွမ်းပြသနိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။သူဟာတနာယီကို88ကီလိုအမြန်နှုန်းနဲ့ဘောလုံးကိုပြစ်နိုင်သူလည်းဖြစ်ပါတယ်။2013ခုနှစ်ဇွန်လမှာဂျပန်နိုင်ငံရှိကာကာဝါအိုလစ်ဂိုင်နာစ်အသင်းနဲ့ကြေးစားအားကစားသမားတယောက်အဖြစ်စာချုပ်ချုပ်ဆိုနိုင်ခဲ့ပါတယ်။အဲ့ဒီအချိန်မှာသူ့အသက်ဟာ23နှစ်ပဲရှိပါသေးတယ်။ကာကာဝါအိုလစ်ဂိုင်နာစ်အသင်းဟာရှီခိုကူအိုင်လန်လိဂ်မှာဝင်ရောက်ရှင်ပြိုင်မဲ့အသင်းတစ်သင်းဖြစ်ပါတယ်။ဇော်ဇော်ဦးဟာအရက်9ပေ8လက်မနဲ့ခန္ဓာကိုယ်အလေးချိန် 143 ပေါင်ရှိတဲ့ကျန်းမာတန်ဆွဲတဲ့အားကစားသမားတစ်ယောက်ဖြစ်ပါတယ်။အသက်23နှစ်အရွယ်မှာမိဘဆွေမျိုးတွေနဲ့ခွဲခွာပြီးရေချောင်းမြေချောင်းကိုရောက်ရှိနေခဲ့တဲ့ဇော်ဇော်ဦးအတွက်အဖော်ဟာမျက်ရည်တွေပဲဖြစ်ခဲ့ပါတယ်။မိသားစုမှာအငယ်ဖြစ်တဲ့ဇော်ဇော်ဦးဟာဘာသာစကားရင်ကျေးမှုတွေမတူညီတဲ့နိုင်ငံရဲ့ခြားတိုင်းတစ်ပါးမှာတယောက်တည်းရပ်တည်ခဲ့ရပါတယ်။လေ့ကျင့်ခန်းဆင်းနေတဲ့အချိန်တွေမှာသူများတွေထက်ပိုကောင်းအောင်ကြိုးစားခဲ့တယ်။လေ့ကျင့်ခန်းတွေပြီးလို့အခန်းပြန်ရောက်လာရင်တော့အိမ်ဝင်အမြဲတမ်းတတိယနေခဲ့တယ်။ဇော်ဇော်ဦးမှရှိတဲ့အောင်မြင်နိုင်မဲ့အရေးချင်းတွေသိထားကြတဲ့နီးပြားဆရာတွေကလည်းစံရင်းနာနာဖွဲ့ရတယ်ဆိုတဲ့စကားအတိုင်းသူ့ကိုဘယ်တော့မှမျက်နှာသာပေးလို့မရှိခဲ့ပါဘူး။သူဘလောက်ကြိုးစားကောင်းတယ်လို့တခါမှချီးမွမ်းခြင်းမခံရပါဘူးလူပြီလို့မသေးပါဘူးလူအောက်ကြလို့သေမသွားပါဘူးဆိုတဲ့စိတ်ကိုအမြဲမွေးပြီးကြိုးစားခဲ့သူတယောက်လည်းဖြစ်ပါတယ်သူအဓိကဆိုရင်နာကမြမလူမျိုးတွေမလုံနိုင်ဘူးလို့ပြောခံရမှာ哦အကြောက်ဆုံးပါလို့လည်းပြောပါတယ်သူအတွက်ကြောင့်မြမလူမျိုးတွေတိတ်ခါကြเสียဖြစ်လာမှာကိုစိုးရိမ်တယ်လို့လည်းပြောပါတယ်အခုတော့သူကြားခဲ့ရတဲ့မျက်ရည်တွေဟာသူအတွက်စိတ်ထကြမ်းခိုင်မှုနဲ့အောင်မြင်မှုတွေအတွက်ဖြစ်လာခဲ့ပါတယ်။၃လကျော်နေ့စဉ်ရက်ဆက်လေ့ကျင့်ခန်းတွေပြုလုပ်ခဲ့ပြီးပြိုင်ပွဲတွေစတင်ခဲ့တဲ့အချိန်မှာဇော်ဇော်ဦးဟာရေသွေးပြေးဝတဲ့အားကစားသမားကောင်တစ်ယောက်ဖြစ်နေပါပြီ။ဂျပန်ရောက်ခါစကတနာရီ120ကီလိုသာပြစ်နိုင်ခဲ့တဲ့ဘောလုံးကိုအခုဆိုရင်135ကီလိုလောက်အထိပြစ်နိုင်ခဲ့ပါပြီ။အသင်းထဲမှာလည်းအကောင်းဆုံးလှုပ်ရှားနိုင်သူတဦးအဖြစ်ရပ်တည်နေပါတယ်။ကြောင်ရိုင်းတုံးတုံးကိုအောင်မြင်စွာတွေးပေးလိုက်နိုင်တဲ့သူ့ဆရာမစ္စတာထိုရူအီဝါဆာကီကတော့ပျော်ရွှင်ကြည်နူးရတဲ့အချိန်တွေကိုပိုင်ဆိုင်နိုင်ခဲ့ပါပြီ။သူ့ရည်ရွယ်ချက်အတိုင်းမြမအပြေကတပည့်တွေကိုဂျပန်နိုင်ငံကိုပို့ဆောင်ပြီးပုံမကောင်းမွန်တဲ့နီးစနစ်တွေနဲ့ဘေ့စ်ဘောပညာတွေကိုသင်ကြားပေးလိုတဲ့ဆန္ဒတွေလည်းပြည့်ဝနေခဲ့ပါပြီ။2006ခုနှစ်မှာဇော်ဇော်ဦးဟာသူ့ဆရာရဲ့အလိုအတိုင်းမူလအသင်ကနေထိုကူရှိမာအင်ဒီကိုဆော့ခ်အသင်းကိုရွှေ့ပြောင်းပြီးကစားခဲ့ပါတယ်သူ့ဆရာရဲ့ရည်ရွယ်ချက်ကတော့နီးပြအမျိုးမျိုးနဲ့တွေးဆုံပြီးဇော်ဇော်ဦးအတွက်ဘေ့စ်ဘောပညာတွေတိုးတက်လာစေဖို့ပါဇော်ဇော်ဦးကတော့တစ်ချိန်ချိန်မှာမြမအပြေကိုပြန်လာပြီးဘေ့စ်ဘောနီးပညာတွေပြန်ပွားစေဖို့နဲ့
Yamalayuizin baseball at the ma, Nibia say at the out of here, some may look, some pet had to do lep chibari. Tagado, Chamalungary dime machine, a mat to Kugo, Yamalunga de Uga, Omiswa account here for nine gates in bep chibari. Sozo Uha, Chabama, Yamalumuri at Jango, baseball kazani net, may step in nine gates to the out lep chibari. Now be. She down Asha Nangam Yarega, Javan Nangamma, Toya Gazari, Jesa, baseball, the Madia of Chile, the mind to emit Lunga de Alpibari. Nimanangamma, she jarre Lungari Alungule, Sozo Ulu, Misho Doswellung Larry, ne, Almi Mugu, Tisau Nanta Dumia, Pila Jazibo, she will be, she talayabari. Piesurabe, she de. Pies don't drillare a kamale, thing as I ya you tell to repeat be. Now, the jayma, bogang laang, sang yue de jade to relay pibari. A jang ya de cool, sang yue yin. Say ne si kain bi, aumye le me, aumye ya me so de, swe shi de to relay pibari. Dilomu, a ya ya go say ye si kain mu chang, aumye muri ya shi doa get it. Yamalu mu de out a jang, biopia jamari. Dugado, a muri can be down su, bazinia bine, Alexandria ma, neat hind it. Yama piwa elva on answer to web your body. Go on, ha. At that send it that loud you and ma. Me barin it ado. A muddy can be down so go shape young need and get to do lep your body. Do ha? A lesson dia ma she de. Take a do to kugani. See why pinyane, where she tattoo to do lep your body. Safa watana body to the up your day drap. Nazin change a dega. See why ne better than sound drigo. ตะไซแม่แม่แพ้ชุเกตุตูแลဖြစ်ပါတယ်သူတို့မိသားစုဟာအခြားနိုင်ငံတစ်ခုကနေရွှေ့ပြောင်းလာကြတဲ့သူတွေဖြစ်တဲ့အတွက်စင်းရဲတဲ့မိသားစုကနေကြီးပြင်းလာခဲ့ရသူတူလဲဖြစ်ပါတယ်စင်းရဲတဲ့မိသားစုကနေကြီးပြင်းလာခဲ့ရသူဖြစ်ပေမဲ့တနေ့မှာသူအောင်မြင်ရမယ်ချမ်းသာရမယ်ဆိုတဲ့စိတ်ကတော့အခိုင်အမာရှိနေသူလဲဖြစ်ပါတယ်စီးပွားရေးပညာတွေလေ့လာရင် အရင်နေ့အနေဆုံးနဲ့ချမ်းသာနိုင်မယ့်နည်းလမ်းကိုအချိန်ပြည့်ရှာဖွေနေသူတူလည်းဖြစ်ပါတယ်။တနေ့မှာသူစာအုပ်တုပ်ကိုဖတ်မိပါတယ်။အဲ့ဒီစာအုပ်ကလက်ရှိအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဂျာနယ်လစ်တအူးဖြစ်တဲ့တိုနီရှာဝါတ်တို့ရေးသားထားတဲ့ The Art of the Deal ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာအိမ်ပွဲစားဆိုတဲ့လုပ်ငန်းအကြောင်းနဲ့ အရင်နေ့နဲ့ချမ်းသာအောင်မြင်တဲ့ဘဝကိုတည်ဆောက်နိုင်တယ်ဆိုတာတွေ့မြင်သွားခဲ့ပါတယ်။ဒါကြောင့်အိမ်ပွဲစားလုပ်ငန်းကိုအကောင့်ထဲပေါ်လုတ်ကင်ဆောင်ရွက်ဖို့အတွက်စူးစမ်းခဲ့တယ်။သူအသက်19နှစ်အရွယ်စီးပွားရေးဝယ်ရပြီးတဲ့နောက်မှာနယူးယောက်မြို့ကိုအိမ်ပွဲစားလုပ်ကင်ဖို့အတွက်ပြောင်းရွှေ့လာခဲ့ပါတယ်။အမေရိကန်နိုင်ငံရဲ့သက်မှတ်ချက်အရနယူးယောက်မှာအိမ်ပွဲစားလုပ်ဖို့အ
Then I'm be doing in ways I look when some way, piece of yabari. On lemma yabby, so you know, in ways I look go, satin look I look yababi. Dear dread, Albert, huh? In ways I dinner, day out kebari. In ways I dinner, ma. Chain mine dinner, nick. Chain beat dinner, so be, nemu shibari. Albert, huh? To marry lo, chain mine dinner that I'm hobby. တနင်္လာနေ့ကနေတောက်ကြနေ့အထိမနက်9:00နာရီကနေညနေ5:00နာရီအထိအချိန်ပြည့်တင်နန်းကိုတက်ရောက်ခဲ့ပါတယ်အချိန်ပြည့်တင်နန်းဖြစ်တဲ့အတွက်9:00နာရီအတွက်အချိန်နှစ်ပတ်ပဲပြီးလိုက်ရပါတယ်အယ်ဘတ်ဟာတင်နန်းပြည့်ပြည့်ချင်းဆိုသလိုပဲအိမ်ပွဲစားလိုင်စင်စာမေးပွဲကိုဝင်ရောက်ဖြေဆိုခဲ့ပါတယ်တင်နန်းစင်ကစားအချိန်မှာစာမေးပွဲဝင်ရောက်ဖြေဆိုခဲ့တာဖြစ်လို့တင်ကန်းစာရီကိုမှတ်မိနေပြီး စာမေးပွဲကိုတစ်ခေါက်ထဲနဲ့ဖြည့်ဆို့အောင်မြင်ခဲ့ပါတယ်။အောင်လက်မှတ်ရတာနဲ့အယ်ဘတ်ဟာနယူးယောက်မှာရှိတဲ့နာမည်ကျော်အိမ်ပွဲစားကုမ္ပဏီတစ်ခုဖြစ်တဲ့ Realty USA ကုမ္ပဏီဟာသူ့ရဲ့စောင့်ဖို့ဖြစ်တဲ့ယူတာချင်းဖြောင့်မတ်ချင်း
တစ္ဆာရှိခြင်းတွေကြောင့်ညူယောက်မြို့မှာလူလူထောက်ခံမှုယုံကြည်မှုအများဆုံးရတဲ့ကုမ္ပဏီလည်းဖြစ်ပါတယ် Realty USA မှာအရင်ရောက်နေတဲ့အိမ်ပွဲစားတွေကလည်းအယ်ဘတ်ကိုကူညီပေးခဲ့ကြပါတယ်ကုမ္ပဏီကိုဝန်ခံစားမှာထုံးစံအတိုင်းလုပ်ငန်းပုံမှုကျွမ်းကျင်သူအမေရိကန်လူမျိုးသောမတ်ဆိုသူတယောက်နဲ့တွေ့ခဲ့ရတယ်သောမတ်ကသူသိလိုတဲ့အကြောင်းအရာတွေကိုစိတ်ရှည်လက်ရှည်နဲ့ရှင်းပြသင်ကြားပေးခဲ့ပါတယ်အမေရိကမှာများသောအားဖြင့်အိမ်တွေကိုပိုင်ဆိုင်ကြတာကဘဏ်တွေဖြစ်ပါတယ်အိမ်ဝယ်ရဲဆိုတာကလည်းသတ်မှတ်ထားတဲ့ဈေးနှုန်းကိုအပြည့်ပေးသွင်းရတာမျိုးမဟုတ်ဘဲလစဉ်မိမိဝင်ငွေတွေကရာခိုင်နှုန်းတစ်ခုဖြတ်ပြီးပေးချေတာမျိုးဖြစ်ပါတယ်အယ်ဘတ်ဟာငယ်ရွယ်သူတယောက်ဖြစ်ပြီးချမ်းသာလူစိတ်ပြင်းပြနေသူတယောက်ဖြစ်တဲ့အတွက်သူယုံကြည်တဲ့လူကိုနေမအားညာမနာကြိုးစားခဲ့ပါတယ်ဒီလိုနဲ့သူလှုပ်ရှားဝင်ပြီးတလအတော်တွင်မှအိမ်တစ်လုံးစတင်ပြီးအယောင်းဝယ်ဖြစ်ပြီးအကျိုးဆောင်ကတွေလည်းရရှိလာခဲ့ပါတယ်သူရရှိလာတဲ့အကျိုးဆောင်ကတွေတဲ့ကရခိုင်နှုန်းတစ်ခုကိုသောမတ်ကိုပေးရပါတယ်နောက်ပြီး Realty USA ကုမ္ပဏီကိုလည်းရခိုင်နှုန်းတစ်ခုပေးရပါတယ်အယ်ဘတ်ရဲ့ယူသားစူးစမ်းမှုတွေကြောင့်တစ်နှစ်တွင်းမှာအိမ်ဆယ်လုံးထိအယောင်းဝယ်ဖြစ်လာခဲ့ပြီးကုမ္ပဏီမှာအတော်ဆုံးအယောင်းဝယ်သမားတစ်ယောက်ဖြစ်ခဲ့ပါတယ်ကုမ္ပဏီဝန်ထမ်းတွေကြားမှာစံပြပို့ကိုတယောက်လဲဖြစ်လာခဲ့ပါတယ်။သူကအလုပ်လုပ်တဲ့အခါမှာအိမ်ဝယ်သူကိုဦးစားပေးတယ်။အိမ်ဝယ်လူသူရဲ့စံဓာပြေဝအောင်ဆောင်ရွက်ပေးတယ်။အသက်သာဆုံးဈေးနဲ့ရအောင်ဝယ်ပေးလိမ့်ရှိတယ်။သူဧည့်သည်တွေကိုပျော်ရွှင်မှုတွေစောင့်ခြင်းပေးနိုင်ခဲ့လို့သူလဲပျော်ရွှင်မှုတွေကိုပြန်လဲရရှိခံစားလာရပါတယ်။တစ်နှစ်တာအတွင်းမှာအိမ်ဆယ်လုံးရောင်းဝယ်လုပ်နိုင်ခဲ့ပေမဲ့ရရှိတဲ့အကျိုးဆောင်ကတော့သူမျှော်မှန်းထားတဲ့ဘဝကိုရောက်ဖို့အတွက်အများကြီးလိုနေသေးတယ်ဆိုတာကိုသဘောပေါက်လာခဲ့တယ်။ဒါကြောင့် Realty USA ကုမ္ပဏီကနေအလုပ်ထွက်ခဲ့ပြီးသူရရှိထားတဲ့အကျိုးဆောင်ခါရီနဲ့ကိုပိုင်အိမ်ပွဲစားကုမ္ပဏီတစ်ခုကိုတည်ထောင်ခဲ့ပါတယ်။သူ့ကုမ္ပဏီကိုတော့အောင်မြင်မှုစီတို့ဆိုပြီးနာမည်ပေးခဲ့ပါတယ်။အမေရိကမှာအိမ်ပွဲစားကုမ္ပဏီတစ်ခုတည်ထောင်မယ်ဆိုရင်ကုမ္ပဏီရုံးခန်းအိမ်ပွဲစားလုပ်ကင်ခွင့်လိုင်စင်ရုံသုံးပစ္စည်းတွေနဲ့ကုမ္ပဏီဆိုင်မုတ်တစ်ခုပဲလိုအပ်ပါတယ်ဒီလိုနဲ့အယ်ဘတ်ဟာအောင်မြင်ခြင်းစီတို့ဆိုတဲ့ကုမ္ပဏီပိုင်ရှင်တဦးဖြစ်လာခဲ့ပါတယ်သူ့ရဲ့ရိုးသားမှုနဲ့စူးစမ်းမှုတွေကြောင့်သူနဲ့တူလက်တွဲပြီးအလုပ်လုပ်လို့သူတွေများလာခဲ့တယ်သူ့ကုမ္ပဏီမှာဝင်ရောက်လုပ်ကင်လာတဲ့အိမ်ပွဲစားတွေအများကြီးဖြစ်လာတယ်အချိန်ပိုင်းနဲ့အိမ်ပွဲစားလုပ်သူလည်းရှိလာခဲ့တယ်ကုမ္ပဏီပိုင်ရှင်ဖြစ်လာတဲ့အတွက်ဝန်ထမ်းတယောက်အယောင်းဝယ်ဖြစ်ရင်အကျိုးဆောင်ကတည်းကနေကုမ္ပဏီအတွက်ပေးသွင်းရတဲ့ရခိုင်နှုန်းတစ်ခုကိုသူခံစားခွင့်ရရှိလာခဲ့တယ်။ဒီလိုနဲ့ပဲသူ့ကုမ္ပဏီဟာအိမ်ပွဲစားလောကမှာအောင်မြင်တဲ့ကုမ္ပဏီတစ်ခုဖြစ်လာခဲ့တယ်။အိမ်ပွဲစားလုပ်ငန်းအောင်မြင်လာတဲ့အခါအယ်ဘတ်ဟာအောင်မြင်လို့ခြင်းဆိုတဲ့စိတ်ရဲ့ခိုင်းစေမှုတွေကြောင့်ရှိနေတဲ့ငွေတွေကိုခိုင်းစားလူစိတ်တွေဖြစ်ပေါ်လာခဲ့တယ်။သူကျွမ်းကျင်တဲ့အိမ်လုပ်ငန်းနဲ့ဆက်ဆက်နေတဲ့အဆောက်အုံတည်ဆောက်ရေးလုပ်ငန်းတွေကိုပါထပ်မံပြီးလှုပ်ဆောင်လာခဲ့တယ်။နယူးယောက်မြို့မှာဟိုတယ်တွေတည်ဆောက်ခဲ့တယ်။နယူးယောက်မြို့နဲ့အနီးဆုံးဖြစ်တဲ့ Rockaway Peninsula ကမ်းခြေမှာလည်းအပန်းဖြေစခန်းတွေကိုတည်ဆောက်ခဲ့ပါတယ်။2009ခုနှစ်မှာဖြစ်ပေါ်လာခဲ့တဲ့ကမ္ဘာစီးပွားရေးပြက်ကတ်ဒဏ်ဟာအမေရိကန်နိုင်ငံကိုလည်းရိုက်ခတ်ခဲ့ပါတယ်။အမေရိကန်မှာအဓိကအိမ်ဈေးတွေထိုးကျသွားလို့ဘဏ်တွေတော်တော်များများအရှုံးနဲ့ရင်ဆိုင်ခဲ့ရပါတယ်။စီးပွားရေးအကြောင်းကိုနားလည်တက်ကြွနေတဲ့အယ်ဘတ်ကဒီလိုဖြစ်လာတာအချိန်တိုင်းတာတစ်ခုထိပဲဖြစ်မယ်။မကြမီအိမ်ဈေးတွေပြန်တက်လာမယ်ဆိုတာကြိုတင်သိရှိထားသူဖြစ်တဲ့အတွက်ကုမ္ပဏီပိုင်ငွေတွေနဲ့နယူးယောက်မြို့မှာအိမ်တွေအများအပြားဝယ်ယူထားနိုင်လိုက်ပါတယ်။ဒီလိုနဲ့ပဲကမ္ဘာစီးပွားရေးပုံမှန်ပြန်ဖြစ်လာတဲ့အချိန်မှာအယ်ဘတ်ဟာလူချမ်းသာစည်ရင်းဝင်ဖြစ်သွားခဲ့တယ်။အယ်ဘတ်ဒီလိုချမ်းသာခဲ့တာဟာသူ့အောင်မြင်လို့တဲ့စိတ်ရဲ့တွန်းအားပေးမှုနဲ့ဖြစ်လို့စိတ်ပြင်းပြမှုတွေကြောင့်ပဲဖြစ်ပါတယ်။သူ့စီမှာတိကျတဲ့ရည်မှန်းချက်ပန်းတိုင်ဆိုတာရှိနေတယ်။ပန်းတိုင်ကိုမရောမချင်းသွားမယ်ဆိုတဲ့ဇွဲရှိသူလည်းဖြစ်ပါတယ်။ကိုလုံးနေတဲ့အလုပ်အပေါ်လဲယုံကြည်မှုအပြည့်အဝရှိတယ်။အောင်မြင်ရမယ်ဆိုတဲ့အစွဲရှိသူလည်းဖြစ်ပါတယ်။ဒါရီကြောင့်အချိန်တိုလေးအတွင်းမှာအောင်မြင်တဲ့လူတစ်ယောက်ဖြစ်လာခဲ့ပါတယ်။ဒါကတော့အမေရိကန်မှာနေထိုင်ပြီးအိမ်ပွဲစားလုပ်ကိုလုပ်ကင်ရင်ချမ်းသာလာတဲ့မြန်မာလူမျိုးတစ်ယောက်အကြောင်းပါ
ကျွန်တော်တို့တွေလည်းအလဘတ်အောင်အောင်လို့ကိုလုံးနေတဲ့အလုပ်ကိုတည်တည်ချာချာတက်ကြွနားလည်အောင်လေ့လာပြီးပြောင်းလဲနေတဲ့ခေတ်ရည်စည်းကြောင်းအလိုက်အောင်မြင်မှုများကိုတည်ဆောက်နိုင်တဲ့သူများဖြစ်နိုင်ကြစေဖို့ရည်ရွယ်ပြီးရည်သားလိုက်ပါတယ်။ဖြစ်ပါတယ်။ဇာအုပ်ကုမ္ပဏီက20လာမန်ဆိုင်အသစ်တဆိုင်ဖွင့်နိုင်ခဲ့ပြီးဂျပန်ကိုရောက်ရှိလာတဲ့မြန်မာတွေအားထားရနေရာတစ်ခုဖြစ်နေခဲ့ပါတယ်။အမေရိကမှာဂျပန်အစားအစာဖြစ်တဲ့ဆူရှီလုပ်ငန်းခေတ်စားလာပြီးတဲ့နောက်ပိုင်းမှာလာမန်ဟာလည်းဆူရှီနောက်ကကပ်ပါလာခဲ့ပါတယ်။အမေရိကမှာဂျပန်လူမျိုးတွေနေထိုင်ကြတာများလာတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်။အမေရိကမှာဂျပန်လူမျိုးတွေဖွင့်လှစ်ထားတဲ့လာမန်ဆိုင်တွေအများကြီးရှိနေပါတယ်။ဒီလိုပါပဲမြန်မာလူမျိုးတွေဖွင့်လှစ်ထားတဲ့လာမန်ဆိုင်တွေလည်းရှိနေပါတယ်။ကျွန်တော်လက်လန်းမိသလောက်အမေရိကမှာအောင်မြင်နေတဲ့မြန်မာလူမျိုးလာမန်သမားနှစ်ယောက်အကြောင်းပြောပြချင်ပါတယ်။သူတို့နှစ်ယောက်စလုံးကဂျပန်နိုင်ငံကနေအမေရိကကိုရွှေ့ပြောင်းသွားကြတဲ့သူတွေဖြစ်ပြီးဂျပန်မှာနေထိုင်စဉ်ကဇာအိုလာမန်ဆိုင်မှာအလုပ်လုပ်ခဲ့ကြတဲ့သူတွေလည်းဖြစ်ပါတယ်။ပထမတစ်ယောက်ကကိုထိန်လင်းလို့ခေါ်ပါတယ်။သူဟာအမေရိကကိုရောက်ပြီး2011ခုနှစ်မှာကိုပိုင်လာမန်ဆိုင်တဆိုင်ကိုနယူးယောက်မြို့မှာဖွင့်လှစ်နိုင်ခဲ့သူဖြစ်ပါတယ်။ကိုထိန်လင်းကဂျပန်မှာသာဘတာဆိုတဲ့မြို့မှာနေထိုင်ခဲ့တဲ့သူဖြစ်တဲ့အတွက်သူဖွင့်တဲ့ဆိုင်ကိုသာဘတာလာမန်ဆိုပြီးနာမည်ပေးခဲ့ပါတယ်။ပထမပိုင်းသူဆိုင်ကိုလာရောက်စားတောက်ကြတဲ့ဧည့်သည်တွေကဂျပန်လူမျိုးတွေများခဲ့ပြီးနောက်ပိုင်းတဖြည်းဖြည်းနဲ့အမေရိကန်လူမျိုးတွေပါလာရောက်စားတောက်နေကြပါတယ်။ကိုထိန်လင်းဟာဂျပန်လာမန်ကိုဂျပန်ရသားနဲ့မဟုတ်ဘဲအနှင်းငယ်ဆန်းသစ်မှုတွေပြုလုပ်ပြီးရောင်းချခဲ့ပါတယ်။သူဆိုင်မှာနာမည်ကြီးတဲ့လာမန်ကမြန်မာနိုင်ငံကအုံနှုတ်ခေါက်ဆွဲပုံစံမျိုးဖြစ်ပါတယ်။ကိုထိန်လင်းရဲ့သာဘတာလာမန်အဓိကနာမည်ကြီးသွားရတဲ့အကြောင်းရင်းကတော့စားသုံးသူတွေအပေါ်မှာထားတဲ့စေတနာကြောင့်ပဲဖြစ်ပါတယ်။တရက်နယူးယောက်မြို့မှာဟာရီကိန်းမုန်တိုင်းဝင်မယ်လို့ကြေညာထားတဲ့အတွက်စားသောက်ဆိုင်တွေအားလုံးနှီးပါပိတ်ကြပါတယ်။အဲ့ဒီအချိန်မှာကိုထိန်လင်းရဲ့သာဘတာလာမန်ဆိုင်ကတော့ဖွင့်ပါတယ်။မုန်တိုင်းဝင်ပြီးမိုးရေလေတွေကြားထဲမှာစားသောက်ဆိုင်မရှိလို့ဒုက္ခရောက်နေကြတဲ့သူတွေအားလုံးကိုထိန်လင်းဆိုင်ကိုရောက်လာကြပါတယ်။သူဆိုင်မဲဖွင့်တာကိုလာစားကြတဲ့သူတွေကလည်းမိုးရဲလေထဲမှာဆိုင်ဖွင့်တဲ့သူ့ကိုကျေးဇူးတင်နေကြတယ်။လာစားကြတဲ့သူတွေထဲကဧည့်သည်တယောက်ကခမရဘာဖြစ်လို့မိုးရဲလေတွေကြားထဲမှာဆိုင်ဖွင့်တာလဲ။ဒီနေ့မှုန်တိုင်းဝင်မယ်ဆိုတာမသိဘူးလားလို့မေးတယ်။ကိုထိန်လင်းကဟာရီကိန်းမှုန်တိုင်းဝင်မယ်ဆိုတာကျွန်တော်သိပါတယ်။မှုန်တိုင်းကြောင့်ဆိုင်တွေအားလုံးပိတ်ကျမယ်ဆိုတာကိုလည်းသိပါတယ်။တကယ်လို့ကျွန်တော်သာဆိုင်မဖွင့်ခဲ့ရင်ခမရတို့ဘာသွားစားကြမလဲ။လူတွေကိုကျွန်တော်တက်ကြွတဲ့ပညာနဲ့ကျေးဇူးဆက်ချင်လို့နောက်ပြီးအစားအသောက်နဲ့ပတ်သက်ပြီးလူတွေကိုဒုက္ခမရောက်စေချင်တဲ့ဆန္ဒနဲ့စိုင်ဖွင့်ခဲ့တာပါလို့ပြန်ဖြေလိုက်တယ်။ဒီဧည့်သည်လဲကိုထိန်လင်းကိုတော်တော်လေးစားသွားခဲ့တယ်။ဖြစ်ချင်တော့ဒီပုဂ္ဂိုလ်ကနယူးယောက်မှာရှိတဲ့နာမည်ကြီးသတင်းစာတစ်စောင်ရဲ့အယ်ဒီတာတစ်ယောက်ဖြစ်နေတယ်။နောက်တစ်နေ့သူတို့သတင်းစာထဲမှာကိုထိန်လင်းပြောခဲ့တဲ့အကြောင်းတွေနဲ့သာဘတာလာမန်ဆိုင်အကြောင်းတွေပါလာခဲ့တယ်။သတင်းစာတွေပါတဲ့နေ့ကစပြီးသာဘတာလာမန်ဆိုင်မှာလူတွေအပြည့်ဖြစ်လာခဲ့တယ်။ဆိုင်ရှိမှလည်းလာမန်စားမဲ့လူအုပ်ကြီးကအပြည့်ဖြစ်နေတယ်။သူစေတနာရောင်ပြန်ဟတ်တဲ့သဘောပါ။နယူးယောက်မြို့မှာဂျပန်လူမျိုးတွေဖွင့်ထားတဲ့လာမန်ဆိုင်တွေကအများကြီးရှိပါတယ်။ဒါပေမဲ့သာဘတာလာမန်ဆိုင်ကတော့လူမပြတ်တော့တဲ့အနေအထားရောက်သွားခဲ့တယ်။တရက်အမေရိကန် TV Channel တစ်ခုကလာမန်ဆိုင်ပြိုင်ပွဲကိုနယူးယောက်မြို့မှာရှိတဲ့ပန်းခြံတစ်ခုမှာကျင်းပပေးခဲ့တယ်။ဒီပြိုင်ပွဲကိုကိုထိန်လင်းရဲ့သာဘတာလာမန်ဆိုင်လဲဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။ဒီပွဲမှာအရသာရှိမှုမြန်ဆန်မှုတွေအားကောင်းခဲ့တဲ့ကိုထိန်လင်းရဲ့သာဘတာလာမန်ဆိုင်ကဂျပန်တွေကြားထဲမှာပထမဆုစုကူခဲ့ပါတယ်။ဇာအုပ်မှာလုပ်ခဲ့တဲ့ကျေးဇူးတွေပါ။အခုဆိုရင်ကိုထိန်လင်းဟာနယူးယောက်မြို့မှာသာဘတာဆိုတဲ့နာမည်နဲ့လာမန်ဆိုင်၃ဆိုင်နီပိုးကြီးဆိုတဲ့နာမည်နဲ့လာမန်ဆိုင်တဆိုင်ပိုင်ဆိုင်နဲ့ဆိုင်ပိုင်ရှင်တူဖြစ်နေပါပြီ။ဒါဟာသူ့အိမ်မက်တွေကိုအကောင့်ထဲပေါ်ခဲ့တာဖြစ်ပါတယ်။ဂျပန်တွေပြောတဲ့စကားတစ်ခုရှိပါတယ်။မြန်မာနဲ့ဂျပန်အလုပ်ပြန်လို့ရင်ဂျပန်ဘယ်တော့မှမနိုင်ပါဘူးတဲ့။ဟုတ်လဲဟုတ်ပါတယ်။ကျွန်တော်တို့တွေကအလုပ်ကိုအမြန်ဆုံးနဲ့အကောင်းဆုံးဖြစ်အောင်လုပ်တတ်ကြတယ်။
ဖြတ်ထိုးညံကောင်းတယ်ကျွန်တော်ဆူရှိဆိုင်မှာလှုပ်လှုပ်တုန်းကကျွန်တော်တို့စဖို့မူပြောခဲ့တာရှိတယ်မြန်မာတယောက်ရဲ့အင်အားဟာဂျပန်9ယောက်နဲ့ညီတယ်တဲ့သူတို့ကအလုပ်တစ်ခုလုပ်ရင်မပြီးတော့ဘူးကျွန်တော်တို့ကအလုပ်ကိုဘလို့မြန်မြန်ပြီးရမလဲဆိုတာစဉ်းစားပြီးလုပ်ကြတာလေအမေရိကန်မှာလာမယ့်လုပ်ငန်းနဲ့အောင်မြင်နေတဲ့အခြားမြန်မာတယောက်ကတော့ကိုမျိုးထွန်းလို့ခေါ်ပါတယ်သူလည်းဂျပန်မှာနေထိုင်ခဲ့စဉ်ကဇာအိုလာမန်မှာအနှစ်20လောက်အလုပ်လုပ်ခဲ့ပူးတဲ့သူပါအမေရိကရောက်ပြီးတဲ့အချိန်မှာသူ့ရဲ့စူးစမ်းမှုတွေကြောင့်အမေရိကန်နိုင်ငံဝါရှင်တန်ဒီစီမှာရှိတဲ့ Chaplin's Ramen's and Cottee ဆိုတဲ့စားတောက်ဆိုင်ရဲ့ Chef စပုမှုတယောက်ဖြစ်လာခဲ့ပါတယ်သူ့ရဲ့တီးထွင်မှုနဲ့တီးကြားမှုတွေကြောင့် Chaplin's ဟာလည်းအချိန်တိုအတွင်းမှာနာမည်ကြီးစားတောက်ဆိုင်တစ်ဆိုင်ဖြစ်လာခဲ့တယ်Chaplin's မှာစားကျင်နေဆိုရင် booking မလုပ်ထားရင်ထိုင်ကုန်နေရာမရနိုင်ပါဘူးအဲ့ဒီလောက်အထိနာမည်ကျော်တဲ့ဆိုင်တစ်ဆိုင်ဖြစ်လာခဲ့ပါတယ်ကိုမျိုးထွန်းကတော့ဆိုင်နာမည်ကိုဇာအိုးလို့မသုံးဆွဲပဲဆိုင်မှာအသုံးပြုထားတဲ့ပုဂံခွဲရောက်တွေမှာကအစဇာအိုးဆိုတဲ့တစိုက်ကိုသုံးဆွဲထားပါတယ်ဇာအိုးကိုကျေးဇူးတင်တဲ့အနေနဲ့အသုံးပြုထားတာလို့ထင်ပါတယ်ကိုမျိုးထွန်းရဲ့လာမန်အောင်မြင်ရတဲ့အကြောင်းကတော့ဂျပန်လာမန်ကိုပုံစံပြောင်းပြီးရှင်ဇက်အရသာနဲ့ပြုတ်လုထားတာကြောင့်စားမိသူတိုင်းအကြိုက်တွေးစီခဲ့တာဖြစ်ပါတယ်။ Chaplin's Ramen and Cottee ရဲ့ထူးခြားချက်ကတော့ဧည့်သည်ဘလောက်များများမှားထားတဲ့အစားအစာတွေကိုတတ်မှတ်ထားတဲ့အချိန်တွင်းမှာထုတ်ပေးနိုင်ခြင်းပဲဖြစ်ပါတယ်။ကိုမျိုးထွန်းကအလုပ်လုပ်တာတည်တတ်တယ်၊တည့်ရတယ်။ဧည့်သည်အကြိုက်ကိုတည်တယ်။ဒါကြောင့်လဲအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။ကိုမျိုးထွန်းကမြမလူမျိုးတွေအတွက်ဂုဏ်ယူစရာလူတစ်ယောက်လည်းဖြစ်ခဲ့ပါတယ်။အမေရိကန်သမ္မတနေအိမ်ဖြစ်တဲ့အိမ်ဖြူတော်ကိုတွားရောက်ပြီးအမေရိကန်သမ္မတအိုဘားမားကိုနေလေစာနဲ့တိတ်ခင်းအဲခံခဲ့တဲ့သူလည်းဖြစ်ပါတယ်။အမေရိကန်သမ္မတတဦးကိုနေလေစာချက်ပြုတ်ပြီးတိတ်ခင်းအဲခံခဲ့တဲ့တဦးထီးသောမြန်မာလူမျိုးလည်းဖြစ်ပါတယ်။သူ့ဆိုင်မှာအမဲလိုလိုလာရောက်စားတောက်လေးရှိတဲ့သမ္မတရဲ့တီးတန့် chef ကသူတို့သမ္မတကိုဒီလိုရတာမျိုးကျွေးမွေးခြင်းနဲ့အကူအညီပေးပါလို့မေတ္တာရက်ခံခဲ့လို့ကိုမျိုးထွန်းကအိမ်ဖြူတော်အထိတွားရောက်ပြီးချက်ပြုတ်တီခင်းအဲခံခဲ့တာဖြစ်ပါတယ်ကိုမျိုးထွန်းရဲ့ပြောစကားအရအိမ်ဖြူတော်ထဲမှာကန်တင်းတစ်ခုရှိပြီးအိမ်ဖြူတော်မှာတာဝန်ထမ်းဆောင်နေတဲ့သူတွေအကုန်လုံးဒီကန်တင်းမှာပဲလာရောက်စားတောက်ကြတယ်တမရနဲ့ဒုတမရအတွက်ကိုတော့တီးတန့်စီစဉ်ပေးရပါတယ်တမရနှစ်ဦးနဲ့အိမ်ဖြူတော်မှာတာဝန်ထမ်းဆောင်နေတဲ့လူတွေအားလုံးအတွက်နေ့လယ်စာကိုတမရရဲ့တီးတန့် chef ကစီစဉ်ပေးရပါတယ်။အဲ့ဒီနေ့ကကိုမျိုးထွန်းတမရရဲ့တီးတန့် chef ကိုစားတမရနှစ်ဦးအပါအဝင်အိမ်ဖြူတော်မှာတာဝန်ထမ်းဆောင်နေတဲ့သူတွေအားလုံးအတွက်နေ့လယ်စာကိုစီစဉ်ပေးခဲ့ရတယ်။ကိုမျိုးထွန်းကဂျပန်အစားအစာဖြစ်တဲ့ဘင်တိုနဲ့လာမန်ကိုစီစဉ်ပေးခဲ့ပါတယ်။အမေရိကန်တမရဟာဂျပန်အစားအစာဖြစ်တဲ့လာမန်ကိုနေ့လယ်စာအဖြစ်သုံးဆောင်ခဲ့ပြီးChaplin's Ramen and Cottee ဆိုင်က chef အဲခံခဲ့ကြောင်းဂျပန်တန်ယုံကသိရှိသွားပြီးကိုမျိုးထွန်းတို့ဆိုင်ကိုဖုန်းဆက်ပြီးခုံယူကြောင်းပြောတော့မှဂျပန်အစားအစာချက်ပြုတ်တဲ့လူဟာဂျပန်လူမျိုးမဟုတ်ပဲမြန်မာတယောက်ဖြစ်နေတယ်ဆိုတာသိလို့ရှက်ရှက်နဲ့ဖုံးပြန်ချသွားခဲ့တယ်ဆိုတဲ့အဖြစ်မျိုးတွေလည်းရှိခဲ့ပါတယ်ဂျပန်တန်ယုံကပြုလုပ်တဲ့အမေရိကန်ရောက်အတော်ဆုံး chef ဇဂါတင်၄ဦးအထိအရွေးချယ်ခံခဲ့ရသူတဦးလည်းဖြစ်ပါတယ်အမေရိကန်သမ္မတကဒီလိုရတာကိုစားကျင်လို့ခေါ်ချက်ခံရတယ်ဆိုတာအင်တာနက်သတင်းစာနဲ့ TV အင်တာဗျူးတွေမှာပြန့်နှံ့သွားလို့လူတွေသိသွားကြပြီး Chaplin's Ramen and Cottee ဆိုတဲ့စားတောက်ဆိုင်ဟာအမြဲတမ်းလူစီကားတဲ့ဆိုင်တစ်ဆိုင်ဖြစ်လာခဲ့ပါတယ်။ဒီလိုဖြစ်လာတာနဲ့အညီကိုမျိုးထွန်းဟာလည်းဆိုင်အစုဆက်ပိုင်ရှင်အဆင့်ကိုရောက်ရှိသွားခဲ့ပါတယ်။သူတို့နှစ်ယောက်စလုံးရဲ့စဉ်းစားပုံကတော့ဂျပန်အစားအစာကိုဂျပန်တွင်နဲ့ရှင်ရောင်းတဲ့အခါမှာဂျပန်တွင်နဲ့မတူညီတဲ့အရာတာကိုဖန်တီးလိုက်ခြင်းပဲဖြစ်ပါတယ်။ဘဲဂျပန်ဆိုင်မှာစားစားလာမယ့်ရဲ့အရာတာကအတူတူပါပဲ။ဒါပေမဲ့သူတို့ဆိုင်မှာလာစားလိုက်ရင်မတူညီတဲ့အရာတာကိုခံစားရတယ်။ဒါဟာသူတို့အောင်မြင်မှုရဲ့လျှို့ဝှက်ချက်ပါ။ကျွန်တော်နားလည်ထားတာကလုပ်ငန်းတစ်ခုကိုလှုပ်ဆောင်ရင်စံသစ်ပြောင်းလဲခြင်း innovation ဆိုတာအရေးကြီးပါတယ်။innovation မရှိရင်လုပ်ငန်းဟာမအောင်မြင်နိုင်ပါဘူးရေရှည်မခံနိုင်ပါဘူးဒါကြောင့်ကျွန်တော်တွေလည်း
ဘယ်လုပ်ငန်းကိုပဲလှုပ်လှုပ်အများနဲ့မတူတမူကွဲပြားခြားနားတာလေးတွေစဉ်စားတွေးခေါ်ပြီးကိုထိန်လင်းတို့ကိုမျိုးထွန်းတို့လိုအောင်မြင်တဲ့ဘဝတည်ဆောက်နိုင်သူများဖြစ်နိုင်ဖို့အတွက်ကြိုးစားကြပါလို့တိုက်တွန်းရေးသားလိုက်ပါတယ်။အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းရှင်ဖွံ့ဖြိုးစားနှင့်ဖွံ့ဖြိုးဆဲအတိုင်းပြည်တစ်ခုမှာSME လို့ခေါ်တဲ့ Small and Medium Enterprise အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေဟာတိုင်းပြည်တို့တည်းရဲ့အတွက်အရေးကြီးတဲ့ကဏ္ဍကပါဝင်နေပါတယ်။ကမ္ဘာမှာစက်မှုလုပ်ငန်းကြီးတွေနဲ့ရပ်တည်နေပြီးချမ်းသာနေတဲ့တိုင်းပြည်တွေဟာလည်း SME ကနေအကြီးစားစက်မှုလုပ်ငန်းကိုကူးပြောင်းခဲ့ကြတာပဲဖြစ်ပါတယ်။အရေးသွေးမီအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေကိုတိုင်းပြည်တွင်းမှာတည်ထောင်နိုင်ပြီဆိုရင်ပြည်သူတွေအတွက်အလောက်ကိုင်းခွင့်လန်းတွေရရှိလာမှာဖြစ်ပါတယ် GDP လည်းတက်လာမှာဖြစ်ပါတယ်ကျွန်တော်တို့တိုင်းပြည်မှာလည်းအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေအမျိုးမျိုးလောက်ကိုင်းနေတာရှိပါတယ် SME တွေကြောင့်သက်ဆိုင်ရာဒေသကလူတွေအလောက်ကိုင်းခွင့်လန်းတွေကိုရရှိစေခဲ့ပါတယ်ကျွန်တော်တို့စီကအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းလှုပ်ဆောင်သူတွေမှာပူးပေါင်းဆောင်ရွက်မှုတွေကတော့အားနည်းနေပါတယ်တနိုင်တပိုင်းလုပ်ငန်းမျိုးတွေကိုသာလှုပ်တဲ့လုပ်ငန်းတွေကများပြီးစားသုံးသူကိုအဓိကထားပြီးထုတ်လုပ်တဲ့လုပ်ငန်းတွေများပါတယ်။ကိုယ့်ရဲ့ထုတ်ကုန်ဟာအခြားလုပ်ငန်းတစ်ခုအတွက်မရှိမဖြစ်လိုအပ်နေတဲ့ပစ္စည်းမျိုးကိုထုတ်လုပ်တဲ့လုပ်ငန်းမျိုးကိုလှုပ်ဆောင်သူတွေဟာအောင်မြင်တဲ့အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းရှင်တွေဖြစ်လာကြပါတယ်။တောက်ရည်တန်းလှုပ်တဲ့လုပ်ငန်းကိုကြည့်မယ်ဆိုရင်ရေတန်းထုတ်တဲ့လူအတွက်ရေဘူးဆိုတာမရှိမဖြစ်လိုအပ်နေတဲ့အရာပါရေဘူးထုတ်တဲ့လူဟာရေတန်းထုတ်မဲ့လူရေတန်းလုံးမဲ့လူကိုရအောင်ရှာဖွေနိုင်ရမယ်ဒီလိုပါပဲရေတန်းထုတ်မဲ့လူဟာရေဘူးထုတ်တဲ့လူကိုရအောင်ရှာဖွေနိုင်ရပါမယ်တအူးရဲ့ထွက်ကုံဟာကြံတအူးရဲ့လူကုံအမျိုးအစားဖြစ်ရပါမယ်ကျွန်တော်တို့နိုင်ငံမှာတော့များသောအားဖြင့်အလုပ်အားလုံးကိုတအူးတယောက်တည်းကလှုပ်ဆောင်နေတာများပါတယ်ဒီလိုတွေလှုပ်ဆောင်တဲ့အတွက်ဈေးကွက်ချဲ့ထွင်မှုကိုမစင်းစားနိုင်ကြတော့ဘဲကိုလုံးနေတဲ့လုပ်ငန်းရပ်တည်နိုင်ရေးကိုသာအဓိကထားပြီးစ조사နေကြရတယ်တိုင်းပြည်တွင်မှာကုန်ပစ္စည်းထုတ်လုပ်တဲ့အသေးစားနဲ့အလက်စားစက်မှုလုပ်ငန်းတွေထက်နိုင်ငံခြားတိုင်းပြည်တွေတင်ပို့ရောင်းချနိုင်မဲ့အရေးသွေးရှိပစ္စည်းတွေကိုလည်းထုတ်လုပ်သင့်ပါတယ်မိမိထုတ်လုပ်ထားတဲ့ပစ္စည်းတွေဟာအခြားနိုင်ငံတစ်ခုကထုတ်ကုန်အတွက်မရှိမဖြစ်လိုအပ်နေမဲ့ပစ္စည်းမျိုးကိုစဉ်းစားပြီးထုတ်လုပ်သင့်ပါတယ်ကျွန်တော်တို့အားလုံးသိနေကြတဲ့ Honda ကားကုမ္ပဏီဟာကိုပိုင်ကားကုမ္ပဏီမဖြစ်ခင် Toyota ကုမ္ပဏီအတွက် Bearing တွေလုပ်ပေးခဲ့တဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်သူအောင်မြင်လာတော့မှကားကုမ္ပဏီအဖြစ်ကိုတဆင်ချင်းပြောင်းလဲလာခဲ့တာပါဒီလိုမျိုးမိမိရဲ့ထုတ်ကုန်ဟာအခြားလုပ်ငန်းအတွက်မရှိမဖြစ်လိုအပ်တဲ့ကုန်ပစ္စည်းတွေထုတ်လုပ်ခြင်းကို supply chain ထဲဝင်အောင်လှုပ်ဆောင်ကြတယ်လို့ပြောဆိုကြပါတယ်။အရှိတောင်အာရှနိုင်ငံတွေထဲမှာကြည့်မယ်ဆိုရင်အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းကိုလှုပ်ဆောင်နေကြတာပုံစံမျိုးမျိုးနဲ့တွေ့နိုင်ပါတယ်။ကျွန်တော်တို့တိုင်းပြည်မှာလည်းအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေများစွာရှိနေပါတယ်။ဒါပေမဲ့အာဆီယံဒေသတွေကတိုင်းပြည်တွေနဲ့ရှင်ကြည့်မယ်ဆိုရင်တော့အရန်ကိုနည်းတဲ့ပမာဏဖြစ်နေပါတယ်။လေယာဉ်ဆိုင်ပြိုးရေးကိုအခြေခံပြီးတိုင်းပြည်စီးပွားရေးကိုတည်ဆောက်တဲ့ခေတ်ကကုန်နေပါပြီ။ဒါကြောင့်အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေကိုဦးစားပေးပြီးပြည်တွင်းအတွက်သာမကပြည်ပအထိပါတင်ပို့နိုင်မဲ့ကုန်ပစ္စည်းမျိုးတွေကိုထုတ်လုပ်ဖို့လိုအပ်နေတဲ့အချိန်လည်းဖြစ်ပါတယ်။အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းနဲ့ supply chain ကိုအောင်မြင်စွာအကောင့်ထဲပေါ်ဆောင်နိုင်ခဲ့တဲ့နိုင်ငံသားရောက်မြန်မာလူမျိုးတယောက်အကြောင်းပြောပြခြင်းပါတယ်ကျွန်တော်ပြောပြခြင်းတဲ့အကြောင်းကတော့မလေးရှားနိုင်ငံကိုရောက်ရှိနေတဲ့မြန်မာပြည်ပွားအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းပိုင်ရှင်တယောက်အကြောင်းပါသူ့နာမည်ကတော့ကိုခင်မောင်လက်လို့ခေါ်ပါတယ်သူ့ဇာတိကမြန်မာနိုင်ငံလယ်ပိုင်းမိထီလာမြို့ကဖြစ်ပါတယ်မြန်မာပြည်မှာနေထိုင်စဉ်ကမိဘတွေရဲ့စီးပွားရေးလုပ်ငန်းဖြစ်တဲ့ပရိဘောကလုပ်ငန်းကိုလုပ်ကင်ခဲ့သူတယောက်ဖြစ်ပါတယ်။မြန်မာနိုင်ငံမှာနိုင်ငံခြားထွက်ပြီးအလုပ်လုပ်တာတွေခေတ်စားလာတဲ့အခါကိုခင်မောင်လက်လည်းတငယ်ချင်းတွေရဲ့အဆွဲကောင်းတာနဲ့မလေးရှားနိုင်ငံကိုရောက်ရှိလာခဲ့ပါတယ်။မလေးရှားရောက်တော့ပွဲစားတွေရဲ့ချိတ်ဆက်ပေးမှုနဲ့ပရိဘောကထုတ်လုပ်တဲ့ကုမ္ပဏီတစ်ခုမှာအလုပ်ဝင်ရောက်လုပ်ကင်ခဲ့ပါတယ်။သူလုပ်ရတဲ့အလုပ်ကပရိဘောကပစ္စည်းအကြမ်းတွေဆက်နဲ့ကော်ဘတ်စားတဲ့အလုပ်ဖြစ်ပါတယ်။
စက်ကိုအသုံးပြုလို့မရတဲ့နေရာတွေမှာတော့လက်နဲ့ကောဘတ်စားပြရပါတယ်သူတို့ကောဘတ်စားပြီးသားပစ္စည်းတွေကိုမလေးရှားလူမျိုးကျွမ်းကျင်အလုပ်သမားတွေကကုန်ကျောဖြစ်ထုတ်လုပ်တာဖြစ်ပါတယ်အလုပ်ကလည်းအချိန်ပြည့်အလုပ်မဟုတ်ပဲကုမ္ပဏီမှာအလုပ်ရှိတဲ့နေ့တွေလောက်သာအချိန်ပိုင်းပုံစံနဲ့ဝင်ရောက်လုပ်ကိုင်ပေးရတာဖြစ်ပါတယ်ပရိဘောဂစက်ရုံမှာအလုပ်မရတဲ့နေ့တွေမှာစောက်လုပ်ရေးလုပ်ငန်းတွေမှာနေပူမရှောင်မိုးရွာမရှောင်အလုပ်သမားဖြစ်ဝင်ရောက်လုပ်ကိုင်ကြရပါတယ်ဒီလိုနဲ့အလုပ်ရတဲ့ရက်မရတဲ့ရက်နဲ့နေထိုင်လာရင်တစ်နှစ်ဆိုတဲ့အချိန်ကိုရောက်လာခဲ့ပါတယ်မလေးရှားမှာတစ်နှစ်လောက်နေထိုင်ခဲ့တာဖြစ်လို့မလေးစကားကိုလည်းပြောဆိုနိုင်ပြီးမလေးရှားအကြောင်းလဲနှံ့ဆက်လာတဲ့သူတယောက်ဖြစ်နေပါပြီ။ဒီနေ့မှသူတို့လှုပ်လှုပ်တဲ့ပရိဘောဂစေယုံမှာပြဿနာတစ်ခုဖြစ်လာခဲ့ပြီးအလုပ်ရနာကြရဖို့အတွက်ဖြစ်လာခဲ့ပါတယ်။အဲ့ဒါကတော့ပရိဘောဂပစ္စည်းတွေမှာအသုံးပြုတဲ့အယောင်စီပြက်လက်မှုတွေဖြစ်လာခဲ့ပါတယ်။သူတို့စေယုံကထုတ်တဲ့ပရိဘောဂတွေအတွက်အယောင်စီကိုအယောင်တင်စီကိုအခြားကုမ္ပဏီတစ်ခုကနေဝယ်ယူပြီးအသုံးပြုခဲ့ကြတာပါအခုလိုအယောင်တင်စီရောင်းတဲ့ကုမ္ပဏီကပစ္စည်းတွေမပို့တော့ဘူးဆိုတော့သူတို့ကုမ္ပဏီလည်းအယောင်တင်စီရောင်းတဲ့ကုမ္ပဏီအစ်စ်တွေကိုလိုက်ရှာနေရပြီးအလုပ်တွေလည်းရပ်ထားလိုက်ရပါတယ်ကုမ္ပဏီကအလုပ်ရပ်ထားလိုက်တဲ့အတွက်ကိုခင်မောင်လက်တို့မြန်မာအုပ်စုအခက်အခဲအများကြီးရင်ဆိုင်ခဲ့ရပါတယ်သူတို့ကုမ္ပဏီမှာကိုခင်မောင်လက်အပါအဝင်မြမအလုံးသမားအယောက်20လောက်ရှိပါတယ်အမျိုးသမီးတွေလည်းရှိနေတယ်အားလုံးလုံးလက်မဲ့ဖြစ်ပြီးနေဘူးမရှောင်မိုးရွာမရှောင်လုပ်ရတဲ့ဆောက်လုပ်ရေးလုပ်ငန်းကိုပြန်ဝင်ရမှာမို့အားလုံးစိတ်မသက်မသာဖြစ်နေကြပါတယ်ဒီပရိဘောဂလုပ်ဆိုတာကကိုခင်မောင်လက်အတွက်ကတော့ထမင်းစားရေတောက်အလုပ်တစ်ခုပါမြမပြည်မှာနေထိုင်စဉ်ကတည်းကမိဘတွေရဲ့အလုပ်ကိုဦးဆောင်ပြီးလုပ်ခဲ့တဲ့သူဖြစ်လို့ဒီလုပ်တွေကသူနဲ့အကျွမ်းတဝင်ဖြစ်ပြီးသားတွေပါအခုသူတို့ကုမ္ပဏီမှာလိုအပ်နေတဲ့အယောင်တင်စီဆက်တဲ့နေကိုလည်းကိုခင်မောင်လက်ကောင်းကောင်းကျွမ်းကျင်တဲ့ကိစ္စပါ။ဒါနဲ့ပဲကုမ္ပဏီတထေးကိုအယောင်တင်စီသူလုပ်တတ်တဲ့အကြောင်းပြောတော့တထေးကမယုံပါဘူး။အလုပ်ပြုတ်သွားမှဆိုလို့ပြောရပဲထင်နေတယ်။နောက်ဆုံးကိုခင်မောင်လက်ကသူ့ပစံတဲ့သူအယောင်တင်စီဆက်ခဲ့မယ်။အစမ်းသုံးကြည့်ပြီးကြိုက်မှဆက်သုံးပါလို့ပြောမှအဆင်ပြေသွားခဲ့တယ်။ကိုခင်မောင်လက်ဆက်ပေးတဲ့အယောင်တင်စီကအရင်ကုမ္ပဏီကဝယ်ရတဲ့ဈေးနှုန်းနဲ့တစ်ဝက်လောက်သက်သာနေပါတယ်။ဒါကြောင့်လဲကိုခင်မောင်လက်ကိုစမ်းသပ်ပြီးသုံးကြည့်ဖို့အတွက်ခွင့်ပြုလိုက်တယ်။နောက်တစ်နေ့မှကိုခင်မောင်လက်အယောင်တင်စီမှာအသုံးပြုရတဲ့ပစ္စည်းတွေကိုဝယ်ပြီးအယောင်တင်စီကိုဆက်တယ်။ပြီးတော့ကုမ္ပဏီတထေးစီကိုသွားပြီးအယောင်တင်စီကိုပြလိုက်တယ်။တထေးလဲကိုခင်မောင်လက်ဆက်ခဲ့တဲ့အယောင်တင်စီကိုကြည့်ပြီးမယုံနိုင်ဘူးဖြစ်နေတယ်။ဒါပေမဲ့သူ့လို့အတွက်အဓိကလိုအပ်နေတဲ့ပစ္စည်းကိုရလို့လဲဝမ်းသာသွားခဲ့တယ်။အယောင်တင်စီကိုဆန်းသက်ပြီးသုံးကြည့်လိုက်တော့မြမလူမျိုးတွေကြိုက်တဲ့အယောင်နဲ့သူတို့ကြိုက်တဲ့အယောင်ကနည်းနည်းကွာနေတယ်။ဒါကိုလည်းကိုခင်မောင်လက်ကပြန်ပြင်ပေးလိုက်နိုင်တယ်။အယောင်တင်စီဆက်တဲ့ကုန်ကျစရိတ်တွေကိုတော့တထည့်ရပြန်ပေးလိုက်ပါတယ်။ဒီလိုနဲ့ပဲသူတို့တွေပရိဘောဂစက်ရုံမှာအလုပ်စင်ခွင့်ပြန်ရသွားခဲ့ပါတယ်။ကိုခင်မောင်လက်အတွက်ကတော့အယောင်တင်စီဆက်ရတဲ့အလုပ်တစ်ခုပို့ပြီးတိုးသွားခဲ့ပါတယ်။အရင်လိုအလုပ်ရှိမှခေါ်ခိုင်းတာမျိုးမဟုတ်တော့ဘဲနေတိုင်းအလုပ်ဆင်ပြီးအယောင်တင်စီဆက်တဲ့အလုပ်ကိုလုပ်နေရပါတယ်။နိုင်ငံခြားသားတတိတွေရဲ့ထုံးစံအတိုင်းကိုခင်မောင်လက်ကိုအချိုနဲ့စေခိုင်းစေခဲ့ပါတယ်။လစာကိုလည်းအရင်ပုံစံအတိုင်းအလုပ်ဆင်းတဲ့ရက်နဲ့တွက်ပြီးပေးတဲ့နေစာပုံစံအတိုင်းပေးခဲ့တယ်။ကိုခင်မောင်လက်ကစိတ်ထားကောင်းသူတယောက်ဖြစ်ပြီးသူမိတ်ဆွေတွေအလုပ်ပြန်ရတာကိုပဲတထေးကိုကျေးဇူးတင်နေပါတယ်တရက်မှာသူတို့နေတဲ့အဆောင်ကိုမလေးရှားလူမျိုးတယောက်ရောက်လာပြီးကိုခင်မောင်လက်ကိုသူတို့ကုမ္ပဏီမှာအလုပ်လာလို့ရင်လားကများများပေးမယ်ဆိုပြီးကမ်းလှမ်းလာတယ်လုပ်ပေးရမယ့်လုပ်ကအခုကုမ္ပဏီမှာလုပ်နေတဲ့အတိုင်းအယောင်တင်စီဆက်ပေးရမယ်လို့ပြောလာတယ်ကိုခင်မောင်လက်ကသူ့လက်ရှိလုပ်ကထွက်လိုက်ရင်ကြံနေတဲ့မြန်မာတွေဒုက္ခရောက်မှဆိုရင်တဲ့အတွက်ပတ်စံဘလောက်ရရသူအခုလောက်ကမထွက်နိုင်ပါဘူးလို့ပြောလိုက်တယ်။လာပြောတဲ့မလေးရှားလဲငွေနဲ့မျှလို့မရတဲ့အတွက်ကိုခင်မောင်လက်ကိုအယောင်တင်စီဆက်ပေးဖို့ကံလန်လာတယ်။နောက်ဆုံးမှကိုခင်မောင်လက်အားတဲ့အချိန်မှာအယောင်တင်စီတွေဆက်ပေးဖို့သဘောတူလိုက်တယ်။အခုလိုဖြစ်လာတာဟာခင်မောင်လက်ရဲ့ဘဝအပြောင်းလဲဖြစ်ဖို့အတွက်လမ်းစာတစ်ခုပဲဖြစ်ပါတယ်။မနက်ပိုင်းလက်ရှိအလုပ်လုပ်နေတဲ့ကုမ္ပဏီမှာပဲဆက်ပြီးတော့လုပ်ပါတယ်။ညဘက်အဆောင်ပြန်ရောက်တဲ့အခါတခြားကုမ္ပဏီအတွက်အယောင်တင်စီတွေဆက်ပေးတယ်။ဒီလိုနဲ့ကိုခင်မောင်လက်အပူဝင်ငွေတွေရရှိလာခဲ့တယ်။ကိုခင်မောင်လက်ဟာ
အလုပ်ပေါ်တည်ဆောင်ရှိသူတအူးဖြစ်ပါတယ်။ကုမ္ပဏီနှစ်ခုစလုံးအတွက်သူဆက်ပြီးတဲ့အယောင်တင်စီချိုးစားတွေကိုအတူတူပဲလုပ်ပေးခဲ့တယ်။ပရိဘောကကုမ္ပဏီနှစ်ခုကမလေးရှားမှာအပြိုင်ဆိုင်ကုမ္ပဏီတွေဖြစ်နေကြပြီးအယောင်တင်စီဆက်ပြီးတဲ့လူကတယောက်တည်းဖြစ်နေတယ်။အခုလိုတခြားကုမ္ပဏီအတွက်အယောင်တင်စီတွေဆက်ပြီးနေတယ်ဆိုတာလက်ရှိတတိတည်သွားတော့သူ့ကိုပြဿနာလှုပ်လာတယ်။ လာစာပူပေးပြီးဒုတိယကုမ္ပဏီနဲ့ဆက်ပြီးလုံးမလုပ်ဖို့ပြောလာတယ်။ဆက်လုပ်နေရင်သူ့ကုမ္ပဏီကမြန်မာပြည်အကုန်လုံးအလောက်ကထုတ်ပြမယ်ဆိုပြီးချိန်ချောက်လာခဲ့တယ်။ကိုခင်မောင်လက်ကလည်းကုမ္ပဏီနှစ်ခုစလုံးသူ့ရဲ့ကျေးဇူးရှင်တွေဖြစ်လို့ဆက်လုပ်ခွင့်ပေးဖို့တောင်းခဲ့တယ်။နောက်ဆုံးမှာတော့ဂျန်နဲ့မြန်မာပြည်ကိုအလောက်ဆက်ပေးဖို့တတိနဲ့သဘောတူညီမှုရယူပြီးကိုခင်မောင်လက်
စီတွေကိုသူစိတ်ကြိုက်စီနဲ့ရောင်းရင်းနဲ့အယောင်တင်စီလုပ်ငန်းလုပ်ကင်သူတဦးအဖြစ်ရောက်ရှိသွားခဲ့တယ်။တခြားပရိဘောကလုပ်ငန်းလုပ်ကင်တဲ့ကုမ္ပဏီတွေကဖောက်တယ်တွေထက်ရလာလို့ကိုခင်မောင်လက်ဟာအောင်မြင်တဲ့သူတယောက်ဖြစ်လာခဲ့ပါတယ်။ကိုခင်မောင်လက်ဟာပရိဘောကအကြောင်းကောင်းကောင်းနားလေတက်ကြွတဲ့သူတယောက်ပါ။ဒါပေမဲ့သူမလေးရှားမှာပရိဘောကပစ္စည်းထုတ်လုပ်တဲ့လုပ်ငန်းကိုမလုပ်ကင်ခဲ့ပါဘူး။ဘာဖြစ်လို့လဲဆိုတော့ supply chain ဆိုတဲ့အကြောင်းကိုကောင်းကောင်းနားလည်ထားသူတယောက်ဖြစ်လို့ပါ။ကိုခင်မောင်လက်ကပြောပူပါတယ်။ကားတစ်စီးလုံးကိုလှုပ်တက်မှကားလုပ်ငန်းကိုလှုပ်လို့ရတာမဟုတ်ပါဘူး။ကားထဲမှာအသုံးပြုထားတဲ့အစိတ်ပိုင်းတစ်ခုခုကိုလှုပ်တက်ရင်လုပ်နိုင်ရင်လဲကားတစ်စီးလုံးထုတ်တယ်လို့မျိုးစီးပွားရေးလုပ်ငန်းကိုတည်ထောင်နိုင်ပါတယ်။ဘဲကားကုမ္ပဏီမှလည်းကားတစ်စီးလုံးကိုကိုယ်တိုင်ထုတ်တယ်ဆိုတာမရှိပါဘူး။တက်ဆိုင်ရာအစိတ်ပိုင်းတွေနဲ့ကားကိုဆင်ပြီးရောင်းကြတာပါ။ကမ္ဘာပေါ်မှာစက်မှုလုပ်ငန်းနဲ့အောင်မြင်နေကြတဲ့နိုင်ငံတွေရဲ့လုပ်ငန်းလုပ်ကိုင်ပုံတွေကိုကြည့်မယ်ဆိုရင်လည်းဒီလိုပဲလှုပ်ဆောင်နေကြတာပါ။ဒီလိုမျိုးလှုပ်တဲ့အတွက်လည်းကိုယ့်အလုပ်ပေါ်မှာပိုပြီးအာရုံစိုက်နိုင်တယ်။ထုတ်ကုန်ရည်သွေးပိုပြီးကောင်းအောင်လုပ်နိုင်တယ်။ကိုလိုချင်တဲ့ပန်းတိုင်းစီကိုခဏလေးနဲ့သွားနိုင်မယ်။ကျွန်တော်တို့တိုင်းပြည်မှာလည်းဒီလိုပုံစံတွေနဲ့အလုပ်တွေလုပ်နိုင်မယ်ဆိုရင်ခဏလေးနဲ့ချမ်းသာသွားမယ်လို့ထင်ပါတယ်။ကျွန်တော်ကုမ္ပဏီကထုတ်တဲ့ပစ္စည်းတွေကိုအခုစင်ကာပူတို့ဘရူနိုင်းတို့ကိုလည်းတင်ပို့ရောင်းချပေးနေပါတယ်။မြန်မာပြည်တဲကိုလည်းပို့နေပါတယ်။မဲရင်မလေးရှားပေါ့ဗျာ။အရင်ကတော့လက်နဲ့လုံးမှအလုပ်ဖြစ်ခဲ့တာလေ။ခက်ကပြောင်းသွားခဲ့ပါပြီ။အုံနောက်သုံးပြီးအလုပ်လုပ်မယ်ဆိုရင်တကဘာလုံးကိုဈေးရောင်းလို့ရပါတယ်။ဒါကတော့ကျွန်တော်တွေ့ကြုံခဲ့မှုတဲ့မလေးရှားနိုင်ငံရောက်နေတဲ့မြန်မာလူမျိုး SME တမားတယောက်အကြောင်းပဲဖြစ်ပါတယ်။တိုင်းပြည်တစ်ခုထူထောင်တဲ့နေရာမှာအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းဟာအရေးပါတဲ့အခန်းကဏ္ဍကနေရပ်တည်နေပါတယ်။ကျွန်တော်တို့အာဆီယံအဖွဲ့ဝင်တိုင်းပြည်တစ်ခုမှာအသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေကိုအောင်မြင်စွာလုပ်ကိုင်ဖို့လိုပါတယ်။ဒါမှလည်းအာဆီယံ Vision 2020ကိုအကောင့်ထည့်ဖော်လာလို့AFTA ကိုကျင့်သုံးလာတဲ့အခါအိနေချင်းတိုင်းပြည်တွေကဝင်ရောက်လာမဲ့အခွန်လွတ်ပစ္စည်းတွေကိုရှင်ပြိုင်နိုင်ကြမှာဖြစ်ပါတယ်။ကျွန်တော်အင်္ဂလိပ်စကားပုံလေးတစ်ခုဖတ်ခဲ့ပူပါတယ်။ Shoot to the moon even if you miss you will land among the stars ။လောက်ကိုချိန်ရွယ်ပြီးပြစ်လိုက်ပါ။တကယ်လို့လွဲသွားခဲ့ရင်တော့ကျယ်ရီကြားတွေရောက်သွားမှာပါတဲ့။ကိုလှုပ်တဲ့လှုပ်ကိုရည်ရွယ်ချက်ကြီးကြီးထားတတ်စေဖို့ပါ။ကျွန်တော်တို့တိုင်းပြည်ထဲမှာလှုပ်ကိုင်နေကြတဲ့အသေးစားနဲ့အလက်စားစက်မှုလက်မှုလုပ်ငန်းတွေကိုလည်းပုံမကောင်းမလာအောင်ပြုပြင်ပြီးတကဘာလုံးဖြန့်ချီရောင်းဝယ်နိုင်သူများဖြစ်ပေါ်လာစေရန်အတွက်ရည်ရွယ်ပြီးရေးသားလိုက်ရပါတယ်။အခုမင်းတို့အတွက်ငါရှိတယ်။ဘာလို့ချင်လဲပြော။မင်းတို့အတွက်အတက်နိုင်ဆုံးစူးစမ်းပေးမယ်။ကျေးဇူးတင်ပါတယ်ဆရာဆိုပြီးကျွန်တော်ကိုလာဖတ်ထားတယ်။ Windows 95စပေါ်လာတဲ့အချိန်ကြာမှကျွန်တော်ကွန်ပျူတာစလီလာခဲ့တာပါအဲ့ဒီအချိန်ကဂျပန်မှာအေယာဝတီလို့အမည်ပေးထားတဲ့မြန်မာတွေကိုကွန်ပျူတာသင်ပေးတဲ့သင်တန်းလေးတစ်ခုရှိပါတယ်အခါကျင်းငွေမယူဘဲအလကားသင်ပေးကြတာပါကွန်ပျူတာတက်ကြွတဲ့သူတွေကဥဆောင်ပြီးတပတ်ကိုတနင်္ဂနွေတစ်ရက်တိုကျိုရောက်နေတဲ့မြန်မာတွေကိုသင်ကြားပေးတာဖြစ်ပါတယ်ကျွန်တော်အဲ့ဒီသင်တန်းကိုတိုက်ခဲ့ပါတယ်ပထမတော့ Windows 95နောက်ပြီး Photoshop ဆိုတဲ့သင်တန်းကိုလည်းဆက်တက်ခဲ့ပါတယ်။ Photoshop ကကျွန်တော်အရင်သဘောကျတဲ့ပညာရပ်ပါ။သင်တန်းမှာဆရာသင်တာတွေကိုလေ့လာတယ်။အိမ်ပြန်ရောက်ရင်မှတ်မိသွားအောင်ပြန်လေ့ကျင့်တယ်။တလောက်ကို Photoshop နဲ့ပတ်သက်တဲ့စာအုပ်နှစ်အုပ်ဝယ်ဖတ်တယ်။
ကျွန်တော်စားလေ့လာစဉ်က Photoshop version 4.0 ပဲရှိသေးတယ်။ဒီလိုနဲ့တရက်မှာ Photoshop သင်တဲ့ဆရာကအလုပ်အပြောင်းရွှေ့ကြောင်းတနင်္ဂနွေမအားတော့တဲ့အတွက်သင်တန်းကိုမလာနိုင်တဲ့အခြေအနေတွေဖြစ်လာခဲ့တယ်။ဒါကြောင့်သင်တန်းကိုဦးဆောင်သူတွေကကျွန်တော်ကို Photoshop ပြင်သင်ပေးဖို့တောင်းဆိုကြတယ်။ကျွန်တော်သူများကိုစာမတင်တတ်ပါဘူး။အတင်းညှင်းဆိုင်ခဲ့ပေမဲ့လည်းကျွန်တော်မသိရင် Photoshop အတန်းပြည့်ရတော့မှာမို့ကျွန်တော်တာဝန်ယူခဲ့တယ်။ဒီလိုနဲ့ပဲကျွန်တော်အေယာဝတီမှာ Photoshop သင်တန်းဆရာဖြစ်လာခဲ့တယ်။သူများတွေကိုစာသင်ရမှာဖြစ်လို့စာရီအများကြီးပိုဖတ်ဖြစ်ခဲ့တယ်။ကျောင်းသားတွေကတခုခုမေးလာရင်ကျွန်တော်မသိမှအရန်စိုးရင်လည်းကျောင်းသားတွေကိုသင်ကြားပေးဖို့အတွက်ဒီဇိုင်းမျိုးမျိုးကိုလေ့လာခဲ့တယ်။ကျောင်းသားတွေကိုလှုပ်ပြခဲ့တယ်။ဒီလိုနဲ့ပဲကျွန်တော် Photoshop ကိုအရန်ကျွမ်းကျင်လာခဲ့ပါတယ်။အရာဝတီမှာကျွန်တော်၄နှစ်လောက် Photoshop သင်ကြားရေးဆရာလုပ်ခဲ့ပါတယ်။အဲ့ဒီအချိန်ကကျွန်တော်ဆူရှိဆိုင်မှာအလုပ်လုပ်နေတာပါ။ဆူရှိသမားတွေတနင်္ဂနွေနေ့အလုပ်ဆင်ရတဲ့အချိန်မှာကျွန်တော်ကွန်ပျူတာသင်နေတာကိုသိလို့ဆိုင်ကအလုပ်ပေးနာတယ်။အလုပ်ကတစ်ဖက်ဖြစ်နေတော့ကျွန်တော်ရထားပေါ်နဲ့အလုပ်ကအနားရတဲ့အချိန်တွေဟာကျွန်တော်အတွက်စာဖတ်ချိန်တွေဖြစ်တယ်။အိမ်ပြန်ရောက်ရင်ကျွန်တော်ဖတ်ထားတဲ့စာတွေကိုမြန်မာလိုပြန်ရေးပြီးစာတင်ဖို့အတွက်ပြင်ဆင်ခဲ့တယ်။ဆူရှိလုပ်ရင် Photoshop ပါလေ့လာနေတာဆိုတော့စိုင်းကမီနူးတွေဟာလည်းကျွန်တော်လက်ရာတွေဖြစ်လာခဲ့တယ်။ကျွန်တော်နေတဲ့အိမ်ကဟီဂါရှိအီကဲဘူကူရိုမှာပါ။တိုကျိုမှာ Sunshine City လို့နာမည်ကျော်အထက်60ရှိတဲ့အဆောက်အုံကြီးနားမှာပါ။တရက်အီကဲဘူကူရိုဘူတာမှာညီကိုလိုဖြစ်နေတဲ့တကယ်ချင်းတယောက်နဲ့ချိန်ထားလို့ကျွန်တော် Sunshine City ကနေဖြတ်ပြီးဘူတာကိုလမ်းလျှောက်ခဲ့ပါတယ်။ Sunshine City ထဲကဖြတ်လျှောက်နေတဲ့အချိန်မှာ Sunshine City ပိုင်ရှင်အကြောင်းကျွန်တော်ခေါင်းထဲရောက်လာခဲ့မိတယ်။ဒီလိုပဲချိန်ကစပြီးဘာလုပ်တွေကိုလုပ်ခဲ့လို့ Sunshine City ကိုပိုင်နေတာလဲဆိုတာသိကျင်တဲ့စိတ်ဆန္ဒတွေပြင်းပြနေခဲ့မိပါတယ်။ဘူတာရောက်တော့စောင့်နေတဲ့တကယ်ချင်းကဘာဖြစ်နေတာလဲမျက်နှာကမှုန်တီတီနဲ့ဖြစ်နေတယ်ဆိုလို့ Sunshine City ပိုင်ရှင်အကြောင်းစဉ်းစားနေတာပါဘယ်ချိန်ကအလုပ်စလုပ်ခဲ့လို့ဒီ Sunshine City ကိုပိုင်ဆိုင်နေတာလဲကျွန်တော်လဲ Sunshine City ကိုပိုင်ရှင်လို့ပိုင်ခြင်းလို့ဆိုပြီးသူ့ကိုပြောလိုက်မိပါတယ်သူကရီးပြီး Sunshine City ကိုပိုင်ခြင်းတဲ့လူဟာ Sunshine City ကိုပိုင်နိုင်မဲ့အလုပ်မျိုးကိုလုပ်ရမှာဆူရှိလုပ်နေလို့ Sunshine City ကိုမပိုင်နိုင်ပါဘူးတဲ့ကျွန်တော်တခါမှဒီလိုမျိုးမစဉ်းစားမိခဲ့ဘူးကျွန်တော်ဖတ်နေတဲ့စာအုပ်တွေထဲမှာလည်းဒီလိုစာမျိုးတွေမရှိဘူးကျွန်တော်ပတ်ဝန်းကျင်ကလူတွေစီကလည်းဒီစကားမျိုးတခါမှမကြားဘူးခဲ့ဘူးဘလောက်ကောင်းလိုက်တဲ့စကားလဲဗျာသူပြောတာမှန်တာပေါ့ဆူရှိလုပ်နေလို့ကတော့ဒီတသက်ဘလို့မှဒီလိုဘွားမျိုးရောက်လာမှာမဟုတ်ဘူးအခုလဲတရက်ကို12နာရီအလုပ်လုပ်နေတာဆိုတော့ဒီထက်အချိန်ပိုပြီးအလုပ်လုပ်ဖို့ဆိုတာလည်းမဖြစ်နိုင်ဘူးဒီတော့အလုပ်အသစ်တစ်ခုစဉ်းစားဖို့ပဲရှိတော့တယ်တရက်မှာအဒီတငယ်ချင်းက website တစ်ခုရေးဖို့ပြောလာခဲ့တယ်အဒီချင်းကသူ website တွေကောင်းကောင်းရေးနိုင်နေပြီဒါပေမဲ့ design တော့နားမလည်ပါဘူးဒါကြောင့်ကျွန်တော်က website အတွက်လိုအပ်တဲ့ design တွေကိုလုပ်ပေးတယ်အပေါ်ဝင်ငွေတွေလည်းရရှိလာခဲ့ကြပါတယ်ဒီလိုနဲ့သူနဲ့အမြဲတွဲပြစ်လာခဲ့ကြပြီးနောက်ဆုံးကွန်ပျူတာသင်တန်းဖွင့်ဖို့အထိဖြစ်လာခဲ့တယ်။အရာဝတီမှာကတနင်္ဂနွေတရက်ထဲသင်တာဖြစ်လို့တနင်္ဂနွေနေ့အလုံးအားရတဲ့သူတွေအတွက်ကွန်ပျူတာသင်တန်းတက်ဖို့အခက်အခဲတွေဖြစ်နေတယ်။ဒါကြောင့်ကျွန်တော်တို့အရာဝတီမှာကိုတာဝန်ယူထားတဲ့သင်တန်းတွေပြီးမဲ့အချိန်ထိစောင့်ပြီးကိုပိုင်သင်တန်းကြောင်းတစ်ခုဖွင့်ပြခဲ့ပါတယ်။သင်တန်းဖွင့်ခါစားမှာတော့အခက်အခဲအများကြီးပါပဲ။အရာဝတီမှာသင်တာနဲ့မတူတာကသူများပတ်စံယူထားတဲ့အတွက်ပိုတာဝန်ရှိတယ်လို့လည်းခံစားမိပါတယ်။ကျွန်တော်တင်ငယ်ချင်းကတရားဝင်ဗီဇာနဲ့နေထိုင်တဲ့အင်ဂျင်နီယာတယောက်ပါသူကစနေတနင်္ဂနွေနေ့ပဲအားတယ်ကျွန်တော်ကလည်းတနင်္ဂနွေတရက်ပဲအားတယ်ဒါကြောင့်အခြားတင်ငယ်ချင်းတယောက်ကိုသင်တန်းဆရာလုပ်ပေးဖို့ထပ်ခေါ်ခဲ့တယ်ဒါနဲ့ပဲကျွန်တော်တို့၃ယောက်ပေါင်းပြီးကွန်ပျူတာသင်တန်းဖွင့်လိုက်ကြပါတယ်ပထမဆုံးသင်တန်းကျောင်းကိုရှင်အိုခူဘိုဆိုတဲ့မြို့မှာဖွင့်ပြခဲ့တယ်တိုကျိုမှာကျွန်တော်တို့သင်တန်းထက်စောတဲ့ကွန်ပျူတာသင်တန်းတစ်ခုရှိပါတယ်အဲ့ဒီသင်တန်းမှာသင်တန်းသား48ယောက်ရှိတယ်လို့ကြားရတော့ကျွန်တော်အယမ်းကိုအားကြမိခဲ့ပါတယ်။
ကျွန်တော်တို့တင်နှန်းကိုဘယ်သူလာမလဲတင်နှန်းသားဘယ်နှယောက်ရမလဲဆိုတာမသိနိုင်ဘူးလေចောင်းစာဖွင့်တဲ့နေ့မှာတင်နှန်းသား3ယောက်ရပါတယ်ကျွန်တော်တို့ចောင်းသားတစ်ယောက်ကိုတင်နှန်းချင်းရန်တောင်း3000ယူပါတယ်စာတင်ကြားချိန်က3နာရီဖြစ်ပြီးတပတ်မှာတစ်ရက်ပဲတင်ပါတယ်တိုကျိုကလူတွေကတပတ်မှာတစ်ရက်ပဲအားကြတာလေ4ရက်မြောက်တဲ့နေ့မှာတင်နှန်းသားအသက်6ယောက်ထက်ရလာခဲ့တယ်ဒီလိုနဲ့တဖြည်းဖြည်းတင်နှန်းသားတွေများလာခဲ့တယ်တလတော်တွင်မှာပဲကျွန်တော်တို့ထက်အရင်ဖွင့်ခဲ့တဲ့တင်နှန်းကလူဦးရေကိုကျော်သွားခဲ့တယ်အဲ့ဒီတင်နှန်းကတင်နှန်းသားချို့ပါကျွန်တော်တို့စီရောက်လာခဲ့ကြတယ်တင်နှန်းသားဦးရေများလာတဲ့အတွက်တင်ကြားရေးနေရာနဲ့ဆရာခက်ခဲဖြစ်လာခဲ့ရတယ်ဒါကြောင့်ကျွန်တော်ဆိုင်ကိုပြောပြီးအလုပ်ကိုတပတ်2ရက်နှားခဲ့တယ်ဆိုင်မှာ5ရက်လုပ်တယ်တင်နှန်းမှာ2ရက်တင်တယ်ကျန်တဲ့သင်ခဲ့ခြင်းတွေလည်းအချိန်ကိုစူးစမ်းပြီးရရင်ရသလိုစာဝင်သင်ပေးခဲ့ကြပါတယ်ဒီလိုနဲ့3လလောက်ကြာတဲ့အချိန်မှာသင်တန်းလာတက်တဲ့သူတွေက Windows course တွေပြီးလာကြပြီး Photoshop ဆက်တက်ခြင်းတဲ့သူကများနေလို့ကျွန်တော်အခက်ခဲဖြစ်ခဲ့တယ်ကျွန်တော်တို့3ယောက်ထဲမှာ Photoshop ကကျွန်တော်တယောက်တည်းသင်တတ်တာဆိုတော့အချိန်လှည့်ဖို့တတော်ကိုအခက်ခဲဖြစ်ရပါတယ်အလုပ်နဲ့သင်တန်းနှစ်ခုကိုတစ်ပြိုင်တည်းလုပ်နေတာဆိုတော့အလုတ်ထဲရောက်နေရင်တင်နှန်းကိုစိတ်ပူနေမိတယ်။တင်နှန်းကိုရောက်နေရင်လည်းအလုတ်ကိုစိတ်မချတာတွေဖြစ်နေကြတယ်။အရင်လိုစာအသစ်တွေလည်းမဖတ်နိုင်တော့ဘူး။တရက်မှာကျွန်တော်စာတင်ချိန်4ချိန်ရှိတယ်။မနက်7နာရီကအတန်းစာလိုက်ရင်ည7နာရီမှပြီးတယ်။ထမင်းစားတာတောင်တင်နှန်းသားတွေကိုခဏနော်ဆိုပြီးထမင်းစားရတယ်။လက်ရှိ Photoshop တင်နေတဲ့ကျောင်းသားတွေတင်နှန်းပြီးသွားရင်ဘာဆက်တင်ပေးရမလဲဆိုတာလေမတိမချဖြစ်လာတယ်သင်တန်းသားတွေထဲမှာ video editing လုပ်ချင်တဲ့သူတွေရှိနေသလို web page ရေးချင်နေတဲ့လူတွေလည်းရှိနေတယ်ဒီစိတ်တွေနဲ့တရက်အလုပ်ထဲမှာကျွန်တော်လက်ကိုဓာတ်နဲ့ခုတ်လိုက်မိပြီး၄ချက်ချုပ်လိုက်ရတယ်အခုထက်ထိ bebel lab မှာ made in japan ဆိုတာလေးကြံနေပါသေးတယ်လက်ကိုဓာတ်နဲ့ခုတ်လိုက်မိတာကျွန်တော်ဘဝအတွက်အလဲပြောင်းတစ်ခုဖြစ်သွားခဲ့ပြီးចောင်းเสียရဆိုတဲ့ဘဝတစ်ကိုပိုင်ဆိုင်ခဲ့ရပါတယ်တင်နှန်းသားဦးရေတဖြည်းဖြည်းများလာတဲ့အတွက်စာသင်ခန်းမဆန်တော့တဲ့အခြေအနေကိုရောက်လာခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့တင်နှန်းကိုနီရှိနီပိုလီဆိုတဲ့မြို့ကိုရွှေ့ပြောင်းခဲ့ပါတယ်။ကျွန်တော်လည်းလက်ကတန်ရာကြောင့်အလုပ်ကိုခွင်ထားပြီးတင်နှန်းမှာပဲစာပဲတင်နေခဲ့ပါတယ်။ဒီလိုနဲ့နောက်ဆုံး၄နှစ်ကျော်အလုပ်လုပ်ခဲ့တဲ့ဆူရှိဆိုင်ကနေစိတ်မကောင်းခြင်းများစွာနဲ့ထွက်လိုက်ပါတယ်။အဲ့ဒီအချိန်မှာတင်နှန်းသားဦးရေ120အထိရှိနေပြီးအရန်အောင်မြင်နေတဲ့အချိန်လည်းရှိပါဖြစ်ပါတယ်နောက်ထပ်နီရှိနီပိုလီကနေတိုကျိုမှာမြန်မာလူမျိုးတွေအများဆုံးနေထိုင်တဲ့ထာကာဒါနိုဘာဘာဆိုတဲ့မြို့ကိုထပ်မံပြောင်းရွှေ့ခဲ့ပါတယ်ထာကာဒါနိုဘာဘာကိုရောက်တဲ့အချိန်မှာတော့ကျွန်တော်ကိုညီတယောက်လိုချစ်တဲ့တငယ်ချင်းပါမလာတော့ဘူးသူအခြားလူတစ်ခုကိုပြောင်းသွားခဲ့ပါတယ်ထာကာဒါနိုဘာဘာမှာကျွန်တော်နဲ့ကြံတဲ့တငယ်ချင်းဆက်ပြီးတင်နှန်းကိုဖွင့်ခဲ့ပါတယ်။ပုံမူပြီးအောင်မြင်မှုတွေရရှိလာခဲ့ပါတယ်။တင်နှန်းသားအစ်တွေလည်းအများကြီးရရှိခဲ့သလိုသူတို့နဲ့ပတ်သက်ပြီးကွန်ပျူတာနဲ့ပတ်သက်တဲ့အလုပ်တွေလည်းအများကြီးရလာခဲ့ပါတယ်။တင်နှန်းမှာမြန်မာလူမျိုးတွေသာမကမလေးရှား၊နီပေါ်၊ဖိလစ်ပင်၊အီသီယိုးပီးယားလူမျိုးတွေကအစတင်နှန်းသားတွေရဲ့မိတ်ဆက်ပေးမှုနဲ့ရောက်လာကြပါတယ်။ဂျပန်ရောက်နိုင်ငံသားတွေကြားမှာမြန်မာတွေဖွင့်ထားတဲ့တင်တန်းဆိုပြီးဂုဏ်ယူစရာတစ်ခုဖြစ်လာခဲ့တယ်။ဂျပန်မှာရှိတဲ့မြန်မာလူမျိုးတွေကြားထဲမှာကျွန်တော်တို့တင်တန်းမှာတင်တန်းတက်တဲ့လူကဂုဏ်ရှိတဲ့သဘောဖြစ်နေတယ်ဆိုပြီးတင်တန်းသားတွေစီကတဆင့်ပြန်သိခဲ့ရပါတယ်။ဂျပန်လူမျိုးတွေကိုတော့တင်တန်းမှာလက်ခံတာမျိုးမလုပ်ပဲတင်တန်းပေးရဖြစ်တဲ့တောက်ကြနေမှာဂျပန်ကုမ္ပဏီတွေမှာကျွန်တော် Photoshop သွားတင်ပါတယ်။ကုမ္ပဏီတစ်ခုမှာကျွန်တော် Photoshop တင်နေတော့တင်နှန်းသူတူကဆရာ Photoshop ကိုဘယ်ကတင်လာလို့ဒီလောက်ထိတက်နေရတာလဲလို့မေးပါတယ်ကျွန်တော်ကအမေရိကန်မှာတင်လာတာပါလို့ပြန်ဖြေလိုက်ပါတယ်အဲ့ဒီတော့သူကဒါကြောင့်ဆရာဒီလောက်တက်နေတာကိုဆိုပြီး unorderly လုပ်နေကြပါတယ်ဂျပန်လူမျိုးတွေကအမေရိကန်ဆိုအယမ်းထင်ကြီးကြတာလေကျွန်တော်တို့ဂျပန်မှာဖွင့်ခဲ့တဲ့ကွန်ပျူတာတင်နှန်းနာမည်က V Creation TeamVCT လို့ခေါ်ပါတယ်1999ခုနှစ်ကနေ2004ခုနှစ်ထိဖွင့်ခဲ့ကြတာပါ
ဒီလိုကိုပိုင်တင်တန်းတစ်ခုကိုဖွင့်လှစ်နိုင်ခဲ့တဲ့အတွက် Sunshine City ကိုတော့မပိုင်ဆိုင်ခဲ့ပါဘူးဒါပေမဲ့ဝင်ငွေကောင်းခဲ့ပါတယ်သူတစ်ပါးလက်အောက်မှာအလုံးမလုံးရတဲ့အတွက်စိတ်ချမ်းသာမှုတွေအများကြီးဖြစ်စေခဲ့ပါတယ်ပညာရေးလုပ်ငန်းကိုလှုပ်ဆောင်ခဲ့တာဖြစ်တဲ့အတွက်လူချစ်လူခင်ပေါ်များပြီးကုသိုလ်တွေလည်းအများကြီးရမယ်လို့ထင်မြင်မိပါတယ်ဂျပန်မှာရှိတဲ့နိုင်ငံသားတွေကြားမှာလည်းမြန်မာကွန်ပျူတာဆရာဆိုပြီးအလေးပေးဆက်ဆံခြင်းကိုခံခဲ့ရပါတယ်မြန်မာပြည်ပြန်ရောက်တဲ့အချိန်မှလည်းကိုပိုင်ကွန်ပျူတာသင်တန်းလေးနဲ့တည်တည်တံ့တံ့နေနိုင်ခဲ့တယ်ကိုစိတ်ဝင်စားတဲ့ကွန်ပျူတာနဲ့ပတ်သက်တဲ့လုပ်ငန်းတွေလှုပ်ဆောင်နိုင်ခဲ့ပြီးကားပွဲစားလုပ်ရမယ့်ဘဝကလွတ်မြောက်ခဲ့ရပါတယ်ဒါကတော့ကျွန်တော်ဂျပန်မှာနေထိုင်ခဲ့စဉ်စိတ်ကူးရင်ဆန်တဲ့တကယ့်အဖြစ်အပျက်လေးတစ်ခုပါအောင်မြင်မှုဆိုတာကိုလိုချင်ရင်တော့ထိုက်တန်တဲ့ရင်းနှီးမှုတွေပေးဆက်မှုတွေကတော့ရှိရမှာပါအနာမခံရင်အတာမဆန်နိုင်ပါဘူးဒီစာလေးကိုဖတ်ပြီးကျွန်တော်မပိုင်ဆိုင်လိုက်ရတဲ့ Sunshine City ကိုပိုင်ဆိုင်နိုင်တဲ့လူတွေဖြစ်လာဖို့နဲ့မိမိဘဝမှာလက်ရှိအနေအထားနဲ့ရောင်ရဲတင့်တိမ်မနေကြပဲဘဝမှာအောင်မြင်တဲ့လူတွေဖြစ်လာအောင်ကြိုးစားကြဖို့တိုက်တွန်းရေးသားလိုက်ရပါတယ်name card တခုအရင်ပြု၍ယနေ့ကဘာပေါ်မှာလူဦးရေတန်ပေါင်း 8,500 ကျော်ရှိပါတယ်လူတွေအားလုံးမိမိဘဝရည်တည်နိုင်ရေးအတွက်သက်ဆိုင်ရာအလုပ်တွေကိုလုပ်ကိုင်နေကြရပါတယ်မိမိကျွမ်းကျင်ရာလုပ်ငန်းတွေကိုလှုပ်ဆောင်ကြရင်ချမ်းသာခြင်းစင်ရဲခြင်းအောင်မြင်ခြင်းကြာရှုံးခြင်းဆိုတာတွေလည်းဖြစ်ပေါ်နေကြပါတယ်လူတယောက်ဟာချမ်းသာခြင်းချမ်းသာမဲ့အလုပ်မျိုးကိုရွေးချယ်ပြီးလုပ်ကိုင်ရမှာဖြစ်ပါတယ်။အောင်မြင်ခြင်းတဲ့ဆိုရင်လဲအောင်မြင်မှုစီအရောက်သွားနိုင်မဲ့နည်းလမ်းတွေကိုလည်းရှောက်ဖွေတတ်ရပါမယ်။ဒါမှလည်းမိမိရောက်လိုတဲ့ခရီးလမ်းဆုံးကိုရောက်ရှိကြမှာဖြစ်ပါတယ်။လုပ်ငန်းတစ်ခုကိုတည်ထောင်လုပ်ကိုင်ရမှာမိမိပြုလုပ်လိုတဲ့အလုပ်ကိုကောင်းစွာနားလည်သိရှိထားဖို့လိုအပ်ပါတယ်။ဈေးဆိုင်ဖွင့်ပြီးဈေးရောင်းခြင်းတဲ့ဆိုရင်ကိုရောင်းမဲ့ပစ္စည်းကြောင့်ကိုကောင်းစွာနားလည်ထားဖို့လိုအပ်ပါတယ်။ဈေးဝယ်သူတယောက်ယောက်ကမင်းမြန်လာတဲ့အခါဝယ်ခြင်းစိတ်ပေါက်သွားအောင်ပြောဆိုတတ်ဖို့ကအရေးကြီးပါတယ်။လက်ရှိဂျပန်နိုင်ငံမှာအောင်မြင်နေတဲ့မြမစီးပွားရေးလုပ်ငန်းရှင်တယောက်အကြောင်းပြောပြချင်ပါတယ်။သူ့နာမည်ကတော့ကိုတီဟာထက်ပါ။သူကအိုဆာကာတက္ကသိုလ်ကနေကျောင်းပြီးခဲ့တဲ့သူတယောက်ပါ။ကျောင်းပြီးခါစားမှဂျပန်ကုမ္ပဏီတွေမှာဝင်ရောက်လုပ်လုပ်ကင်ဖို့အတွက်ကြိုးစားခဲ့တာမအောင်မြင်ခဲ့လို့ဂျပန်ရောက်မြန်မာတွေပုံစံအတိုင်းစားတောက်ဆိုင်ယာကီနီကုအတားကင်ဆိုင်တဆိုင်မှာစပွဲတို့တယောက်အဖြစ်အလုပ်ဝင်ရောက်လုပ်ကင်ခဲ့ပါတယ်ဂျပန်မှာဝဲရတဲ့အထိကြောင်းတက်ခဲ့သူတယောက်ဖြစ်တဲ့အတွက်ဂျပန်စာနဲ့စကားအထူးကျွမ်းကျင်ပါတယ်၃လလောက်ကြာတဲ့အချိန်မှာသူ့ဆိုင်ကနေအလုပ်ပြုတ်ခဲ့ပါတယ်အလုပ်ပြုတ်သွားခဲ့ရတဲ့အကြောင်းရင်းကတော့ဂျပန်စာကြောင့်ပဲဖြစ်ပါတယ်ဆိုင်မန်နေဂျာဂျပန်လူမျိုးရေးထားတဲ့မီနူကခန်းကြီးစလုံးပေါင်းမှားနေတာကိုပြောမိလို့မန်နေဂျာရှက်ပြီးအလုပ်ကထုတ်ပြစ်လိုက်တာပါဒါနဲ့သူလဲတိုကျိုကိုတက်လာခဲ့ပြီးကုမ္ပဏီအလုပ်အတွက်အမျိုးစုံစူးစမ်းခဲ့ပေမဲ့သူအဆင်မပြေခဲ့ပါဘူးတနေ့မှသူနဲ့တက်ကတော်အတူတူတက်ခဲ့တဲ့ဂျပန်တငယ်ချင်းတယောက်နဲ့တွေ့ပြီးသူ့ကိုအလုပ်တစ်ခုလုပ်ဖို့တိုင်ပင်လာခဲ့ပါတယ်အဲ့ဒီအလုပ်ကလမ်းလျှောက်အကျိုးဆောင်လုပ်ငန်းပဲဖြစ်ပါတယ်မြန်မာလိုပြောရင်တော့ပွဲစားလုပ်ငန်းပါဒီလောက်ကိုသူပထမကစိတ်ဝင်စားခဲ့ပါဘူးတငယ်ချင်းအဆွေကောင်းမှုနဲ့နောက်ဆုံးမှာသူပွဲစားလုပ်ဖို့အဆုံးဖြတ်ခဲ့ပါတယ်ပွဲစားဆိုတဲ့အလုပ်ကိုလုပ်ဖို့ကငွေကြေးရင်းနှီးအများကြီးသုံးစရာမလိုပါဘူးလူတွေကကိုယ့်ကိုအထင်ကြီးအောင်လုပ်တတ်ဖို့တော့လိုပါတယ်သူနဲ့ကျွန်တော်မိတ်ဆွေဖြစ်လာပုံကတနေ့မှအခန်းတကာဘဲတန်မြည်လာလို့တကားဖွင့်ပေးဖို့ကျွန်တော်သွားခဲ့ပါတယ်တကားကိုဖွင့်လိုက်တော့အခန်းပြင်ဘက်မှာအဝေးစားတေးတေးတက်တက်ဝေထားပြီးလက်မှာအိတ်တလုံးကင်ထားတဲ့လူတယောက်ကိုတွေ့လိုက်ရပါတယ်။သူကပဲခမည်းမြန်မာလူမျိုးလားဆိုပြီးမေးလာပါတယ်။ကျွန်တော်ကလည်းဟုတ်ပါတယ်ဘာကိစ္စများရှိပါတလဲလို့မေးလိုက်တော့သူကအာရဝန်းသားနဲ့လက်လန်းပေးပြီးကျွန်တော်လည်းမြန်မာလူမျိုးပါပဲ။အိုဆာကာတက္ကသိုလ်ကနေပွဲရထားတဲ့သူတယောက်ပါဆိုပြီးကျွန်တော်ကိုမိတ်ဆက်ပါတယ်။အခန်းထဲဝင်ဖို့သူ့ကိုခေါ်လိုက်ပါတယ်။အခန်းထဲရောက်တော့သူ့ရဲ့လိမ့်စာကပ်ပြားကိုထုတ်ပေးပြီးသူ့နာမည်ကိုထပ်ပြီးတော့မိတ်ဆက်ပါတယ်ထုံးစံအတိုင်းကျွန်တော်လဲလိမ့်စာကပ်ပြားပြန်ပေးရင်သူ့လိမ့်စာကပ်ပြားကုမ္ပဏီလိမ့်စာကိုကြည့်လိုက်တော့တော်တော်လေးအံ့အားသင့်သွားခဲ့ပါတယ်ရေးထားတဲ့လိမ့်စာကရှီဘူယာတရကိုမင်း
မာရူအီအဆောက်အအုံ၁၀ထပ်ဆိုပြီးရေးထားတာကိုတွေ့ရပါတယ်။ရှီဘူယာဆိုတဲ့နေရာမျိုးနဲ့ဘူဒါအရှိတတဲမှာရှိတဲ့ကုန်တိုက်ကြီးထဲမှာရုံးခန်းဖွင့်ထားနိုင်တဲ့ကုမ္ပဏီဆိုတာတော်ရုံတန်ရုံအရေးချင်းနဲ့မရနိုင်ပါဘူး။အခန်းငါးကအလွန်စည်းကြီးတဲ့နေရာဖြစ်ပါတယ်။သူ့ကုမ္ပဏီလိပ်စာကကျွန်တော်ကိုဖမ်းဆီးသွားခဲ့ပါတယ်။သူနဲ့စကားပြောရင်ကျွန်တော်လိပ်စာကတ်ကိုကြည့်ပြီးကိုယ်တိုင်လုပ်ထားတာလားလို့မေးပါတယ်။ကျွန်တော်ကလည်းဟုတ်ပါတယ်။ပရင်တာနဲ့ထုတ်ထားတာပါလို့ပြောလိုက်ပါတယ်။သူကသူ့အသုံးပြုတဲ့ကတ်လိုမျိုးပုံနှိပ်ဆက်မှရိုက်ဖို့ပြောလာပါတယ်။သူတို့ကုမ္ပဏီကပုံနှိပ်လုပ်ငန်းတွေလည်းလုပ်ပါတယ်။မိတ်ဆွေဖြစ်ဈေးလျှော့ပြီးလုပ်ပေးမယ်လို့ပြောလာလို့ကျွန်တော်လည်းသူ့စီမှာလိပ်စာကတ်ပြားတွေအပ်လိုက်ပါတယ်။ပြီးတော့ကျွန်တော်လိပ်စာကတ်ပြားပေါ်မှာကျွန်တော်ဘာအလုံးမျိုးတွေလုပ်တတ်တယ်ဆိုတာကိုမေးပြီးလိုက်ရေးနေပါတယ်။သူစီမှာဂျပန်ကုမ္ပဏီအသီးတွေအများကြီးရှိနေလို့သူဆက်သွယ်ပေးပါမယ်။မြန်မာလူမျိုးချင်းချင်းကူညီပေးပါမယ်ဆိုပြီးကျွန်တော်ကိုနှုတ်ဆက်ထားပြန်သွားတယ်။တပတ်လောက်နေတော့ကျွန်တော်စီသူပြန်လာပြီးအပ်ထားတဲ့လိပ်စာကတ်ပြားတွေယူလာပေးတယ်။ပြီးတော့ website တစ်ခုရေးပေးဖို့အတွက်အလုပ်တစ်ခုယူလာတယ်။ကျွန်တော်လည်းအားရဝမ်းသာနဲ့သူ့လုပ်ကိုလက်ခံပြီးရေးသားပေးခဲ့ပါတယ်။ဒီ website ကသူတို့ကုမ္ပဏီအတွက်မဟုတ်ပါဘူး။စိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းတွေရေးပေးရတာပါ။သူဘလောက်နဲ့လက်ခံခဲ့တာလဲကျွန်တော်မသိပါဘူးကျွန်တော်တောင်းတဲ့ဈေးကိုတော့ပေးပါတယ်အလုပ်ပြီးသွားတဲ့နေ့မှာသူစီဖုန်းဆက်ပြီးအလုပ်လာယူပေးဖို့ပြောတော့သူရောက်လာပါတယ်နောက်တစ်ပတ်လောက်ကြာတော့သူထက်ရောက်လာပြီးဈေးကုမ္ပဏီတစ်ခုရဲ့ဈေးဘူးတစ်ခုဒီဇိုင်းလုပ်ပေးဖို့အတွက်အလုပ်တစ်ခုထပ်ယူလာပါတယ်သူဒီလိုမျိုးအလုပ်တွေတဲလာပေးတဲ့အတွက်ကျွန်တော်အတွက်အပူဝင်ငွေတွေရရှိလာခဲ့ပါတယ်သူနဲ့လည်းပုံမှန်ရင်းနှီးလာခဲ့ပါတယ်ညာဘက်တွေမှာအတူတူထမင်းစားတာမျိုးတွေလည်းရှိလာခဲ့ပါတယ်။တရက်ကျွန်တော်ရှိဘူးရဘက်ရောက်တော့သူတို့ရုံကိုဝင်လည်မယ်ဆိုပြီးသူ့လိပ်စာကပ်ပြားကလိပ်စာအတိုင်းတရက်ကိုမာရူ၏အပေါ်ဓာတ်ကိုတက်သွားခဲ့ပါတယ်။ဆဲလွှာကိုရောက်တော့အခန်းပြင်ဘက်မှာအဲ့ဂျိုမျိုးသမီးတယောက်ကိုတွေ့ရပါတယ်။အခန်းထဲကိုကြည့်လိုက်တော့ဇပွဲလုံး20လောက်ရှိမယ်ထင်ပါတယ်။ထိုင်ပြီးလှုပ်လှုပ်နေတဲ့သူတွေအများကြီးတွေ့ရပါတယ်။အဲဂျိုသူ့နာမည်ပြောပြီးသူရှိလားလို့မေးကြည့်လိုက်ပါတယ်။အဲဂျိုကဇပွဲနံပါတ်ဘလောက်လဲလို့မေးလာတယ်။ဇပွဲနံပါတ်ဆိုတာဘာကိုပြောတာလဲလို့မေးကြည့်တော့ဒီအခန်းထဲကဇပွဲတွေကငှားထားတာလို့ပြန်ဖြေတယ်။ကုမ္ပဏီတစ်ခုကိုဇပွဲတစ်လုံးနဲ့ဖုန်းတစ်လုံးပဲပိုင်တယ်လို့လည်းသိရပါတယ်။အဲ့ဒီတော့မှကျွန်တော်သဘောပေါက်သွားခဲ့ပါတယ်။လိပ်စာတစ်ခုအခန်းတစ်ခုထဲမှာကုမ္ပဏီအခု20လောက်ပေါင်းပြီးဖွင့်ထားတဲ့ရုံးခန်းတစ်မျိုးပါဂျပန်မှာဒါမျိုးတွေလည်းရှိပါတယ်ကျွန်တော်သူ့အကြံကိုတော်တော်လေးသဘောကျသွားခဲ့ပါတယ်ဒီလိပ်စာကကျွန်တော်ကိုဖန်ဆားသွားခဲ့ပြီးကျွန်တော်စီကအလုပ်ယူသွားနိုင်ခဲ့တယ်လို့ကျွန်တော်စီကိုလည်းအလုပ်တွေတည်လာပေးနိုင်တဲ့သူ့ကိုလည်းတော်တော်လေးစားသွားခဲ့ပါတယ်ဂျားရီကသူရရှိလိုက်တဲ့အကျိုးမြတ်ကတော့ကျွန်တော်မသိပါဘူးကျွန်တော်နဲ့လည်းမဆိုင်ပါဘူးနှစ်ဦးသဘောတူပြီးလုပ်ခဲ့တဲ့ကိစ္စတွေဖြစ်လို့ဘယ်သူမှမအမှားရင်မရှိခဲ့ပါဘူးနောက်သူနဲ့တွေ့ပြီးမေးကြည့်တော့မှသူတို့တငယ်ချင်းနှစ်ယောက်ပေါင်းပြီးလုပ်နေတာလို့သိရပါတယ်။ကျွန်တော်ထင်ကြီးနေတဲ့ရုံးခန်းငါးကကတစ်လ3000ပဲပေးရတယ်။နှစ်ယောက်လုံးကြတာဆိုတော့အခန်းငါးကတစ်လ1000ခွဲပဲကုန်တယ်။သူကတော့ပြောပါတယ်။တနေ့လုံးကုမ္ပဏီတစ်ခုဝင်တစ်ခုထွက်လုပ်နေရတာဖြစ်လို့သူ့အတွက်ရုံးခန်းဆိုတာမလိုပါဘူး။ဒါပေမဲ့ရုံးခန်းမရှိတဲ့ကုမ္ပဏီတစ်ခုအတွက်တိုကျိုမှာအလုပ်ရှာဖို့ဆိုတာမဖြစ်နိုင်ဘူး။ဒါကြောင့်ရှီဘူယာလိုနေရာမျိုးမှာရုံးခန်းဖွင့်ထားရတာလို့ပြောပါတယ်သူ့မှာအင်မတန်တော်တဲ့အရေးချင်းတွေရှိပါတယ်ဂျပန်စကားကိုဂျပန်တယောက်လိုပြောဆိုနိုင်ပါတယ်လုပ်ငန်းတော်တော်များများအကြောင်းကိုသူတိတိကျကျသိနေပါတယ်စီးစနစ်လည်းရှိတယ်အချိန်လေးစားတယ်လူကလည်းထက်မြက်တယ်တွက်လက်တယ်လူတယောက်နဲ့စကားပြောရင်အဲ့ဒီလူရဲ့မျက်နှာကိုတိတိကျကျစိုက်ကြည့်ပြီးဒီလူဘာလို့နေလဲဆိုတာကိုသိအောင်လုပ်တတ်တဲ့အရေးချင်းလည်းရှိတယ်စွန့်မှစားရမည်စားလို့လျင်စွန့်ရမည်ဆိုတဲ့စကားအတိုင်းအလုပ်ကိုစွန့်စွန့်စားစားနဲ့လုပ်တတ်တဲ့လူတော်တယောက်ပါကျွန်တော်နဲ့သူတစ်လတစ်ခါလောက်တွေ့ပြပါတယ်ကျွန်တော်လုံနိုင်တဲ့အလုပ်မျိုးစုံယူလာလေးရှိပါတယ်ကျွန်တော်လိုလူမျိုးဘလောက်ရှာထားတလဲတော့မသိဘူးဘာကိစ္စမင်းမင်းသူသိတယ်ဘာအလုပ်ပြောပြောသူလုံနိုင်တယ်ဆိုတာမျိုးပြောလေးရှိပါတယ်တရက်မှထမင်းစားရင်ကျွန်တော်ကကွန်ပျူတာအဟောင်းတွေအကြောင်းပြောရင်းနဲ့ဂျပန်ကုမ္ပဏီတွေကသုံးနေတဲ့ကွန်ပျူတာတွေမော်ဒယ်အစ်ပြောင်းလိုက်ရင်အဟောင်းတွေကိုဘာလုပ်လိုက်လဲဝယ်လို့ရရင်ကောင်းမယ်လို့ပြောလိုက်တော့သူကစဉ်းစားပြီးနောက်2ရက်3ရက်နေအပြည့်ပေးမယ်လို့ပြောလာပါတယ်
ကျွန်တော်ကွန်ပျူတာလေးလံတစ်ခုကိုခေါ်သွားတယ်ကျွန်တော်လူချင်းနဲ့ကွန်ပျူတာတွေကိုဝယ်ပေးခဲ့တယ်သူလဲလေးလံဝင်ဆွဲပြီးကွန်ပျူတာတွေဝယ်သွားတယ်ကျွန်တော်ကမင်းဓာရီဘာမှပြန်သုံးမှလဲလို့မေးကြည့်တော့အလုံးလုံးဆရာရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးမျက်စိဖွင့်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောတယ်သူကဝယ်သွားတဲ့ကွန်ပျူတာတွေကိုအွန်လိုင်းပေါ်တင်ပြီးရောင်းခဲ့တ
ထားပြီးအွန်လိုင်းပေါ်ကနေဂျပန်လူမျိုးတွေကိုပြန်ရောက်တယ်။ရောင်းလို့မကုန်တဲ့ပစ္စည်းတွေမြန်မာပြည်ကိုပို့တယ်။သူ့အတွက်ပုံမှန်လုပ်တစ်ခုကိုရှာပေးခဲ့လို့ကျေးဇူးရှင်ဆိုပြီးကျွန်တော်ကိုအမြဲစားနောက်ပြီးခေါ်လေးရှိပါတယ်။တိုကျိုမှာရှိတဲ့အိမ်တွင်းလက်မှုလုပ်ငန်းတွေအသေးစားကုန်ပစ္စည်းထုတ်လုပ်တဲ့လုပ်ငန်းတော်တော်များများသူ့ရဲ့မိတ်ဆွေတွေဖြစ်လာခဲ့တယ်။စားတောက်ထုတ်တဲ့ကုမ္ပဏီတွေကကုန်ပစ္စည်းတွေကိုအကျွေးနဲ့ဝယ်ပြီးစူပါမားကတ်တွေကုန်တိုက်တွေမှာလိုက်တင်တယ်။သူပြောတဲ့ဇာတ်ကားတစ်ခုကစိတ်ဝင်စားဖို့ကောင်းပါတယ်။ကုန်ပစ္စည်းထုတ်တဲ့လူဆိုတာဝယ်သူကိုအမြဲလိုချင်နေတာပါ။ဝယ်သူမရှိရင်သူတို့ဘာပစ္စည်းမှထုတ်နိုင်မှာမဟုတ်ပါဘူး။သူတို့ပစ္စည်းကိုဝယ်မဲဆိုပြီးသွားရင်ဘယ်တထေးမဆိုလှက်လိုက်လဲလဲကြိုးစုံနေကြပါတယ်။ငါကသူတို့ပစ္စည်းတွေကိုရောင်းပေးမယ်လို့ပြောတော့သူတို့အားကိုးတဲ့လူတယောက်ဖြစ်လာခဲ့တယ်။သူတို့ယုံကြည်မှုတွေရလာအောင်တော့အချိန်ယူပြီးစူးစမ်းရတာပေါ့။ငါလုံးလုံးတဲ့နေရာမှာအမှားမရှိအောင်စူးစမ်းတယ်။အလုပ်အကြောင်းကိုတည်တည်ချာချာသိအောင်လုပ်တယ်။ဒါမှပစ္စည်းလာဝယ်တဲ့လူကိုတည်တည်ချာချာရှင်းပြပေးနိုင်မယ်လေ။ဈေးရောက်တဲ့လူကတော့သူ့ပစ္စည်းကိုအများဆုံးဈေးနှုန်းနဲ့ရောင်းကျင်တယ်။ဝယ်မဲ့လူစားသုံးသူတွေကတော့အသက်သာဆုံးဈေးနဲ့ဝယ်ကျင်တယ်။ဒါဟာသဘာဝပါပဲ။ဒီမတူညီတဲ့သဘာဝနှစ်ခုကြားမှာငါအလုံးလို့ရတာလေဒါကြောင့်အမှားခံလို့မဖြစ်ဘူးအလုံးနဲ့ပတ်သက်ပြီးငါမှာ sorry ဆိုတာမရှိခဲ့ဘူးမဖြစ်အောင်လဲအမြဲစူးစမ်းနေတယ်လို့ပြောပါတယ်ဂျပန်ကအဟောင်းတွေကိုနိုင်ငံခြားတင်ပို့တဲ့ကိစ္စတွေခေစားလာတော့သူမြန်မာနိုင်ငံနဲ့ပါကစ္စတန်ကိုမော်တော်ကားတွေတင်ပို့တဲ့အလုပ်ကိုလုပ်ကိုင်ခဲ့တယ်အလုပ်တွေကိုအမျိုးစုံလုပ်တဲ့လူတယောက်ဖြစ်ပေမဲ့သူ့ကိုကြည့်လိုက်ရင်အမြဲတမ်းတည့်ရပြီးလန်းဆန်းနေတာကိုတွေ့ရပါတယ်တရက်ကျွန်တော်တို့စားတောက်ဆိုင်တဆိုင်မှာစုံဖြစ်တယ်သူကစင်ကာပူကုမ္ပဏီတစ်ခုနဲ့ဆက်သွယ်ရလို့စင်ကာပူခဏသွားရမယ်ဂျပန်ကုမ္ပဏီတစ်ခုကပစ္စည်းတွေကိုစင်ကာပူပို့ဖို့လုပ်နေတယ်လို့ပြောပါတယ်ကျွန်တော်နဲ့လိပ်စာကပ်ပြားတစ်ခုကြောင့်မိတ်ဆွေဖြစ်ခဲ့တဲ့သူတယောက်နှစ်နှစ်လောက်ကာလအတွင်းမှာစင်ကာပူအထိကုန်ပစ္စည်းတွေတင်ပို့ပေးနိုင်တဲ့ကုန်တယ်တယောက်ဖြစ်ပြောင်းလဲသွားတာကိုတွေ့လိုက်ရပါတယ်သူ့ရဲ့လုပ်ရည်ကိုင်ရည်နဲ့တိကျမှုတွေကိုဂျပန်ကုမ္ပဏီတွေကသဘောကျကြတယ်။သူ့ကိုယုံကြည်တဲ့လူတွေများလာခဲ့တယ်။ဒါတွေဟာသူ့ရဲ့အောင်မြင်မှုအတွက်ထောက်တိုင်တွေပါ။အခုချိန်မှာတော့တိုကျိုမှာသူ့ပိုင်တဲ့ဟိုတယ်တစ်ခုရှိနေတယ်လို့မြန်မာပြည်ရဲ့မြို့တော်တော်များများမှလည်းကိုယ်ပိုင်ဟိုတယ်တွေတည်ဆောက်ထားပြီးဂျပန်မြန်မာခရီးသွားလုပ်ငန်းကိုလည်းလုပ်ကိုင်လျက်ရှိပါတယ်။ဆယ်စုနှစ်တစ်ခုအတွင်းမှာလမ်းလျှောက်အကျိုးဆောင်လုပ်ငန်းကိုလှုပ်ဆောင်ရင်းရရှိလာခဲ့တဲ့အကျိုးအမြတ်တွေပါလက်ထဲမှာကင်ထားတဲ့လိပ်စာကပ်ပြားတွေကိုပြပြီးဘသူဘာလုပ်တတ်တယ်ဆိုတာကိုသိရင်ငါအဲ့တော့အလုတ်ကိုင်းဆိုတာတွေကအများကြီးပါငါဘာမှမတတ်ပါဘူးဒါပေမဲ့တိုးကျိုတစ်မြို့လုံးဝယ်ခြင်းလားငါရအောင်ဝယ်ပေးနိုင်တယ်ဒီလုပ်ငန်းရဲ့အဓိကတော့ချက်ကတော့လူတယောက်ရဲ့ယုံကြည်မှုရလာအောင်အရင်တည်ဆောက်နိုင်ဖို့ပါတကယ်ချင်းရဂျပန်တွေဒီလောက်မတော်ပါဘူးသူတို့ယုံကြည်လာအောင်ဒါလှုပ်ဖို့ခက်တာသူတို့ယုံကြည်မှုရလာပြီဆိုရင်မင်းကြိုက်တာပြောသူတို့ယုံတယ်ဒါကလေလူတဘာဝပဲလေအဲ့လိုပြောခဲ့ပူပါတယ်ကျွန်တော်တို့မြန်မာပြည်မှာလဲပွဲစားဆိုတဲ့လူတန်းစားတရရှိပါတယ်အိမ်ပွဲစားကားပွဲစားစဘာပွဲစားပဲပွဲစားအမျိုးမျိုးရှိနေကြပါတယ်သူ့လိုအောင်မြင်ကြီးပွားသွားတဲ့လူကတော့နှဲပါတယ်မြန်မာပြည်မှာတော့ပွဲစားဆိုရင်ထီးဖြူဖနက်ပါတဲ့လူတန်းစားဆိုပြီးခေါ်ဝေါ်ကြပါတယ်ကျွန်တော်တို့တွေလည်းသူ့လိုလမ်းလျှောက်ကျိုးဆောင်လုပ်ငန်းကိုအကောင့်ထဲပေါ်နိုင်မယ်ဆိုရင်အကျိုးမြတ်အများကြီးဖြစ်ထွန်းနိုင်ပါတယ်လက်ရှိကျွန်တော်တို့ကြုံတွေ့နေရတဲ့အဓိကပြဿနာကကိုလုံးမဲ့လူကိုကိုကိုတိုင်းတည်တည်ချာချာမသိကြဘဲမြေဆန်းခရမ်းပြိုသဘောမျိုးနဲ့လှုပ်ဆောင်နေကြတာပဲဖြစ်ပါတယ်လုပ်ငန်းတစ်ခုကိုစမ်းသပ်လုပ်ကိုင်ရင်အလုတ်ကသင်ပေးမဲ့ပညာကိုစောင့်စားနေခြင်းထက်အလုတ်ကိုတက်ကြွန်းပြီးမှလှုပ်ဆောင်ခြင်းကပုံမိုပြီးအောင်မြင်မှုတွေကိုရရှိလာစေမှာဖြစ်ပါတယ်ကျွန်တော်တို့တိုင်းပြည်မှာလေစီးပွားရေးကိုပြန်လည်တည်ဆောက်နေတဲ့အချိန်ဖြစ်တဲ့အတွက်
လမ်းလျှောက်အကျိုးဆောင်လုပ်ငန်းတွေကိုလောက်ကင်နိုင်ကြမယ်ဆိုရင်တော့အရင်နေနေနေပြည်တွင်းမှာဒါမကပြပတိုင်းပြည်များထိပါလောက်ကင်ဆောင်ရွက်နိုင်မယ်လုပ်ငန်းတစ်ခုဖြစ်လာနိုင်တယ်ဆိုတာအတိအပြည့်ရေးသားလိုက်ရပါတယ်။